Pacific AA Group, a group that over 20 years has grown to improve life for the people of Myanmar. AA Medical was established in 1996 by a young graduate returning from America with one idea: to create a self-sufficient healthcare business that would benefit the people of Myanmar. When I first came back from US, I started a pharmaceutical business with less than 5 products and with less than 5 employees. From the original 35th Street office in Yangon to the multifaceted organization that exists today, the group's success is down to vision, hard work, and taking a series of calculated risks. By 1997, the Pacific Group quickly diversified, establishing AA Marketing to distribute total lubricants. As Myanmar developed, so too did AA Medical in its quest to be the country's leading pharmaceutical distributor. To ensure safety and security throughout the integrated supply chain, AA Medical operates according to strict international standards of good distribution practice, from procurement and purchasing to packaging, storage, transportation, and record keeping. With each new facility, Pacific AA goes from strength to strength. So it's no surprise that the group was chosen by General Motors to be the exclusive national distributor for Chevrolet. A Chevrolet brand experience center built in 2014 was quickly followed by a service center that cares for owners in Myanmar. The local knowledge to grow their business is a key factor to attract a business partnership with international companies. And that's why renowned global partners such as GSK and Roche have also been attracted to Myanmar and rely on AA Medical for marketing, sales and distribution. Now with its mandate to manufacture, the group has invested over $20 million in a world-class pharmaceutical factory. This new facility takes manufacturing in the country to a whole new level. It adheres to the guidelines of World Health Organization Good Manufacturing Practice and aims to be GMP certified for Korea, the European Union and US FDA. Pacific AA believes in making a difference in the communities we serve, not only by improving healthcare, but also by giving back. Our group donated about $2 million worth of cash, medicines, medical equipment, foods and other aids to different organizations. Pacific AA has received government recognition as a leader in CSR, and now the group is also being recognized for its good corporate governance as one of Myanmar's top taxpayers. The group is also investing in education for the future. We sent one doctor to Korea to attend a master degree. This master degree is related with the pharmaceutical manufacturing. အဲ့ဒီလိုမျိုးအချိန်မှာပဲဒရိုက်တာကသူတို့စေဝါဆက်ရုံတိစောက်ဖို့ရှိတယ်စေဝါဆက်ရုံတိစောက်တဲ့အခါကျလို့ရှိရင်ကုမ္ပဏီကနေပြီးတော့ scholar လွှတ်ပြီးတော့စာပေသင်ကြားဖို့အတွက်ကိုလွှတ်ပေးဖို့စီစဉ်နေရှိတယ်ပေါ့နော်အဲ့ဒီလေးလာခွင့်ရခဲ့တဲ့အသိပညာတက်ပညာတွေနဲ့ဒီစေဝါဆက်ရုံမှာအကောင်းဆုံးပြန်လည်အသုံးချသွားမှာပါ Pacific AA has come a long way from the young returnee student to become one of Myanmar's leading corporations with over 1,000 highly trained staff and sales in excess of $100 million. And with construction already underway for a new lubricants plant in Tilawa Special Economic Zone, the future looks bright indeed. I hope to see Pacific AA Group to be a successful, professionally run company, not only in Myanmar market, but also in global markets, including Asia Pacific and the US.
မင်္ဂလာမနက်ခင်းပါရှင်ကြားလာကြတယ်ဆရာဆရာမများနဲ့အွန်လိုင်းမှာတက်ရောက်နေကြတဲ့ဆရာဆရာမများအားလုံးရှိဦးစွာမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေရှင်ကျမကတော့ဒေါက်တာလင်းဖြူဖြူမောင်ဖြစ်ပြီးယနေ့အခမ်းအနားမှုရဲ့ MC ဖြစ်တာဝန်ဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်ဒီကနေ့ Pacific AA Group AA Medical Products Ltd မှာကျင်းပတဲ့ Microbiome What You Need to Know webinar ကိုကြွရောက်လာကြတဲ့ Chairperson ဆရာကြီး Consultant Gastroenterologist Professor သိန်းမြင့် Speaker များဖြစ်ကြသောအမဒေါက်တာ Senior Consultant Gastroenterologist ဒေါက်တာဆွေမွန်မြ Consultant Gastroenterologist ဒေါက်တာနန်းခင်ဖုံးတင်းနဲ့ကြားလာကြသောဆရာဆရာမများအားလုံးကို Pacific AA Group ရဲ့ကိုစားရှေးဥစွာကာယဒုက္ခစိတ်တဒုက္ခနဲ့ပြည့်စုံပြီးကျမ်းမာပျော်ရွှင်ပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်အခမ်းအနားမစတမီမှာအခမ်းအနားအစီအစဉ်များကိုရှေးဥစွာဖတ်ကြားတင်ပြပါရစေရှင်အစီအစဉ်1 Microbiome What You Need to Know webinar အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်2 Pacific AA Group Deputy Managing Director အမဒေါက်တာစောနေမှာနှုတ်ခွန်းဆက်စကားပြောကြားခြင်းအစီအစဉ်3 Chairperson Consultant Gastroenterologist Director of Myanmar WGO Training Center Patron Myanmar Gastroenterology and Liver Society ဆရာကြီး Professor သိန်းမြင့်မှ Opening Speech ပြောကြားခြင်းအစီအစဉ်4 Microbiome What You Need to Know webinar ပြောကြားခြင်းအစီအစဉ်မှာ topic 1အနေနဲ့ Microbiome and Metabolic Health topic ကို Consultant Gastroenterologist အမဒေါက်တာနန်းခင်ပုံတင်မှပြောကြားမှာဖြစ်ပြီး topic 2 Microbiome and Gut Health topic ကို Senior Consultant Gastroenterologist အမဒေါက်တာဆွေမွန်မြမှပြောကြားပေးမှာဖြစ်ပါတယ်အစီအစဉ်9အနေဖြင့် AA Medical Products Ltd Microbiomes Product Presentation ပြောကြားခြင်းအစီအစဉ်6 Question and Answer Session အစီအစဉ်9 Lucky Draw Program နဲ့အစီအစဉ်10အခမ်းအနားပြီးဆုံးကြောင်းကြေညာခြင်းတို့ပဲဖြစ်ပါတယ်ရှင်အစီအစဉ်ရ Microbiome What You Need to Know webinar အခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်ဆက်လက်၍အစီအစဉ်ရ Opening နှုတ်ခွန်းဆက်စကားပြောကြားမယ့်အစီအစဉ်ဖြစ်ပါတယ်နှုတ်ခွန်းဆက်စကားပြောကြားပေးပါရန် Pacific AA Group Deputy Managing Director အမဒေါက်တာစောနေနဲ့အားရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်အားလုံးပဲမင်္ဂလာနံနက်ခင်းပါရှင်ရှေးဦးစွာကြွရောက်လာကြတဲ့ဆရာကြီး Professor ဒေါက်တာသိန်းမြင့်ဆရာမ Senior Consultant ဒေါက်တာဆွေမွန်မြဆရာမ Consultant ဒေါက်တာနန်းခင်ဖုံးတင်းနှင့်တကွအခမ်းအနားကိုလူကိုယ်တိုင်ဖြစ်စေ Webinar Zoom link မှာတဆင့်ဖြစ်စေတက်ရောက်အားပေးကြတဲ့ဆရာဆရာမများအားလုံးကိုမင်္ဂလာပါလို့ဥစွာပထမနှုတ်ခွန်းဆက်သအပ်ပါတယ်ဒီနေ့ပြုလုပ်တဲ့ Microbiomes What You Need to Know ဆိုတဲ့ခေါင်းစဉ်နဲ့ Hybrid Webinar အခမ်းအနားကိုစီစဉ်ကျင်းပခွင့်ပေးတဲ့ဆရာကြီးဆရာမကြီးများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။ယနေ့ဆွေးနွေးပွဲအခမ်းအနားကနေတဆင့်ဆရာဆရာမများအတွက်အသိပညာအတတ်ပညာတစုံတရာတိုးပွားသိရှိပြီးအကျိုးရှိဖို့ကိုလည်းမျှော်လင့်ပါတယ်။ကျမတို့ဦးလန်းချောင်းအကျိုးပြု probiotic ဖြစ်တဲ့ Medibio-S ဟာ powder form အပြင် capsule form ကိုမြန်မာနိုင်ငံမှာ2020ခုနှစ်ကစတင်မိတ်ဆက်ပြီးဈေးကွက်မှာဖြန့်ချိခဲ့ပါတယ်။ Medibio-S က Made in USA brand ဖြစ်ပြီးကယ်လီဖိုးနီးယားမှာရှိတဲ့ Pacific Pharmaceutical USA ဆေးဝါးစက်ရုံကနေနိုင်ငံတကာစံချိန်စံညွှန်းနဲ့အညီထုတ်လုပ်တင်သွင်းထားခြင်းဖြစ်ပါတယ်။ Pacific Pharmaceutical USA စက်ရုံဟာ US FDA အသိအမှတ်ပြုလက်မှတ်ရတဲ့စက်ရုံဖြစ်ပြီးmanufacturing အတွေ့အကြုံ17နှစ်ကျော်သက်တမ်းရှိတဲ့စက်ရုံလည်းဖြစ်ပါတယ်။ GMP standard နဲ့အညီထုတ်လုပ်ထားပြီးထုတ်လုပ်ထားတဲ့ဆေးဝါးများရဲ့အရည်အသွေးကို in-house laboratory အပြင် third party lab တွေမှာအရည်အသွေးစစ်ပြီးပြည်သူ့ကျန်းမာရေးအတွက်အရည်အသွေးကိုတာဝန်ယူတဲ့စက်ရုံလည်းဖြစ်ပါတယ်။ကျမတို့ရဲ့ Medibio-S powder နဲ့ capsule မှာပါတဲ့ probiotic တွေကတော့ spore probiotic ဖြစ်တဲ့အတွက် stomach acid ကိုခံနိုင်ရရှိပြီးprobiotic ကိုအမှန်တကယ်လိုအပ်တဲ့အစာအိမ်နဲ့ဥလန်းကြောင်ရောက်တဲ့အထိအာနိသင်အပြည့်အဝရှိနေတဲ့အတွက်ဆရာဆရာမတို့ဆေးကုသရာမှာလည်းလူနာသက်သာမှုအတွက်ထိရောက်မှာဖြစ်ပါတယ်။ Spore probiotic ဖြစ်လို့ stomach acid, bile salt နဲ့ unfriendly bacteria တွေကိုဒဏ်ခံနိုင်လို့လိုအပ်တဲ့အာနိသင်ကိုလိုအပ်တဲ့နေရာမှာထိရောက်ရစေပါတယ်။ဆေးကုမ္ပဏီတော်များသွင်းနေတဲ့ပုံမှန် probiotic တွေထက်စာရင်ကျမတို့ရဲ့ Medibio-S က Spore probiotic ဖြစ်လို့အစွမ်းထက်ကြောင်းပြောကြားလိုပါတယ်။
trading company အနေနဲ့1996မှာစခဲ့တဲ့ကျမတို့ရဲ့ Pacific AA Group ဟာအခုဆိုလို့ရှိရင် manufacturing ဘက်ကိုပါချဲ့တွင်နိုင်ပြီးတော့ဝန်ထမ်းပေါင်း1200ကိုအလုပ်ကင်ပေးလျက်ရှိပါတယ်။ American နိုင်ငံ California region နဲ့ဒဂုံစိတ်ကမ်းစက်မှုဇုံတို့မှာစေဝါစက်ရုံ2ရုံနဲ့တီလုံဝါထူးစီးပွားရေးဇုံမှာအင်ဂျင်ဝိုင်စက်ရုံနိုင်ငံတကာအဆင့်မီထူထောင်နိုင်ခဲ့ပြီးတော့ဆရာမများလာရောက်လေ့လာဖို့လည်းလေးစားစွာဖိတ်ခေါ်ပါတယ်။ဆရာမတို့နဲ့ကျမတို့ရဲ့ဆရာမတို့ကကျမတို့ရဲ့ဆေးဝါးနဲ့ဆေးပစ္စည်းတွေအပေါ်မှာယုံကြည်စိတ်ချစွာလူနာတွေကိုညွှန်းပေးခဲ့လို့သုံးဆွဲပေးခဲ့ကြလို့လည်းကျမတို့28နှစ်ကြော်ကြအောင်ရပ်တည်နိုင်ပြီးတော့ဝန်ထမ်း1200အလုပ်ကင်ပေးနိုင်ခဲ့လို့ကျမဒီနေရာကနေပြီးတော့ဆရာမတို့ကိုရိုသေစွာဂါရဝပြုပါတယ်။ဆက်လက်ပြီးတော့လည်းကျမတို့ Medibio S တာမကပဲကျမတို့ကုမ္ပဏီမှာထုတ်လုပ်တင်သွင်းဖြန့်ချီတဲ့ဆေးနဲ့ဆေးပစ္စည်းများကိုဆက်လက်သုံးဆွဲပေးပါညွှန်းပေးပါလို့ပန်ကြားရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်နှုတ်ခွန်းဆက်စကားပြောကြားပေးပါတော့ Pacific AA Group Deputy Managing Director အမဒေါက်တာစောနေနွယ်အားကျေးဇူးအထူးပင်တင်ရှိပါရရှင်။ဆက်လက်အစီအစဉ်ရ Chairperson ဆရာကြီး Consultant Gastroenterologist Professor သိန်းမြင့်မှာ Opening Speech အမှာစကားပြောကြားမယ့်အစီအစဉ်ဖြစ်ပါတယ်။ Opening Speech အမှာစကားပြောကြားပေးပါရန်ဆရာကြီးအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါရရှင်။ဆရာတို့ဆရာမအားလုံးမင်္ဂလာပါခင်ဗျကျွန်တော်အတန်လေးနည်းနည်းဝင်နေလို့အတန်မထွက်ရင်လည်းခွင့်လွှတ်ပေးပါကိုဗစ်တော့ကျွန်တော်စစ်ပြီးပြီအဖြေတော့ကျွန်တော်မကြည့်တော့စစ်တော့စစ်လိုက်တယ်သူကစစ်ပါဆိုတော့ကျွန်တော်စစ်လိုက်တယ်အဖြေတော့ကျွန်တော်မကြည့်တော့ဘူးကောင်းမယ်လို့ထင်ပါတယ်ကာကွယ်ဆေးလည်းအများကြီးထိုးထားတော့လေကာကွယ်ဆေးရတယ်တခါကျတော့ထိုးတာကောင်းလားမကောင်းလားအခုဒီပြဿနာပဲဗိုလ်တူးနေတိုင်းထိုးပြီးမယ်ဆိုကျွန်တော်သွားထိုးရင်ကောင်းမလားမော်ဒါနာဗိုလ်တူးတွေထိုးပြီးမယ်ဆိုတော့တချို့ကလည်းမိုက်ရင်သွားထိုးဖို့ကွာတဲ့ကျွန်တော်ဆရာကြီးကလို့ပြောတယ်တချို့ကလည်းများထိုးတွေကောင်းနေပဲတဲ့ကောင်းလားမကောင်းလားမသိဘူးကျွန်တော်တို့လေဗက်ဆင်းကလည်းထိုးဖို့တော့တူတယ်ကျွန်တော်ပရိုဘိုတစ်ကလည်းလိုပဲကောင်းတယ်လို့ပြောတဲ့အုပ်စုကလည်းအများကြီးပဲမကောင်းဘူးလို့ပြောတဲ့အုပ်စုကတော့ခက်နည်းနည်းပေါ့နော်ကောင်းတယ်လို့ပြောတယ်ဘယ်နာကောင်းလဲဆိုတော့ဘယ်သူမှတရားမသိဘူးပရိုဘိုတစ်ဘယ်နာကောင်းလဲဆိုတော့တရားမသိဘူးဒါပြီးရင်တော့ဆရာတို့သိသွားလိမ့်မယ်ထင်ပါတယ်ကျွန်တော်လည်းသိမသိဘူးပြောမဲ့စပီကာတွေကတော့တော်တော်လေးတော့ဖတ်ထားပြီးဆိုတော့လေသူတို့ပြောနိုင်မယ်လို့ထင်ပါတယ်ပထမဆုံးကတော့ကျွန်တော်အတန်နည်းနည်းလေးဝင်နေတဲ့အတွက်ရှုပ်ညာစကားပြောတာထစ်တာအသက်ကြီးလို့မဟုတ်ဘူးခဏအသက်ကတော့သိမကြီးသေးကျွန်တော်60ကျော်ပဲရှိသေးတယ်ဆိုတော့လေအဲ့ဒါလေးခွင့်လွှတ်ပေးပါတန်းနိုင်တော့အချောင်းဆိုးရနေကျွန်တော်လက်ကောင်နဲ့အုပ်ဆိုးပါမယ်နောက်ကပထမတောင်းမှကျင်တော့ကျွန်တော်အချိန်နည်းနည်းလေးနောက်ကျပါတယ်ကျွန်တော်ပွဲကိုတော့တန်းနိုင်9နာရီဆိုကျွန်တော်9နာရီအတိစပါတယ်အများဖြစ်လေဘာလို့စလဲဆိုတော့ဒါတဲ့ audience ကိုကျွန်တော် respect ပေးတဲ့အနေနဲ့ပါအောက်မှာငုတ်တုတ်ထိုင်ပြီးတော့speaker ကိုစောင်းရ chairperson စောင်းရမဖြစ်စေချင်ဘူးနော် audience ကတော့အငယ်ရောအကြီးရောပေါ့နော်အကြီးဆိုရင်ကျွန်တော်ပိုအားနာတာပေါ့နော်ဆိုတော့7 minute နောက်ကျသွားတာကားကလည်းလမ်းမှာမထင်မှတ်ပဲနဲ့တချို့နေရာပိတ်နေသွားလို့ကိုမရတာဘလို့ပြောပေးမသွားဘူးဆိုတော့မထင်မှတ်တဲ့အခြေအနေနဲ့ကျွန်တော်တို့ကားလမ်းပိတ်တယ်ဆိုတော့နည်းလေးနောက်ကျတာခွင့်လွှတ်ပါနောက်2 မိနစ်တော့ထပ်နောက်ကျတာမိုက်ခရိုဖုန်းကပြောမရဘူးအခမ်းအနားမှုကသူ ready လုပ်ပြီးပြီလုပ်တော့လေဒီဟိုတယ်ကချက်ချင်းမိုက်ခရိုဖုန်းအတန်ထွက်အောင်မလုပ်ပေးနဲ့တော့မိုက်ခရိုဖုန်းက2 မိနစ်လောက်နောက်ကျသွားတာကျွန်တော်က7 မိနစ်နောက်ကျတယ်မိုက်ခရိုဖုန်းက2 မိနစ်နောက်ကျတယ်10 မိနစ်ပေါ့နော်10 မိနစ်ဆိုကျွန်တော်တောင်းမှတ်ပါတယ်နောက်ကန်ကောင်းတို့ဒီပွဲရောက်တာတော့ကျွန်တော်ဒီပွဲရောက်အောင်ကျွန်တော်နီးမျိုးစုံနဲ့ကြိုးစားပြီးတော့ကျွန်တော်ဒီပွဲကိုလုပ်မယ်လို့ chairperson လုပ်မယ်လို့ promise ပေးထားပြီးတော့အကြောင်းတစ်ခုပေါ်လာတော့မလုပ်ဖြစ်လောက်လေအကြောင်းတစ်ခုပေါ်လာတော့အဲ့ဒါကိုကျွန်တော်ခွင့်တိုင်တော့ခွင့်ရမနေ့7 နာရီကြာသွားခြင်းနဲ့သွားပါဆိုတော့ခါကျတော့တင်သွားလို့ရသွားခွင့်ပြုတတ်သည်ဆိုတဲ့ခါကျတော့ကျွန်တော်သွားခြင်းတဲ့နေရာပဲကျွန်တော် academy ပဲကျွန်တော်စိတ်ပါတာပေါ့နော်ကျွန်တော်ကျန်တာဘာမှမတတ်ဘူးacademy နဲ့လို့အဲ့တော့ပဲနည်းနည်းပါးစိတ်ဝင်စားတာရှိတော့ academy ကိုရောက်အောင်လာတယ်ဆိုတော့ဒီပွဲဖြစ်ဖို့တော့ speaker တွေစဉ်းစားကြည့်လိုက်တဲ့ခါကျတော့တပ်ဘက်ကပြင်းစရာကြီးခင်ရှုပ်တယ်ရှုပ်ထွေးဆရာဦးကျွန်တော်ဆရာကြီးဦးမောင်ဝင်စကားနဲ့ပြောတော့ငလုံးငထွဲငဖေးယူလို့ရှုပ်ထွေးတွေပြောမယ်ဆိုလို့ရှိရင်လည်းဒီလက်ပတ်လည်အောင်ပြောနိုင်မှုကတော်တော်ခက်တယ်ကျွန်တော် speaker စဉ်းစားလိုက်တော့ဒီနှစ်ယောက်ကတော့အသင့်တော်ဆုံးပေါ့နော်နောက်တစ်သင့်တော်တဲ့ဆရာတယောက်လည်းရှိပါသေးတယ်ပြောတဲ့ဆိုတဲ့ဆရာဖေမြင့်ရဲ့ပြောတဲ့ဆိုတဲ့ပေါင်းတက်တဲ့လူမျိုးပေါ့နော်သူလည်းရှိတယ်ဒါပေမဲ့သူကလည်းအကြောင်းမျိုးကြောင့်သူလည်းပေါ်မလာနိုင်တော့အကြောင်းမျိုးကြောင့်
သူပြောမယ်လို့ပြောပြီးပဲရောက်နေဆိုပသိမ်ရောက်ဆိုတော့သူလည်းကျွန်တော် request ဆိုတာပြီးတော့သူ့နေရာမှာနောက်ဆရာတယောက်ကိုကျွန်တော် request လုပ်ရတယ်နောက်ဆရာတယောက်ကလည်းသူလည်းပြောနိုင်ဆိုနိုင်ပါတယ်ရှင်းနိုင်မှာတော့ဆရာတို့သိကျင်တာရှိရင်ကျွန်တော်မမေးပါနဲ့ခင်ဗျသူတို့မေးပါနော်ကျွန်တော် chair person ဆိုတဲ့အခါကျတော့chair person အလုပ်ပဲကျွန်တော်လုပ်နေတာပါအဲ့တော့ probiotic တွေကအများကြီးပဲအစားအသောက်တွေမှာလည်းပါတယ် cosmetic တွေမှာလည်းပါတယ်ကျွဲနွားတွေကျွေးတဲ့ထဲမှာလည်းပါတယ်ဆေးဝါးတွေထဲမှာလည်းပါတယ်ပထမဆုံးဆေးဝါးကတော့ GI ဆေးဝါးထဲမှာ probiotic တွေအများကြီးပါတော့နောက်ပိုင်းကျတော့ probiotic တကိုယ်လုံးယောဂပျောက်တယ်ဖြစ်လာ skin မှာလည်းပါတယ် cosmetic ပါတယ်နှလုံးမှာလည်းပါတယ် renal မှာလည်းပါတယ်ဘုံမှာလည်းပါတယ်နောက် vaginosis ဆိုတဲ့ဟာတွေမှာလည်းပါတယ်အမျိုးသမီးယောဂအမျိုးသားယောဂတက်ကြီးယောဂတက်ငယ်ယောဂကလေးရဆိုတော့အကုန်ပါတော့ဒါတွေကတကယ်ကောင်းတာလားမကောင်းတာလားကျွန်တော်တို့မသိဘူးဆရာတို့လည်းဖတ်ကြည့်ရမှာပေါ့နော်ဒီ probiotic က challenging topic probiotic including microbiome you must know what is microbiome you must know what is probiotic what is prebiotic what is dysbiosis အဲ့ဒီနားမလည်ကျွန်တော်နောက်ပိုင်းဆေးကုလို့ကျွန်တော်တို့မရနိုင်တော့ဘူးဆေးကုတယ်ဆိုလို့ရှိရင်တော့ knowledge ကိုကျွန်တော်တို့ update အမြဲတမ်းလုပ်အောင်ကျွန်တော်တို့ကျောင်းသားတော့ probiotic ဆိုတာမရှိဘူးကျွန်တော်တို့သိတယ်မသိဘူးပေါ့နော်ရှိတော့ရှိမယ်အဲ့ဒီအသုံးလုံးတော့မဖြစ်တာဖြစ်မှာပေါ့နော်အခုတော့ probiotic ဆိုတဲ့အသုံးလုံးကအရန်ကိုခက်စားအဲ့တော့ probiotic ဆိုတာတကယ်ကိုကောင်းတာလား spore ဖောင်ကကောင်းတာလား acid resistant ခံနိုင်တဲ့ကကောင်းတာလားအဲ့ဒါဒီအကုန်လုံး speaker တွေက discuss လုပ်မှာပေါ့နော်အဲ့တော့ပြောပေးမဲ့ speaker နှစ်ယောက်ကတော့ဒေါက်တာဒေါ်ဆွေမမြဒေါက်တာဒေါ်ဆွေမမြက GI fees မှာ15နှစ်ကျော်ပေါ့နော် internet medicine မှာအကြာကြီးလုပ်တယ် East 1 and 2မှာအကြာကြီးလုပ်တယ်လုပ်ပြီးတဲ့ခါကျတော့ GI မှာဒါကတော့ကျွန်တော်တို့ GI တွေကကျွန်တော်တို့စိတ်ဝင်စားတာ intervention ကိုစိတ်ဝင်စားတာ endoscopy နဲ့ intervention ကိုစိတ်ဝင်စားတာဒါပေမဲ့လည်း H pylori တို့ dyspepsia တို့ probiotic တို့ IBS ဆိုကြတော့ကျွန်တော်တို့မှမပြောရင်လည်းပြောမှတော့မရှိတဲ့ခါကျတော့ကျွန်တော်တကယ်စိတ်ဝင်စားတာတော့ endoscopy နဲ့ intervention ကိုဒီ topic ကိုသူများတွေပြောပေးလို့ရှိရင်ကျွန်တော်တို့က endoscopy ကိုပို့လုပ်နိုင်မယ် intervention ကိုပို့လုပ်နိုင်မယ်လူဦးရေကကျွန်တော်ကတော်တော်နည်းတာပေါ့နော်ကျွန်တော်လွန်ခဲ့တဲ့3ပတ်လောက်ကကံကောင်းစာနဲ့ယူရီးယားကိုခဏသွားခွင့်ရတာပေါ့နော်ယူရီးယားသွားလိုက်တော့လေကျွန်တော်တို့လည်းအခြေအနေအများကြီးကွာတာပေါ့နော်အဲ့တော့ဆေးရုံတစ်ခုကိုကျွန်တော်သွားခွင့်ရတော့အဲ့ဆေးရုံနဲ့discussion လုပ်တယ်ပြောတာဆိုတာပေါ့နော်ကျွန်တော်သိကျင်တာတွေမေးကြည့်တယ်သူတို့ကိုကျွန်တော်အဓိကသိကျင်တာဘာတွေမေးကြည့်လဲဆိုတစ်နှစ်ဆရာဝန်များဘယ်လောက်ထွက်လဲပေါ့ယူရီးယားတိုင်းပြည်မှာသူတိတ်မထွက်ပါဘူးတဲ့သူတို့တစ်နှစ်မှာဆရာဝန်3000လောက်ပဲထွက်တာပါမင်းတို့ရှိရောဘယ်လောက်ထွက်လဲဆိုတော့မှတ်ညာမကောင်းဘူးလို့မေးနေတယ်ဘယ်လောက်ထွက်မှမသိဘူးကျွန်တော်မဖြေရဲဘူးကျွန်တော်လေမင်းတို့ရှိရောဘယ်လောက်ထွက်လဲဆိုတော့ပင်စင်လဲယူပြီးလို့မှတ်ညာနဲ့သိမကောင်းတော့ငါမေ့နေတယ်လို့ပြီးတော့မှပြန်ပြောပြမယ်ကျွန်တော်မဖြေရဲလို့ကျွန်တော်မဖြေခဲ့လိုက်ဘူးနောက်တစ်ခါသူတို့ကဗာထက်ပြောလဲဆိုတော့ငါတို့ရှိရ3000မှာတဲ့2ယောက်က specialist ဖြစ်တယ်3ယောက်မှာ2ယောက် specialist ဖြစ်တယ်တဲ့ကျန်တဲ့တယောက်က GP နဲ့ admin ကိုလုပ်ကြတယ်ပေါ့နော်ဆိုတော့သူတို့ကကောင်းတယ်ပေါ့သူနာပြုကိုဘယ်လောက်ထွက်လဲတော့မေးကြည့်တော့သူနာပြုလည်းသိမထွက်ဘူးတဲ့1000နဲ့1000ခွဲချလောက်ထွက်တယ်မင်းတို့ဘောဆိုတော့ခုနလိုပဲသူနာပြုကြောင့်ငါသိမသိဘူးလို့သူနာပြုကြောင့်ငါသိမသိဘူးငါပင်စင်လဲသွားပြီဒါနဲ့ဝေးတော့သူနာပြုဘယ်လောက်ထွက်မှန်းကျွန်တော်မသိဘူးထွက်တော့ထွက်တယ်ဘယ်ကိုထွက်မှန်းတော့မသိဘူးကျွန်တော်ရှာလေထွက်တာတော့ထွက်ပါတယ်ဘယ်ကိုထွက်လဲမသိဘူးသူနာပြုဘယ်လောက်ထွက်လဲကျွန်တော်တခြားမသိဘူးသူနာပြုနဲတာတော့နဲနေတယ်လို့အဲ့ဒါဆိုရင်ねငါတို့တို့လုပ်ပါလားတဲ့မင်းတို့ဘယ်လိုလုပ်လဲဆိုသူတို့ကသူနာပြုအကြောင်းတွေမှာအများကြီးဖွင့်တယ်ပေါ့ private nursing university ရှိတယ်တဲ့တစ်နှစ်ကို9000မွေးထုတ်ပေးတယ်အဲ့ဒါတွေကမင်းတို့အတိမတ်ပြုလာတာ government အတိမတ်ပြု certificate အကုန်သူတို့ပေးတယ်ပေါ့လေဆိုတော့ကျွန်တော်ဟုတ်ကဲ့ဆိုပြီးတော့ကျွန်တော်မင်းတို့ရှိမှာငါတို့ရှိမှာလည်းရှိမှာပေါ့ကွာလို့အဲ့လိုပဲပြောခဲ့တာပေါ့နော်ရှိတယ်မရှိတယ်ကျွန်တော်ဘာမှတော့မပြောခဲ့ဘူးဆိုတော့ကျွန်တော်ပြောစီချင်တာကသူတို့နဲ့ကျွန်တော်တအားကွာသွားပြီမိအောင်လိုက်ဖို့ဆိုတာနောက်နှစ်တရာလောက်လည်းဖြစ်နိုင်ဖို့မလွယ်ဘူးထင်တယ်ဒါပေမဲ့လည်းဒီတိုင်းနေနေကျွန်တော်တို့ကဘယ်လို့မှတော့အစင်းတော့မပြေနိုင်ဘူးခုနပြောသလိုဟိုဘက်ကန်းမီးချိန်နေဖြစ်လို့ကျွန်တော်တို့ကမီးမိန်ဖြစ်လေလောက်တာတော့လောက်အောင်ပါအဲ့တော့မဖြစ်တဲ့နီးနဲ့မရရအောင်ကျွန်တော်တို့ရုန်းကန်တော့လောက်အောင်ပါအဲ့ဒီအလုပ်ကကျွန်တော်တို့လုပ်ပဲပေါ့နော်ကျန်တာကကျွန်တော်တို့ ਨੇ သိမဆိုင်ဘူးပေါ့နော်
လူနေတာတို့များတာတို့ chance ပေးမှလုပ်မယ်ဆိုတော့ကျွန်တော်တို့ဒီအချိန်ကြီးရောက်လာမှာမဟုတ်ဘူးကျွန်တော်တို့ GI ဌာနဆိုတာလေအခု EMR ESD လုပ်တယ် EUS လုပ်တယ်အဲ့ဒါတွေကျွန်တော်တို့လုံးနိုင်မှာမဟုတ်ဘူး chance မရှိတဲ့ကြားတွေကပဲကျွန်တော်တို့အတိုက်ခံဖြစ်ပြီးတော့စေယုံအုံနဲ့ရန်ဖြစ်ပြီးတော့ကျွန်တော်တို့လုပ်တယ်ညွန်ကျုံနဲ့ရန်ဖြစ်ပြီးတော့လုပ်တယ်ပစ္စည်းမပေးရင်မရရအောင်တောင်းတယ်ကျွန်တော်တို့တောင်းတာမဟုတ်ကျွန်တော်စလုပ်တော့ကကျွန်တော်ဆရာဦးသိန်းစောနဲ့ကျွန်တော်နဲ့ scope upper 2ချောင်း lower 1ချောင်းနဲ့ကျွန်တော်တို့လုပ်တယ်ဆရာဦးသိန်းစောကတော့တော်တော်ကိုကျွန်တော် training လုပ်ပေးပါတယ်ကြည့်တော့လေကျွန်တော်တို့ဒီရှေ့ဒီမှာလည်းဝင်ထိုင်လို့ရပါတယ်ဒီဘက်ရှေ့ဒီမှာလည်းနေရာလွတ်တယ်အုံမညက်နေဒီဘက်ကိုဝင်ထိုင်လို့ရတယ်ဒီဘက်ထိပ်မှာဝင်ထိုင်လို့ရတယ်ကျွန်တော်နေရာလည်းဝင်ထိုင်လို့ရတယ်ကျွန်တော်ဒီဘက်နေမှာသွားထိုင်လို့ရတယ်ဒေါ်တင်မိုးရဒီဘက်ကိုရှေ့လာထိုင်မှုကောင်းတယ်ဘာလို့ဒေါ်တင်မိုးရဘာလို့လဲဆိုတော့ကျွန်တော်မတော်တဆမြန် chairman မြန်မလုပ်နိုင်လို့ရှိရင်အရေးပေါ်ကျွန်တော်ကိုကူလုပ်ပေးပါဆိုတော့သူလည်းညမှာစာရီဖတ်ပြီးတော့အင်ကြီးအစ်စာအဝတ်တွေအစ်စ်ချုပ်ပြီးတော့သူလာရတာသူကဟုတ်ကျွန်တော်သူ့ကိုတောင်းမှန်နေတာသူ့လူနာတွေသူဖြတ်ပလိုက်ရတယ်ကျွန်တော်တို့ကမနေ့ဆိုမအောင်ခင်မနေ့ဆိုလူနာတွေချိန်ထားတာရှိတယ်ချိန်ထားတော့ကျွန်တော်တို့သွားရတယ် OPD ဆိုတိတ်ပြဿနာမရှိဘူး OPD ဆိုတော့နည်းနည်းလေးနောက်ကြအခုက fasting နဲ့လာတာကျွန်တော်တို့ချိန်ထားတာတွေကနောက် appointment ရဖို့က9ရက်တစ်ပတ်ဒီဟိုဖြစ်တော့စေကန်းတစ်ခုဖြတ်ဖို့ကကျွန်တော်တို့ကတော်တော်ခက်တယ်သူကဆရာလည်းကျွန်တော်မဖြတ်ချင်ဘူးတဲ့နေဦးနေငါ့ကိုတော့နည်းတော့ကူညီအောင်ဆရာကဘာကိစ္စမလို့တော့လဲဘာလို့လဲဆိုတော့သူကသူ့လူနာတွေသူမနေ့ကို intervention လုပ်ဖို့သူချိန်ထားပြီးသား intervention လုပ်ဖို့ကသူတယောက်တည်းနဲ့လုပ်လို့ရတာမဟုတ်ဘူးသူနာပြုရယ်မေးစည်းရယ်အခန်းရယ်ဆိုတော့သူအဲ့ဒါတွေအကုန်လုံး cancel လုပ်ရတာပေါ့နော်တီလာဆိုလည်းရှေ့လာထိုင်လို့ရပါဒီဘက်မှာတီလာဆိုဒီရှေ့လာလို့ရတယ်ဒီဘက်ရှေ့လာလို့ရတယ်ဒုတိယတန်းမှာဆိုတော့တနင်္ဂနွေကျေးဇူးအများကြီးတင်ပါတယ်သူ case ကိုအကုန်ဖြတ်လိုက်တယ်နေကင်းဘက်ကိုအလုပ်လိုက်ပြီးတော့လာတက်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဒေါ်စုမမြGI မှာ15နှစ်ကျော်ရှိပြီ upper lower ERCP US ကျွမ်းကျင်လုပ်နိုင်တယ် training ကလည်းယူရီးယားဂျပန်ကိုရီးယားကြွားတာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဘယ်လောက်ထိ effort လုပ်ထားတယ်ဘယ်လောက် train လုပ်ထားတယ်ဆိုတာသိသိချင်းလို့ပါ3နှစ်တင်မှာလည်း outstanding GI consultant နဲ့မှာပါပါတယ် another speaker ကဒေါက်တာတော်နန်းခင်ပုံတင်ပါသူကတော့ဆင်းမများတဲ့ဆိုင်တော့သူနည်းနည်းလေး junior ဖြစ်ပါတယ်မကွေးရအကြောင်းဆင်းပါမကွေးအကြောင်းဆင်း internet medicine ပြီးတဲ့ခါကျတော့စိတ်ကူးပေါက်ပြီး GI ကို join လာတော့မသိဘူးမှန်တော့သူညီမကကျွန်တော်တို့ GI မှာ AS လောက်တော့ကျွန်တော်တို့လုတ်တာကိုင်တာမွေးငါကျွေးတာမောင်းတာညနေ9နာရီမှပြန်တာအဲ့သူသိသွားတော့စိတ်ပါပြီးတော့ကျွန်တော်တို့ရှိရောက်လာတယ်ထင်တယ်မွေးငါစားခြင်းလို့ကျွန်တော်တို့ရောက်လာတာပေါ့နော်3နှစ်လောက်မွေးငါစားပြီးတဲ့ခါကျတော့သူ GI ပိုးသူဝင်သွားတာပေါ့နော်ဝင်သွားတဲ့ခါကျတော့သူ GI ကိုလုတ်တယ်paper တွေအများကြီးလုတ်တယ်သူ training အများကြီးသွားပြီးပါတယ်စင်ကာပူအိန္ဒိယထိုင်းလန်ကိုရီးယားဂျပန်ပေါ့နော်အကြာကြီးတော့လည်းကျွန်တော်တို့မပို့နိုင်ဘူးဘတ်ဂျက်မရှိဘူးဗျကုမ္ပဏီတွေကိုလည်းညနာပူပူနဲ့ကျွန်တော်တို့မြစ်တာရက်ခံရတာပေါ့နော်စူပေါင်းဆက်ပေါင်းနဲ့ပို့တဲ့ခါကျတော့အဲ့လိုဖြစ်လာတာကျွန်တော်တို့ရဲ့လက်ရှိ GI ခြေနေပေါ့နော်ဆရာဦးစိုးစန်းနဲ့ကျွန်တော်လုပ်တဲ့အချိန်တုန်းကဒီဘက်ကအရင်တုန်းကဒေါ်ပုတောင်အဟောင်းပေါ့နော်ကျွန်တော်တို့အောက်ထပ်မှာကျွန်တော်တို့အပေါ်ထပ်မှာဆရာကြီးဦးကျော်မြင့်တို့ဆရာကြီးဦးတမောင်ချူတို့ပေါ့နော်အဲ့တော့ရင်ကောင်းနဲ့ချက်ဆိုတော့မိသားစုလိုဖြစ်နေတာဟိုဘက်ကတော့ဆရာဦးပိုင်စုတို့အဖွဲ့ရှိတယ်ပိုင်စုတို့အဖွဲ့ရှိတဲ့ခါကျတော့တငယ်ချင်းတွေကတော့နောက်တော့အပေါ်ဘက်မှာချက်ရင်ကောင်းဌာနရှိတယ်အောက်ဘက်မှာ GI unit ရှိတယ်ဟိုဘက်မှာ renal unit ရှိတယ်အဲ့ဒါကိုတို့ကပေါင်းပြီးတဲ့ခါကျတော့ရင်ကောင်းရယ်ကျင်ချောင်းရယ်ဖင်ကောင်းရယ်သုံးခုဌာနသူတို့ပြောတော့လေကျွန်တော်တို့ဘာမှပြန်မငင်းနိုင်ဘူးအထူးခုသုံးခုဌာနကိုတွဲထားဆိုတော့ခေါင်းသုံးခေါင်းပေါ့နော်အဲခေါင်းသုံးခေါင်းကနေပြီးတော့ဆရာကြီးဥပမာဆိုတော့ဒုဝင်ကြီးအနေနဲ့ပြောင်းသွားတယ်စောင့်ရှက်ပါတယ်ဟဲ့ကောင်မင်းဘာလို့လဲတဲ့လူတာပြောတယ်ငါတော့ပေးနိုင်မှာမဟုတ်ဘူးတဲ့သူကတော့ပြက်ပဲပြီးတော့ဘာမှမရဘူးစောက်မရဘူးလားတော့ဒီလိုပဲသိမြင့်နေမင်းငါ့ကို scope လုပ်ပြီးတဲ့လူတာရှိရင်ပြောတော့တဲ့မင်းကန်ကောင်းရင်တော့ရမှာပဲတဲ့ဆရာကြီးကလည်းအားရှိအောင်ပြောပါတယ်နောက်နှစ်စဉ်တိုင်းတော့ကျွန်တော်တို့ GI နဲ့ချက်စားကျွန်တော်နောက်9မိနစ်ဆိုရပ်ပါမယ်ပြောတဲ့ဟာတွေဖြစ်အောင်လို့ဒီချက်စားကျွန်တော်တို့အများတန်းဆရာကတော့ပဲပို့ပေါင်းလုပ်ပါတယ်ဆရာဦးကျော်မင်းရှိတွေကခွဲမလုပ်ပါဘူးဆရာဦးကျော်မင်းတို့ဦးတမောင်ကျူတို့ဆရာဦးသိန်းစောတို့ကျွန်တော်တို့တပည့်တွေကကြော့တယ်ပထမဆုံးဆရာဦးကျော်မင်းကိုအကုန်လုံးကြော့တယ်ပြီးတော့ကြီးတဲ့ဟာတွေကြော့တော့နှစ်စဉ်တိုင်းလုပ်တယ်နောက်ပိုင်းချက်စား
green 900ကိုပြောင်းသွားတဲ့ခါကျတော့ကျွန်တော်တို့မလုပ်ဖြစ်တော့ချက်စားဆရာဝန်နိုင်ဖြစ်တဲ့အချိန်မှာကလီစာဆေးုံဆိုပြီးပေါ်လာတော့ကလီစာအဖွဲ့တွေကဘဝကိုသွားတယ်ကျွန်တော်တို့အဲ့အချိန်မှာဘ누구အဖေခေါ်မှမသိဘူးတချို့ကလည်းကလီစာဘက်ကိုလိုက်ခဲ့ပါတဲ့တချို့ကလည်း GI မပိုင်ကလီစာမပြည့်စုံဘူးတဲ့တချို့ကလည်း GI ဆိုတာရှုပ်တယ်တဲ့စာကျင်တွေအကုန်လုတ်တက်တာပဲတဲ့ GI ဌာနကြီးဖြုတ်ပလိုက်ပါလားတဲ့ကျွန်တော်တို့ဌာနဖြုတ်မဲ့အထိကိုလုတ်တာဆိုတော့ကံကောင်းစာနဲ့ပဲ GI ဌာနအောက်မှာကျန်ခဲ့တယ်အခန်းကြီးဖွဲ့စည်းဖို့အတွက်ဟိုလုတ်တော့လေကျွန်တော်တို့ကတော့ international flow plan တိုင်းရန်ကုန်စီးုံကြီးအစစ်မြင့်တည်ရေးဆိုပြီးတော့လုတ်လိုက်တာပတ်ငွေတော့မဟုတ်ဘူးကြက်ငွေဖြစ်မှာပေါ့နော်ကြက်ငွေတန်းဘယ်လောက်လဲမသိဘူး GI ဌာနတည်းလည်းပါကျွန်တော်ကိုပြောတယ်ဌာနကိုပြင်ပါလို့ပြောတယ်ကျွန်တော်ကဟုတ်ကဲ့ပြင်ပေးပါမယ်ပေါ့နော်ကျွန်တော်လိုချင်တဲ့ပုံစံဖြစ်မလားဆိုဖြစ်မှာပေါ့တဲ့စေးုံနဲ့ဆွေးနွေးတဲ့ခါကျတော့မရဘူးတဲ့ငါလိုချင်တဲ့ပုံစံနဲ့ပဲဖြစ်ရမယ်တဲ့သူဘာလိုချင်လဲဆိုတော့ကျွန်တော်မသိဘူးအခန်းကြီးကတော့စုပ်ပြတ်တန့်တာ international ဖြစ်အောင်လို့ကျွန်တော်ပြောတယ်ဒီခန်းဒီလူတွေကန့်ထားတယ်အဲ့ဒါပဲမင်းကြိုက်သလိုသုံးဆိုတော့အဲ့တော့အခုဖြစ်နေတဲ့အတိုင်းပဲကျွန်တော်လိုချင်တာက reception area ပြီးရင် inpatient area scope လုပ်မယ်ဆိုလို့ရှိရင် waiting room ပြီးလို့ရှိရင် scope တွေ clean scope တွေကိုတနေရာဝင်မယ် procedure လုပ်မယ် dirty scope တွေကိုတနေရာထွက်မယ်တနေရာမှာဆေးတာတွေလုပ်မယ်နောက် recovery room ရှိမယ်အဲ့မှာ nursing station ရှိမယ်နောက် toilet တွေကောင်းကောင်းလိုချင်တယ်ဝင်သွားတဲ့လူနာတွေအတွက် international ဖြစ်အောင် bowel preparation တွေကျွန်တော်လုပ်မယ်နောက်ဝင်မစင် animal ပေးတဲ့ room တွေလုပ်မယ်ဘာမှဖြစ်မလာဘူးတချို့နေရာတွေ PR ကန်းဆိုကန့်ပလိုက်တယ်ဆိုတော့ကျွန်တော်ဌာနကစုပ်ပြတ်တာတော့မတတ်နိုင်ဘူးကျွန်တော်တို့စူးစမ်းလုပ်တယ်လုပ်ပါလို့လည်းပြောတယ်အကောင့်တွေဖော်မဲ့ခါကျတော့အတားအဆီးမျိုးစုံနဲ့အဲ့လိုပဲဖြစ်တဲ့ခါကျတော့အခုရှိတဲ့အတိုင်းမျိုးတော့ဦးသိန်းစောနဲ့လုပ်တုန်းကတော့အပန်းနှစ်ချောင်းလိုဝတစ်ချောင်းနဲ့အခုဆရာတွေကကံကောင်းတယ်ကျွန်တော်တို့ကဒီလိုချောင်းကြည့်ရတာအဲ့တော့မြင်လည်းမမြင်အောင်အခုကတော့ TV နဲ့ဖြစ်သွားတော့သင်လို့လည်းရမ်းလွယ်သွားတော့ကိုတုံတို့စကုတ်ဆရာဒီလိုချောင်းကြည့်ဖို့ကတော့စဉ်းစားတာကြည့်ပြီးတော့ဆရာနော်ကျွန်တော်တို့နောက်တစ်ခါစကုတ်တွေကတော်တော်ဆုပ်တယ်နည်းနည်းလေးလှုပ်တာနဲ့မဲသွားအထက်မှာ fiber တွေကမကောင်းတော့ဘူးမဲသွားတယ်အဲ့ဒါနဲ့ပဲအဲ့ဒီစက်မျိုးနဲ့ကျွန်တော်တို့ကြီးပြင်းလာတာပေါ့နော်အခုဒီအားလူတွေကတော့ Olympus 190တို့ Fuji 8000 series ဆိုအဲ့ဒါတွေနဲ့ကောင်းကောင်းလုပ်လို့ရတယ် double balloon နဲ့ကျွန်တော်ကြိုးစားခဲ့တယ်နောက်တစ်ခုက upper scope ကို Fuji ရော Olympus ဆို190အထိရအောင်လုပ်ပေးခဲ့တယ်လိုအားလုပ်ပေးခဲ့တယ် ERCP EUS both radial နဲ့ linear ပေါ့နော်နောက် capsule endoscopy ကျွန်တော်ကြိုးစားပေးခဲ့တယ် manometry pH တိုင်းတာတွေ A နဲ့ manometry အဲ့ဒီအကုန်လုံးကျွန်တော်ကြိုးစားပြီးတော့လုပ်ပေးခဲ့တာပေါ့နော်အဲ့ဒီအရာတွေတော့အခုဒီဆရာတွေကကောင်းကောင်းလုပ်နိုင်နေပြီဆိုတော့ကျွန်တော်တို့မလုပ်နိုင်တဲ့ EMR ESD ဆိုတာကတော့ဒီ polyp တွေဘာလို့တွေ့လို့ရှိရင်ကျွန်တော်ကရင်တော့ polypectomy ပဲလုပ်တယ်တိတ်ကြီးလာရင်တော့ EMR ESD လုပ်တယ်ကျွန်တော်လက်ထက်မှာမလုပ်နိုင်ဘူးလုပ်ဖို့ကျွန်တော်ကြိုးစားတယ်အဆင်မပြေဘူးအခုဒီဆရာတွေလက်ထက်မှာတော့ EMR ESD လုပ်ပြီးအကလီးသီးယားကာရီယာကိုပိုဝင်ပါ oral endoscopic myotomy ဒီဆရာတွေလုံနိုင်နေပြီနောက် EUS drainage ERCP ကတော့သူတို့တွေထွင်းစားရည်လောက်ဖြစ်သွားပြီကြောက်ရှိမြအကုန်ထုတ်တယ်တန်ကောင်လည်းအကုန်ထုတ်တယ်နိုင်ပေါ့လေမနိုင်တဲ့ကြောက်တွေတော့ကျွန်တော်တို့မထုတ်နိုင်ဘူး stent ထည့်ထားတယ်ဗမာပြည်မှာရှိတာတန်မနိုင်ကြောက်မနိုင်ဆိုတဲ့အရွက်ရှိတယ် GI မှာရှိတာတော့တန်နိုင်ကြောက်နိုင်ဆရာဝန်တွေရှိတယ်တန်လဲနိုင်တယ်ကြောက်လဲနိုင်တယ်နော်ခွဲဖို့လိုရင်လည်းကျွန်တော်တို့စာကျင်လေးဟောလုပ်တယ်နောက်ဒီတဲ့ပို့ပြီးအဆင်ပြေအောင်ကျွန်တော်တို့မလုပ်ခဲ့လဲဆိုရင် ERCP လုပ်တဲ့ခါကျ biliary tree တွေကိုကျွန်တော်တို့နောက်ပိုင်းကမမြင်ရတော့ contrast ထိုးလိုက်တဲ့ခါကျ biliary tree တွေကိုမြင်ရအောင် spine glass ဆိုတာထွင်ထားတယ် spine ပေါ့နော် tree တွေဆိုတာအဲ့ဒါကို cholangioscope လို့ခေါ်တယ် cholangioscope ကိုကျွန်တော်တို့ကြိုးစားခဲ့တယ်အခု cholangioscope လုပ်နေပါပြီ biliary tree တွေထိဝင်ပြီးတော့ stone တိတ်ကြီးလို့ရှိရင်လေသားနဲ့ခြေတယ်နောက်တော့ EHL နဲ့ခြေတယ်နောက် cholangiocarcinoma တွေ biopsy လုပ်တယ်ကျင်းနေတဲ့ biliary tree တွေကိုကျွန်တော်တို့ချဲ့တယ် stent ထည့်တယ် intrahepatic duct ထိကျွန်တော်တို့သွားတယ်တစ်ခါသုံး scope တွေဆိုကျွန်တော်တို့ကတော့လိုက်နာတယ်သူအပေါ်မှာရေးထားတယ် discuss after use လို့ရေးထားတယ်ကျွန်တော်တို့က after use မဟုတ်သေးဘူး stay use ဆိုကျွန်တော် discuss မလုပ်ပြဘူးကျွန်တော်ဆက်သုံးတာပဲเนาะတစ်ခါသုံးလို့ရေးထားပေမဲ့ကျွန်တော်တို့ကတော့မပြတ်မချင်းသုံးတာပဲဘာလို့တစ်ချောင်းကိုဒေါ်လာ2000ကျော်တယ် single use ဆိုတော့ very fragile
very dedicated ပေါ့အဲ့ဒါတွေကျွန်တော်တို့လုပ်နေတယ်ကျွန်တော်လုပ်နေဆို GI unit တွေအကုန်လုံးမှလုပ်နေတယ်နောက် EUS နဲ့ pancreatic ကိုကျွန်တော်တို့ drain စလုပ်နေ biopsy ယူတယ် pass တွေကိုစုပ်တယ် pseudocyst တွေကိုကျွန်တော်တို့ stent ထည့်တယ်နောက် biliary tree မှာရှိတဲ့ liver ကိုကျွန်တော်တို့ biopsy ယူတယ်ခက်တဲ့ခွဲလို့မရတဲ့ gallbladder တွေကိုကျွန်တော်တို့ drain လုပ်တယ် pass ရှိလို့ရှိရင် metallic stent lens ဆွဲဟာတွေကျွန်တော်တို့ထည့်တယ်ပေါ့အဲ့ဒါတွေအကုန်လုံးက GI မှာနေ့တူတူကလုပ်နေတယ်သူတို့တွေအကုန်လုံးလည်းညနေဆို9နာရီလောက်မှပြန်ရတယ်ထမင်းစားတော့ကန်ကောင်းရင်2နာရီလောက်ဆိုစားရတယ်ဟိုကိစ္စများလုံးတော့လေသူနာပြုတ်ကလည်း3ယောက်လောက်ပဲရှိတယ်အဲ့ဒါနဲ့ရုံးကန်ပြီးလုပ်နေတော့ဒီလိုချင်းနေဖြစ်လာတာအဲ့ကြားထဲမှာကျွန်တော်တို့ကအငြိမ်မနေနိုင်မဲနဲ့အဲ့ probiotic တို့အဲ့ဒါတွေပါကျွန်တော်တို့ရှောက်ဖတ်တော့ဒီနေ့ပြောရတာပေါ့နော်ဆိုတော့ဒီဆရာနှစ်ယောက်ကပြောမှာပါဒီနေ့ပွဲကိုဖွင့်ပွဲပြောပြီးတဲ့ဒေါက်တာနေနန်းတွေပေါ့နော် AA ရဲ့ deputy director ရဲ့နောက် AA ရဲ့ director ကိုလည်းကျေးဇူးအများကြီးတင်ပါတယ် AA group ကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြောပေးမဲ့ speaker 2ယောက်ပေါ့နော်professor ဒေါက်တာဆွေမွန်မြတ်ဒေါက်တာနန်းခင်ဖုံးတဲ့ကျွန်တော်ကိုစားအစင်းစင်းလုပ်ထားပြီးတဲ့ဘာမကဒေါက်တာမိုးဝေလာပြီးတော့ online ကတက်တဲ့ဆရာတွေ in person တက်တဲ့ဆရာတွေကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နောက်တပည့်တွေရဲ့လက်ချာကိုအမြဲတမ်းလိုက်နာထောင်တဲ့ကျွန်တော်ဆရာမကြီးဒေါ်ကြည်သင်းပေါ့နော်နောက်ပွဲတွေကိုအမြဲတမ်းအားပေးတဲ့ဘာမကအမဒေါက်တာနန်းတီနောက်အမဒေါ်မြတ်နဲ့တွေဗီဒီယိုထက်ကဟာတွေနောက်ဆရာဆရာမတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပထမလေကြောနည်းနည်းရှိပါတယ်ခွင့်ပြုလို့အသက်ကြီးလာတော့လို့ပဲကျွန်တော်ပြောစရာနည်းနည်းပေါ်လာတော့သူတို့ကပြောတော့လို့ဝင်ကားဝုဒ္ဓိအလင်္ကာကိုတဲ့ကျွမ်းကျင်နေကောင်းတာပဲဆိုတော့ကျွန်တော်ပြောချင်တာတွေကျွန်တော်ပြောသွားတော့အသက်ကြီးလို့ပတ်တက်ကြတယ်ရှောက်ပြောတယ်လို့ပဲအောက်မရမှာပဲနော်ချဲပတ်စင်ကတော့ကျွန်တော်လုပ်တယ်ဒေါက်တာဆွေမွန်မြတ်ကစပြီးတော့ပြောမှာပေါ့နော်ဒေါက်တာဆွေမွန်မြတ်ကfirst speaker တော့နန်းခင်ဘုံတင်ကစပြောမှာပေါ့နော်တော့နန်းခင်ကဘာပြောချင်လဲဆိုတော့ microbiome and metabolic health ကိုပြောမှာပါနော်ဆိုတော့ chairperson ပြီးတဲ့အခါကျတော့ the beautiful lady Dr. Nankin Pundin were present about microbiome and metabolic health. May I request Dr. Nankin Pundin to start your presentation. Thank you everything. Thank you everyone for your kind attention. Good morning, my professors and my colleagues and all audience. First of all, I would like to thank my professors and my senior colleagues and the AA Pacific AA company give a chance to present this topic. I would like to present about the microbiomes and metabolic health. The process of colonization by microorganisms on human body exposed surface, such as skin, gut, mouth, and vagina, start immediately after birth. But the composition of the microbiota varies from the site to site. In our body, there will be 10 trillion cells. Among these, only 1 trillion cells are human cells, and 9 trillions are microbes. These are not just a bacteria, they may be a virus or the fungi. This picture shows the microbiota live in the different parts of the body. There may be a gut or a cavity, respiratory, skin, and
at least in the vagina. Among these, gut microbiome is the important. Why? One is the gut microbiome is the important the others. Because they are functions in our body, they involve in the many mechanisms and process to maintain the healthy life for our body. They involve in the protection against the pathogen, synthesis of the vitamins, and immune system development, and the promotions of the intestinal angiogenesis, promotions of the fat storage, and short chain fatty acid production, and modulation of the central nervous system. In the healthy situation, the microbiomes live in the mucus area of the GI tract, and they involved in the production of the antimicrobial sickness and the different short-chain fatty acids like the butyrate and propionate. These short-chain fatty acids bind to the G protein receptor in the endocrine cell, and they promote the secretion of the gut peptide like the glucagon like peptide 1 and the peptide 1. And finally, they'll induce the food to involve and to reduce the food intake and improve the glucose metabolism. After that, the propionate also bind to the receptor in the lymphocyte and maintain the immune defense mechanisms, and the butyrate also activate the beta gamma and leading to the beta oxidation and oxygen consumption to maintain the anaerobic condition in the gut lumen. Gut microbiome community and metabolites contribute to the development of the host immune system, intestinal homeostasis, and host metabolism. Because of their involvement in the variety of the interaction, gut microorganisms can impact in our health throughout our life. By the influence of the external changes like diet, food, antibiotic, and other factors, the balance of microbiota community change and leading to the dysregulations of the bodily functions and the diseases. This picture shows the effect of the influence of the genes, food, and drugs. Our microbial community change to the metabolic condition, and the normal mechanisms of the microbiomes are dysregulated, so they cannot induce to promote the short-chain fatty acids and to maintain the homeostasis mechanism. So finally, the wow. After this dysregulations of the microbiota community, and there is the pathogen associated receptor like the lipopolysaccharides are increased in the blood, and that they causes the metabolic endotoxemia and induce to inflammation and increase energy intake and increase the blood glucose level, and finally to cause the metabolic disorder. So this condition is called the dysbiosis. Right. Dysbiosis is a dysregulated abnormal microbiota may result in disrupted interaction between microbes and its hosts. The imbalance changes in the microbiota profile that contribute to disease susceptibility, including diabetes, colon cancer, and inflammatory bowel disease. This is the factor that changes our microbial community, and there is a unchangeable
factor like age, genetic, and other environmental factor like antibiotic, diet, infection, and microbial that all are impact in our microbial community. The worldwide prevalence of the metabolic disease like the obesity, nephropathy, and insulin-resistant type 2 diabetes mellitus, atherosclerosis, and polycystic ovarian syndrome are dramatically increases. And so nowadays, gut microbiome has a advanced and important contributor to the development of the many metabolic disorder. This picture that I earlier mentioned that. So there is some bile acids and short-chain fatty acids and other metabolites that produced by the healthy microbiome, and they can involve in the functions like the hepatic and muscle insulin sensitivity, glucose intolerance, and reduce the hyperglycemia and reduce the insulin resistance. And the short-chain fatty acid propionate, butyrate, and the acetate, they all will reduce the energy intake and to reduce the fat accumulation and reduce the insulin resistance. This picture shows the metabolic syndrome classifying the WHO and the ACE guideline. They involve in the central obesity, dyslipidemia, hyperplasia, and the renal function. They all affected by the dysbiosis. And next topic, I would like to talk about the non-alcoholic fatty liver disease. Nephropathy is the hepatic manifestations of the metabolic syndrome. It can be classified as NAF and NASH. The spectrum of nephropathy disease is include the simple hepatic steatosis, NASH, fibrosis, cirrhosis, and the hepatocellular carcinoma. Nephropathy is associated with the comorbidities such as obesity, insulin resistance, diabetes mellitus, and dyslipidemia. This is the pathogenesis of the nephropathy. Gut microbiota, healthy gut microbiota better with the anti-inflammatory effect of short-chain fatty acid, and they can prevent the progression of the nephropathy. But when the dysbiosis occur, these beta are reduced and they can promote the lipopolysaccharide and the lactate, ethanol, and the trimethylene oxidase. They all induce a decrease in total bile acid pool size, which in turn can affect the FSA signaling and they can cause the nephropathy. When the nephropathy is occur, the alteration in hepatic structure and function and cause inflammation, fibrosis, and impair lipid metabolism and synthesis of the secretion of lipoprotein, and impair synthesis of bile acid and cholesterol. That they can result in the increase the LDL cholesterol, VLDL particle, and the lipid, and they may induce the nitric oxide and oxidative stress and the oxalipid and pro-inflammatory cytokine and increase in the bloodstream. Finally, they can cause the cardiovascular and renal disease by the increasing and promoting of the pro-inflammatory cytokine. In the nephropathy, these microorganisms in the intestinal are bacteria, Rhamnococcus, Lactobacillus, Propionibacterium, E. coli. This can if this microbiome increase in the conditions of the nephropathy. But the healthy microbe like Acinetobacter and Pribordella, Rhamnococcus, Faeciobacterium, Coprococcus, and Firmicutes are decreased in the conditions of the nephropathy. For the cardiovascular system, there is the growing evidence that the microbiome play a role in maintaining cardiovascular health, and dysregulation may contribute to the cardiovascular diseases.
For the cardiovascular diseases, oral microbiota also the important because of the periodontal disease. There is a 25% of the increased risk of cardiovascular disease compared with the minimal periodontal diseases. The pathogenesis, firstly, some microorganisms can invade the endothelium and phagocytic cell within the arthroma, causing the pathogenic changes and progression of the lesion. The second mechanisms are the release of the inflammatory mediator like the C-reactive protein, fibrinogen, metalloproteinase from the periodontal lesion to systemic circulation, and that can induce the atherosclerosis. Gut microbiota, amongst the gut microbiota, Enterobacteriaceae and Streptococcus are the risk factor for the cardiovascular disease and the atherosclerotic disorder. They cause the alterations of the robust cholesterol transport system, causing metabolic endotoxemia, and leads to the intestinal permeability and increase the level of lipopolysaccharide in blood circulation, trigger the expression of cytokines and cell adhesion molecules, induce monocyte adhesion to the endothelial layer, and causing the atherosclerosis. This biopsy also modulate the butyrate production and can lead to the anti-inflammatory impairment, causing the development of the atherosclerosis and increasing cardiovascular disease. For the hypertension, the short-chain fatty acids can involve in the lower blood pressure by binding to the olfactory found in the kidney, heart, sympathetic ganglion, and blood vessel. And they reduce inflammation and reduce sympathetic nerve activity by directly mediating immune cell response. And byproduct of the gut microbiome, like hydrogen sulfate, they have direct effect on the blood vessel and regulate the blood pressure. In the normal microbiome condition, balanced microbiome, like the increased bacteroides and increased probionobacteria, and in this condition, the diversity of the microbiome stability, so the tight junction integrity is increased and the short-chain fatty acid production is also increased. They result in the increased insulin sensitivity by muscle and the liver, and increased adaptive immunity and reduce inflammation and reduce cardiovascular risk factor. But the microbiome community are dysregulate and resulting in dysbiosis. They can cause the lipopolysaccharide inflammation, tight junction integrity reduce, and energy harvest reducing. So they can lead to the increased insulin resistance and the lipid impairment and the increased adiposity, and lastly increased insulin resistance. This dysbiotic microorganism condition, there is increase in the counting of the firmicutes and gram-negative organisms and reducing the diversity and stability of the microbiomes. So how to modify this dysbiotic condition? They can correct by the food or probiotic or fecal microbiome transplantation. For the food, there is some food enriched in the probiotic like the diet, Mediterranean and vegan, and constitute like the fiber, berries, and fruits. There's some symbiotic condition like the prebiotic and probiotic combination is called the symbiotic. This is the definitions of the probiotic, prebiotic, and symbiotic by the WHO organization. Probiotic is a live microorganism that, when administered in an adequate amount, confer a health benefit on the host. Prebiotic means a selectively fermented ingredient that result in specific changes in the composition and or activity of the gastrointestinal microbiota, and thus conferring benefit upon host health. Symbiotic means the product that contain both probiotic and prebiotic with confer health benefit. So,
Prebiotics promote the short-chain fatty acid production and growth of beneficial bacteria, especially bifidobacterium and the lactobacillus. This is the some probiotic called the lactobacillus, lactococcus, and the probionobacterium, streptococcus, thermophilus, bifidobacterium, and Bucarius. Probiotic like the lactobacillus and bifidobacterium that can ameliorate obesity and metabolic disorder by inhibition of the pathogen adhesion to the gut mucosa, stabilization of the microbial community, and improvement of the mucosa integrity and barrier function, and direct beneficial action of the lactobacillus on the epithelial cell and on the enteric nervous system regulation, gut contractibility. This is a some proven probiotic microorganism that groups are lactobacillus species, bifidobacterium species, and non-lactic acid species. Most of lactobacillus group are the suppression by the NASH development by improving the insulin resistance and glucose intolerance. This is a some prebiotic like oligofructose, fructooligosaccharides, lactulose, then cheating glucagon, and galacto-oligosaccharides and fructooligosaccharides. Gut microbiota therapy with the other approach, they may involve in the antibiotic and herbal medicines, but all are ongoing researches. The final one is the fecal microbiota transplants. That is done by transferring a healthy microbiota into a diseased gut. They can by allogenic transplant or autologous transplant. Allogenic means fecal microbiota from the healthy donor into the intestinal tract of the recipient. Autologous means the fecal microbiota is banked by a person and reinserted at a later date. Method of deliver by means nasoduodenal or nasogastric tube, or by rectal enema or colonoscope or enterocoated capsule. By means of the fecal microbial transplantation, they can improve by intestinal disorder and non-intestinal chronic disorder. In the intestinal disorder, antibiotic-associated diarrhea, inflammatory bowel disease, and functional bowel disorder such as irritable bowel syndrome and chronic constipation. These conditions can be improved by the fecal microbiota transplantation. And the extra-intestinal chronic disorder like the diabetes, metabolic syndrome, and obesity, and the cancer, liver cirrhosis, and other diseases, and the autism spectrum disorder, and the neurodegenerative disease like the Parkinson and Alzheimer, and the ADHD, and some psychiatric disorder like the depression and anxiety. They can all improve by the fecal microbiota transplantation. This paper proposed in the 2012. They can show the fecal microbiota transplantation from the lean donor into obese subject with metabolic syndrome. After 6 weeks of the treatment, the result can show the significant improvement of the insulin sensitivity in the recipient and increase of the microbial diversity and 2.54 increase in the proportion of butyrate producing bacteria. So gut microbiota is always good, but the other products, gut microbiota can have the some unwanted effect because of the some metabolic and fat are produced by the gut microbiota, like the reducing oxygen species and the nitric oxides.
High ROS production can trigger an inflammatory response and increase the oxidative stress. Nitric oxide can inhibit the tri-carboxylic acid cycle TCA cycle by reducing acetylcholine production. But the promoting effect by the gut microbiota are increasing than the unwanted effect. This is some probiotic food and prebiotic food. Probiotic food involve the yogurt, kefir, kimchi, fermented veggies, and miso. And the food that feed the beneficial bacteria in your gut is the prebiotic that contain asparagus, leeks, onion, garlic, banana, berries, oats, legumes, and seeds. Our conclusion, gut microbiomes study can play a big role in disease diagnosis. Use of probiotic, and fecal matter transplant can be used by health practitioners to treat chronic diseases like diabetes, IBD, and obesity. Drugs that can target alteration of the gut microbiome composition can be a promoting therapy, and structure or community of the microbiome is needed to be studied more efficiently to postulate which part of microbiome was critical to the development of the diseases. Thank you.ကျွန်တော်မိုက်ကရိုဖုန်းလေးအောက်မှာပေးထားရင်တော့ကျွန်တော်အပေါ်ထပ်တက်ဆရာမလို့ပေါ့နော်အောက်မှာပေးထားရင်ပိုအဆင်ပြေတယ်အဲ့တော့ thank you Dr. Nankin Pontin for your excellent and scientific presentation about microbiome and metabolic health. So we learned a lot. What is probiotic? What is prebiotic? What is dysbiotic? What is microbiome? And what are the indications to use? What are the different types of probiotic? At least six probiotic. So probiotic လက်တူဆက်လက်မှာအမျိုးအစား18မျိုးလောက်ရှိတယ်။ Bacteria ထဲမှာ16မျိုးလောက်ရှိတယ်။အများကြီးသူပြောသွားတယ်။ နောက် fatty liver မှာဘယ်လိုသုံးလို့ရတယ်။ cardiac disease မှာဘယ်လိုသုံးလို့ရတယ်။ atherosclerosis မှာဘယ်လိုသုံးလို့ရတယ်။ insulin resistant ဘယ်လိုသုံးလို့ရတယ်။နောက် probiotic ပါတဲ့ food တွေ dysbiosis ဖြစ်သွားရင်ဘာတွေဖြစ်နိုင်လဲ။ဘာတွေပေးကြမလဲပေါ့နော်။နောက် food တွေနဲ့ပေးလို့ရတယ်။ probiotic ပါတဲ့ food တွေshe mentioned a lot. And then medication, probiotic and prebiotic. And finally, fecal microbiota transplantation quoted the recent journal from 2012 to 2022 and 2023, and she did a beautiful and important conclusion for fight fest about microbiomes. The discussion will be after second speaker. If you have a question from online, you can start sending your question through your chat so that the first speaker will prepare to your question to answers. All the in-person Q&A will be after second speaker presentation. So thank you, Dr. Nankin Pontin, for your excellent and informative lecture about microbiome and metabolic health. So another speaker, a young and beautiful lady from Yangon General Hospital, Professor Dr. Sumumya. She will discuss and present about microbiome and gut health. So may I invite Dr. Sumumya to start your presentation. I would like to request the audience to silence your mobile phone so that you can concentrate the presentation, and the arrangement committee to give me one microphone to my chair so that I cannot come and go to the stage again and again. So may I request Professor Sumumya to start your presentation. Thank you.
ရှိရနေစားနိုင်နိဘာတွေရရှိရနေသွားတယ်ရှိရဒါဟောရလာနိုင်ဝိုင်းနေဖြစ်နေတာဟုတ်ဝိုင်းနေဖြစ်ဟုတ်ဝိုင်းနေဖြစ်နေတာလုံးဒီမှာဝင်ရလို့ပေါ်တယ်မပေါ်လေဒီမှာဝိုင်းမှာအဖြူပဲชัวร์โอ้ตัวชัวร์ဖြစ်တော့ကျွန်တော်ชัวร์ကြားထဲမှာတော့ကျွန်တော်ခဏဝင်လိုက်မယ်နော်ဆရာတို့လည်းပြင်းနေမှာဆိုလို့ဒါပြီးရင်ကျွန်တော်မဟာဝိဟာရလေကူဘုံကျောင်းမှာသွားပြီးတော့စိတ်ကူမှာမနေ့တည်းကကုဖို့ပဲကျွန်တော်မှားပြီးတော့ဒီပွဲကိုလက်ခံပြီးတော့ဘုံကျောင်းမှာတော့ကုဖို့ဖွဲ့တယ်စနေဟုတ်ဒါပြီးရင်တော့ကျွန်တော်ဘုံကျောင်းကိုစိတ်ကူဖို့သွားမှာပါမိုက်လည်းအဆင်ပြေပြီဟောလည်းအဆင်ပြေပြီဆိုတော့ဆွေမမြအစပြီးတော့ပြောပါလိမ့်မယ်ဟုတ်ဒီမှာပြောတိုင်းကျွန်တော်တို့အဲ့ audio system မှာအများအားပြဿနာဖြစ်တယ်တခါလေကြားလို့ရှိရင် Zoom မှာ join လုပ်တယ်ဘာတမ်းမှမကြားဘူးလေဟုတ်ရပြီနော်ဒီခါကြားလို့ဒီဟာကပြတ်သွားတာလို့ပေါ်မလာတော့ဖြစ်တော့ IT team တောင်မဟုတ် Novotel ရဲ့ management team ကတော့ဒါကိုကျွန်တော်တို့တေချာပြင်ပေးဖို့လိုတယ်ပြောတိုင်းကျွန်တော်တို့ဒီမှာအများအားအခက်အခဲကြုံရတယ်ဆိုတော့ Dr. Simumya will start present about microbiome and gut health. Good morning to you all. Or I'd like to say thank you to the CIE Professor Utamian for kind introduction and the AA Pharmaceutical for sponsoring this symposium. And today I would like to talk about the microbiomes and the gut health. Here is the outline of my presentations. I will talk about on the gut microbiotas, what are the history of the microbiomes and what are the mechanisms of action. And then I will be talk on the probiotics. So what are they and are all the same? And what are the mechanisms of the probiotics? What are the dosing, frequency, and safety profile of probiotics? And what about the guidelines show about the indications? So let me start about the gut microbiomes. So regarding the history, about a century ago, a Russian scientist discovered the lactic acid bacteria, which offered the health benefits and capable of promoting longevity. This scientist described the intestinal autointoxication, and the resultant aging can be suppressed by modifying the gut microbiota and replacing the proteolytic microbes. And the many scientists discovered the microbiomes, and the German scientists isolated non-pathogenic strain of the E. coli from the feces of the First World War soldier, and E. coli strains Nicel 1917, and it is quite effective for the diarrhea protection. And another scientist is the Henry Ditzer. He isolated the bifidobacterium, and which is the protective role in the diarrhea in infants. And another scientist from Japan and isolated the Lactobacillus casei strain, and which is also a protected role in the diarrhea.
ပြီးတော့နောက်တစ်ခုကတော့ကျမတို့ microbiomes အကြောင်းပြောမယ်ဆိုလို့ရှိရင်average person မှာဆိုရင် about 10 to the power 14 microorganisms ရှိတယ်လို့ပြောပါတယ်အဲ့တော့သူကခန္ဓာကိုယ်ရဲ့ weighing more than 1 kilogram microbiomes ရှိတယ်အဲ့တော့လူတစ်ယောက်ရဲ့ခန္ဓာကိုယ်မှာဆိုလို့ရှိရင် intestine ထဲမှာဆိုရင် microbiomes အများဆုံးနေနိုင်တဲ့နေရာကတော့ကိုယ်လုံးမှာဆိုရင်တော့သူက10 to the power 12 cells per gram နေတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့သူ microbiomes ကသူ acid ကိုကြောက်တော့ stomach တွေ proximal duodenum နေဆိုလို့ရှိရင်သူက least abundant ဖြစ်ပါတယ်အဲ့မှာဆိုရင်တော့သူက less than 10 to the power 3 cells per gram ပဲနေနိုင်တယ်လို့ပြောတယ်အဲ့တော့ကျမတို့ microbiomes ကိုပြန်ကြည့်မယ်ဆိုလို့ရှိရင်သူက more than 2000 species of the commensal bacteria တွေရှိတယ်အဓိကကတော့ anaerobic filer တွေများတယ် bacteroides နဲ့ Firmicutes တွေကပိုများတယ်လို့သူကပြောပါတယ်အဲ့တော့ microbiomes လို့ကျမတို့ပြောလိုက်တယ်ဆိုလို့ရှိရင်တော့ what is the healthy microbiomes ပေါ့ so healthy microbiomes ကတော့သူကပြောတာကတော့ difficult to define မှာဘာလို့ဆိုတော့တယောက်နဲ့တယောက်လည်း individual လည်း variation ရှိတယ်နောက်တစ်ခုက regional variations လည်းရှိတယ်လို့ပြောပါတယ်ဆိုတော့ gut microbiomes ကဘာလို့ဒီနောက်ပိုင်းမှာအရေးကြီးလာလဲဆိုလို့ရှိရင်သူက several important metabolic functions တွေသူကလုပ်ပေးနိုင်ပါတယ်အဲ့ဒါတွေကတော့အရေးကြီးတဲ့ vitamin synthesis bile salt metabolism xenobiotic metabolism တွေမှာသူကလုပ်ပေးတယ်ပြီးတော့နောက်တစ်ခုကတော့ influencing the epithelial cell turnover mucosal homeostasis barrier function and immune signaling တွေမှာပါတယ်အဲဒါကြောင့်မလို့ gut microbiomes တွေကနောက်ပိုင်းအပြောများလာတယ်အရေးကြီးလာတယ်ပေါ့နော်အဲ့တော့ gut microbiomes ရောင်သိပြီဆိုလို့ရှင်တော့ကျမတို့က microbiomes ကိုဘယ်လို healthy ဖြစ်အောင်လုပ်မလဲအဲ့တော့ dysbiosis မဖြစ်အောင်ဘယ်လိုကာကွယ်မလဲပေါ့အဲ့တော့ dysbiosis ဆိုတာကတော့သူ imbalance in gut flora ဖြစ်ပါတယ်သူလည်း difficult to define ဆိုတော့ dysbiosis ဖြစ်လို့ရှင်ဘာဖြစ်နိုင်လဲဆိုတော့ dysbiosis ဆိုတာကတော့ changes in microbiomes ဖြစ်သွားတဲ့အတွက်ကြောင့်မို့လို့ contribute to certain disease ဆိုပြီးတော့2015 paper တစ်ခုမှာတော့သူ inflammatory bowel disease တွေ obesity တွေ type 2 diabetes non-alcoholic steatohepatitis atherosclerosis နဲ့ GI and prostate cancer တွေမှာနည်းနည်းလေးပိုသူများတဲ့စာလို့ရှင်ဖြစ်နိုင်တယ်ဆိုပြီးတော့သူတို့ study တွေလုပ်ထားတာရှိပါတယ်ပြီးတော့နောက်တစ်ခုကတော့အပြောအများဆုံးကတော့ dysbiosis ဖြစ်တဲ့အဓိကအကြောင်းရင်းကတော့ antibiotics therapy ပေါ့နော်ဆိုတော့ antibiotics therapy ပေးလိုက်လို့ရှိရင်လူခန္ဓာကိုယ်ထဲမှာရှိတဲ့commensal bacteria တွေရဲ့ profile တွေပြောင်းသွားမယ်။အဲဒါကြောင့်မလို့သူ antibiotics တောက်ပြီးရင်သူကဒီ effects က dysbiosis effects က at least 2 years after the antibiotics course ပြီးတဲ့အထိတောင်မှ dysbiosis ကဆက်ရှိနိုင်တယ်လို့ပြောပါတယ်။အဲဒါကြောင့်မလို့သူက antibiotics ပေးလိုက်လို့ dysbiosis ဖြစ်သွားတဲ့အတွက်ကြောင့်မလို့သူက increased risk of inflammatory bowel disease patient တွေမှာဆိုလို့ရှိရင်သူက study ပြန်လုပ်ကြည့်တဲ့အခါမှာ previous 2 to 5 years မှာ antibiotics တောက်ထားတာတွေ့ရတယ်ပြီးတဲ့အခါကျတော့နောက်တစ်ခုက risk ကဆိုလို့ increase with the number of times ဆိုတော့ antibiotics တောက်လေ risk ကပိုများလေဆိုပြီးတော့သူကပြောပါတယ်ပြီးတော့နောက်တစ်ခုကတော့ဘာနဲ့ association ဖြစ်လဲဆိုတော့သူက obesity ပေါ့နော်ဆိုတော့ obesity နဲ့လည်း association ဖြစ်တယ်လို့သူကပြောပါတယ်အဲ့တော့ကျမတို့က microbiomes ကအရေးကြီးတယ်အဲ့တော့ microbiomes ကကျမတို့ရဲ့health အတွက်အရေးကြီးတယ် dysbiosis ဖြစ်သွားလို့ရှိရင် disease တွေဖြစ်နိုင်တယ်ပေါ့ဆိုတော့အဲ့တော့ခန္ဓာကိုယ်မှာရှိတဲ့ gut microbiomes တွေကိုကောင်းအောင်ကျမတို့ကဘာနဲ့လုပ်မလဲဆိုတော့ဒီနောက်ပိုင်းမှာ probiotics တွေကိုအသုံးများလာတယ်အဲ့လို market ထဲမှာလည်းတော်တော်သုံးကြတယ်ပြီးတဲ့အခါကျတော့သူကဆေးအနေနဲ့လည်းအသုံးများလာတယ်ပြီးတဲ့အခါကျတော့ food တွေမှာလည်း probiotics တွေရော prebiotics တွေရော symbiotics တွေရောအသုံးများလာတယ်ပေါ့နော် so I will talk on probiotics so what are the probiotics so probiotics ဆိုတာကတော့ live microorganisms which when administered in adequate amounts confer a health benefit on the host ဖြစ်ပါတယ်ဆိုတော့ probiotics ဆိုလို့ရှိရင် probiotics ကကုန်လုံးတူတူပဲလားဆိုတော့ probiotics ဆိုတာဘာလဲပေါ့နော်ဆိုတော့ probiotics ကတော့ဟိုးလွန်ခဲ့တဲ့ centuries တွေတည်းကဆိုပြီးတော့ကျမတို့ fermented food တွေမှာစပြီးတော့သုံးလာတယ်အဲ့တော့ကတော့ probiotics မှမသိဘူးပေါ့နော်ဒီလိုပဲ fermented food တွေက health benefit ရှိတယ်ဆိုပြီးတော့သုံးလာတယ်
အဲ့တော့ commercial production ကတော့1906မှာ fermented milk ကိုစထုတ်ပြီးစပါတယ်အဲ့တော့သူကပြောထားတာကတော့ probiotics လို့ပြောမယ်ဆိုရင်ဒီအောက်ကcharacteristics တွေကရှိကိုရှိရမယ်အဓိကကတော့ no pathogenic effects to human and probiotics should be able to survive transit through the acid environment of the stomach, bowel, and enzymes in the small intestine, and being capable of colonizing the intestinal mucosa and reduce the pathogen adherence to surfaces and show the antimicrobial activity against the pathogenic bacteria ပေါ့သူအဓိကကတော့သူပြောတာ human ကိုလုံးဝအဲ့လို pathogenic effect မရှိရဘူးပြီးတဲ့အခါကျတော့သူ acid environment မှာ survive ဖြစ်ရမယ်ဆိုတော့ acid environment မှာ survive ဖြစ်ဖို့ဆိုလို့ရှိရင်သူကအဲ့ဒါကြောင့်မလို့သူတို့တွေက spore form နဲ့ထုတ်တယ်တို့powder တွေထုတ်တယ်တို့အဲ့လိုမျိုးတွေလုပ်ကြတာပြီးတဲ့အခါကျတော့သူကအဲ့ဒီ intestine ကိုရောက်သွားပြီဆိုလို့ရှိရင်လည်းသူက intestinal villi လေးတွေမှာသူက adhere လုပ်ပြီးတော့သူ့ရဲ့ protective effect တွေပေးနိုင်ရမယ်ပေါ့နော်ဆိုတော့ most common probiotic bacteria တွေကတော့အသုံးများတာတွေကတော့ lactobacillus species ရှိမယ်ပြီးတော့ bifidobacterium E. coli streptococcus thermophilus နဲ့ yeast saccharomyces boulardii ပေါ့နော်ဒီဟာတွေကတော့အသုံးများတဲ့ probiotic တွေပါဆိုတော့ what are the mechanisms of actions of the probiotics ဆိုတော့ probiotics ကဘယ်လိုလုပ်လဲဆိုလို့ရှိရင်တော့ခန္ဓာကိုယ်ဒီပေါ့နော် gut cells မှာဆိုလို့ရှိရင် probiotics နဲ့ဒီ normal microbiomes က interact လုပ်ပြီးတဲ့အခါကျတော့သူကအဲ့ဟိုဟာလေ protection of the antimicrobial resistance ဖြစ်အောင်ဆိုလို့ရှိရင် substance တွေထုတ်ပေးတယ်ပြီးတဲ့အခါကျတော့ gut function digestion ကောင်းအောင်လုပ်ပေးတယ်ပြီးတဲ့အခါကျတော့ promotion of the host defense ကိုသူကကောင်းအောင်လုပ်ပေးတယ်ဆိုပြီးတော့သူရဲ့ mechanism of action တွေရှိပါတယ်အဲ့တော့ mechanisms of action မှာမှသူက immunological benefits နဲ့ non-immunological benefits ဆိုပြီးရှိပါတယ် immunological benefits ကတော့ local macrophage တွေကို activate လုပ်တယ် cytokine profiles တွေကို modulate လုပ်ပေးတယ်ပြီးတဲ့အခါကျတော့ induce the tolerance to food antigens တွေဖြစ်အောင်လုပ်ပေးတယ်ပေါ့ပြီးတော့နောက်တစ်ခုကတော့ non-immunologic benefits တွေ non-immunologic benefits တွေကတော့ digest food and compete for nutrients ပြီးတော့ alter the local pH to create the unfavorable local environment for pathogens and produce the bacteriotoxins to inhibit pathogens and scavenge the superoxide radicals ပြီးတော့နောက်တစ်ခုကတော့ stimulate the mucin production တွေလုပ်ပေးတယ် intestinal barrier function တွေကိုကောင်းအောင်လုပ်ပေးတယ်ပြီးတော့သူကဟိုပေါ့နော် pathogen တွေ combine လုပ်လို့မရအောင် compete လုပ်ပေးတယ်ပြီးတဲ့အခါကျတော့ pathogen derived toxin တွေကိုသူက modify လုပ်ပေးတယ်ဆိုတော့ဒီ immunological and non-immunological mechanism အနေနဲ့ probiotics ကလူခန္ဓာကိုယ်မှာကောင်းကျိုးပြုပါတယ်ပြီးတော့နောက်တစ်ခုကတော့ probiotics are all the same ပေါ့ probiotics အတိုင်းအတူတူပဲလားဆိုတော့မတူပါဘူးသူ different species တွေက different probiotic properties တွေရှိတယ် different outcomes တွေရှိတယ်အဲ့တော့ကျမတို့ probiotics တစ်ခုကိုသုံးမယ်ဆိုလို့ရှိရင်သူ့ clinical situations ပေါ်လိုက်ပြီးတော့မတူဘူးအဲ့တော့ dose လည်းမတူဘူးပေးရတဲ့ probiotics species လည်းမတူဘူးပေါ့နော်အဲ့ဒါတွေကတော့နောက်မှလည်းကျွန်မပြောမှာပါသူကပြောထားတာတော့ IBS မှာဆိုလို့ရှိရင်လည်းသူက probiotic species ကိုလိုက်ပြီးမတူဘူးပေါ့နော်ဆိုတော့ bifidobacterium ဆိုကောင်းတယ်ပေါ့အဲ့တော့ lactobacillus ဆိုသိပ်မကောင်းဘူးပေါ့ပြီးတော့ Escherichia coli ဆိုသိပ်မကောင်းဘူးပေါ့နော်အဲ့ဒါမျိုးတွေသူတို့ randomized control trial တွေမှာပြောထားတာတွေရှိပါတယ်ဒါတွေကနောက် slide တွေမှာလည်းပါပါမယ် antibiotic associated diarrhea ဆိုလို့ရှိရင်lactobacillus species တွေကကလေးတွေမှာကောင်းတယ်ဒါပေမဲ့ adults တွေမှာမကောင်းဘူးပေါ့အဲ့တော့ Clostridium associated diarrhea တွေဆိုလို့ရှိရင် Saccharomyces boulardii ကကောင်းတယ်ဒါပေမဲ့ Lactobacillus species တွေကတိတ်မကောင်းဘူးပေါ့နော်အဲ့လိုမျိုးလေး study တွေလုပ်ထားတာရှိပါတယ်ပြီးတော့နောက်တစ်ခုရေးကြည့်ရတော့ probiotics ပေးမယ်ဆိုရင်ကျမတို့ dose ဘယ်လောက်ပေးမှလဲ duration ကဘယ်လောက်ကြာပေးမှလဲသူရဲ့ safety profile တွေရောဘယ်လိုရှိလဲပေါ့နော်အဲ့တော့ dose ကဘယ်လိုပေးမှလဲဆိုလို့ရှိရင်တော့ဒါကတော့ကျမတို့ဟိုပါပေါ့နော် Asian Pacific Consensus 2017ငါပြောထားတာကတော့ appropriate dosing as guided by clinical evidence is important to achieve intended clinical effect of the probiotic treatment လို့ပြောပါတယ်เนาะအဲ့တော့သူက clinical evidence RCT တွေကပြထားတဲ့ဟာတွေသူက guidelines တွေကသတ်မှတ်ထားတဲ့ dose တွေကိုသူကပေးပါလို့ပြောပါတယ်အဲ့တော့
ဒါပေမဲ့တော့အဲ့လိုပြောပေမဲ့တော့ optimal effective dose တွေက remains unclear ဆိုတော့ပေးလို့ရှိရင်တော့ကျမတို့ဘယ်လောက်ပေးမလဲများတိုင်းကောင်းလားပေါ့နော်ဆိုတော့များတိုင်းတော့မကောင်းဘူးအဲ့ဒါကြောင့်ဈေးကွက်တွေထဲမှာလည်း10 billions 20 billions 30 billions အများကြီးတွေရှိတယ်အဲ့တော့ the dose used does matter but more is not always better လို့သူကပြောပါတယ်အဲ့တော့ probiotics ပေးမယ်ဆိုလို့ရှိရင်တော့ကျမတို့သူတို့ dose တွေကိုပြတာကတော့သူက colony forming unit CFU နဲ့ပြမယ်ပေါ့နော်အဲ့တော့ CFU နဲ့ပြမယ်ဆိုလို့ရှိရင်တော့ minimum daily therapeutic dose က range ကတော့10 to the power 6 to 9ကြားထဲမှာပေးလို့ရတယ်လို့ပြောပါတယ်အဲ့တော့ dose မှာဆိုလို့ရှိရင်တော့ IBS မှာ bacillus တွေကို study လုပ်ထားတဲ့အခါမှာဆိုတော့ medium dose ပေါ့နော်1 to 10 to the power 8 CFU ကကောင်းတယ် highest dose နဲ့ lowest dose ကတိတ်မကောင်းဘူးဆိုပြီးတော့ကျွန်တော်2006မှာလုပ်ထားတဲ့ study တစ်ခုကပြောထားပါတယ်ပြီးတော့အဲ့ dose ကဘာဖြစ်လို့တယောက်နဲ့တယောက်ကွာနေရတာလဲ disease တစ်ခုနဲ့တစ်ခုကွာရတာလဲဆိုတော့ host ရဲ့ original gut microbiomes ပေါ်မှာလည်းမူတည်တယ် host ရဲ့ diet and physiology ပေါ်မှာလည်းမူတည်တယ်ပြီးတော့ gut related disease တွေပေါ်မှာလည်းမူတည်တယ်ပြီးတော့ metabolism of the host ပေါ်မှာလည်းမူတည်တယ်ပြီးတဲ့အခါကျတော့ဆေးတွေလို့မဟုတ်ဘူးတော့ most mechanism and specific targeted sites ပေါ်မှာလည်းမူတည်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့ကျမတို့ duration ပေါ့နော်ဆိုတော့ duration ဘယ်လောက်ပေးမလဲပေါ့အဲ့တော့ duration ဘယ်လောက်ပေးမလဲခုန dose လို့ပါပဲ host ပေါ်မှာမူတည်တယ်ပေါ့နော် host ရဲ့သူ့ရဲ့ယောဂအခန်းပေါ်မှာလည်းမူတည်တယ်သူ့ရဲ့အဲ့ metabolic effects တွေပေါ်မှာလည်းမူတည်တယ်ပေါ့ဆိုတော့သူတို့ပြောတာကတော့ပေးလို့ရှိရင်တော့ continuously ပေးပါလို့သူကပြောပါတယ်ပြီးတော့နောက်တစ်ခုကတော့စိတ်ဝင်စားဖို့ကောင်းတာတော့ Saccharomyces boulardii ဆိုရင်သူကရက်လိုက်ပြီးဆေးရက်လိုက်ပြီးတော့ခန္ဓာကိုယ်ထဲမှာ3 to 5 days ကြာရင်တော့သူက clear လုပ်ဖြစ်တယ်ဒါပေမဲ့ enterococcus တွေဆိုရင်တော့သူကဆေးတောက်ပြီး probiotics တောက်ပြီး9ဘက်အထိတောင်မှခန္ဓာကိုယ်ထဲမှာဆက်ရှိနိုင်တယ်လို့ပြောတယ်ပြီးတော့နောက်တစ်ခုကတော့ study တစ်ခုကတော့သူကပြောတာ low IgI symptoms တွေနဲ့လာတယ်ဆိုလို့ရှိရင်တော့သူက probiotics တွေကို at least 1 month ပေးပါလို့ပြောတယ်ပြီးတော့ metabolic disease တွေမှာဆိုတော့ longer duration လိုတယ်လို့ပြောပါတယ်ဆိုတော့နောက်ရေးကြီးတဲ့တစ်ချက်ကတော့ပေးတယ်ဆိုလို့ရှိရင်သူအစာနဲ့တောက်ရမှာလားဝေးတောက်ရမှာလားဘယ်လိုတောက်ရမလဲဆိုတော့ lactobacillus တို့ Saccharomyces တို့ဆိုလို့ရှိရင်တော့ just before a meal ပေါ့နော်ပြီးတော့ just after a fat containing meal to avoid the resistance to gastric acid ပေါ့အဲ့လိုလေးတောက်ရမယ်လို့ဆိုပြီးသူကပြောထားတာရှိပါတယ်ပြီးတော့နောက်အရေးကြီးတဲ့တစ်ချက်ကတော့ safety concern ပေါ့အဲ့တော့ safety ဖြစ်ရလား probiotics တွေက microbiomes တွေဖြစ်တဲ့အတွက်ကြောင့်မလို့ပေးလိုက်လို့ရှင်လူခန္ဓာကိုယ်မှာအန္တရာယ်ဖြစ်နိုင်လား sepsis တွေဖြစ်နိုင်လား infection တွေဖြစ်နိုင်လားဆိုတဲ့ concern ရှိပါတယ်အဲ့တော့ probiotics ကတော့သူတို့ US FDA ကပြောတာတော့ generally an excellent and long standing safety record လို့ပြောတယ်ဒါပေမဲ့သူကတော့ဘာ phrase ကိုခံထားလဲဆိုတော့ not entirely without risk ပေါ့နော် risk တော့ရှိတယ်အဲ့တော့ US FDA ကသူကတော့ဘာပြောထားလဲဆိုလို့ရှိရင် GRAS ပေါ့ generally recognized as safe but not cover all probiotics လို့သူကပြောပါတယ်ဆိုတော့ကျမတို့ probiotics ပေးမယ်ဆိုလို့ရှိရင်တော့တချို့ patient တွေမှာrisk ရှိတယ်ပေါ့နော်အဲ့တော့ဒီ patient တွေဆိုရင်တော့ကျမတို့ probiotics ပေးရင်နည်းနည်းသတိထားပြီးပေးရမယ်အဲ့ဒါတွေကတော့ premature infants တွေ immunocompromised individuals တွေ critically ill patients တွေပြီးတဲ့အခါကျတော့ central venous catheter ထည့်ထားတဲ့လူတွေပေါ့နော်အဲ့လိုမျိုးလူတွေဆိုလို့ရှိရင်တော့ကျမတို့သတိထားပြီးပေးရမယ်ဆိုပြီးတော့ပြောပါတယ်အဲ့တော့ပေးမယ်ဆိုလို့ရှိရင်ဘာဖြစ်တယ်လဲပေါ့ဆိုတော့ the most important concern ကတော့ sepsis ဖြစ်တယ်ခုနကတော့ sepsis ကခုနကပြောခဲ့တဲ့လူတွေပေါ့နော် premature infants တွေ immunocompromised တွေ CVB အဲ့လို catheter ထည့်ထားတဲ့လူတွေပြီးတဲ့အခါကျတော့သူတို့ပြောတာကတော့ jejunostomy feeding ပေးတဲ့လူတွေပေါ့နော်အဲ့ဒါမျိုးတွေဆိုလို့နည်းနည်းသတိထားရမယ်လို့ပြောတယ်ပြီးတော့ lactobacillus တွေကတော့သူ infective endocarditis နဲ့ liver abscess တွေအထူးသဖြင့် immunocompromised host တွေမှာဖြစ်တတ်တယ် Saccharomyces boulardii ကတော့သူ fungal sepsis တွေဖြစ်တတ်တယ်ပေါ့ပြီးတော့နောက်တစ်ခုကတော့ probiotics ပေးမယ်ဆိုလို့ရှိရင် common side effects တွေကတော့ abdominal cramps တွေဖြစ်တတ်တယ် nausea တို့ flatulence တို့ taste disturbances တို့ဟာ baby first 3 days လောက်မှာဖြစ်နိုင်တယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့အခုနောက်ပိုင်းတော်တော်များများ online တွေကလည်းဟွာပေါ့နော် online shop တွေကလည်း probiotics တွေကို health supplements အနေနဲ့သုံးကြတော့ health supplements အနေနဲ့ probiotics ကိုပေးမလားပေါ့ဆိုတော့ Asian Pacific Consensus 2017-18 ကတော့သူက probiotics classified as health supplements are not subject to approvals licensing or registration လို့ပြောပါတယ်သူတို့ကတော့
proof လုပ်ထားတာမရှိပါဘူးအဲ့တော့ health supplements အနေနဲ့ vitamins တောက်တယ်လို့ probiotics ကိုတော့တောက်စရာမလိုဘူးလို့ guideline တွေကပြောပါတယ်ပြီးတော့နောက်ကျွန်မဆက်ပြောမှာကတော့ probiotics evidence based rule ပေါ့နော်ဆိုတော့ guideline တွေကဘာပြောထားလဲပေါ့နော်အဲ့တော့အဓိကအရေးကြီးဆုံးကတော့အပြောများတာ probiotics in diarrhea so diarrhea မှာမှတော့ acute infectious diarrhea ဆိုတော့ acute infectious diarrhea မှာ Cochrane review 63 RCT ကိုကြည့်လိုက်တယ်ဆိုလူ8000ကလေး8000ကိုလုပ်ထားတဲ့ study တွေမှာဆိုလို့ရှိရင်တော့သူက reduce the mean duration of diarrhea အားကြောင့်မလို့သူ should be started at the onset of the symptoms continuation for 1 to 2 weeks following the resolution of symptoms လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ travelers diarrhea ပေါ့နော် travelers diarrhea တော့ Asian မှာသွားလို့ရှင်တော့ E. coli တို့ norovirus တို့ campylobacter တို့ vibrio cholera parahemolyticus တို့ကအဖြစ်များတယ်ဆိုတော့အဲ့ဒါတွေဆိုလို့ရှင်ပေးလို့ရတယ်လို့ပြောတယ်အဲ့တော့ travelers diarrhea မှာthe meta analysis တစ်ခုကတော့သူက Saccharomyces boulardii တို့ lactobacillus တို့ in the prevention of the travelers diarrhea မှာ12 RCT ကိုစမ်းထားတာတော့သူ relative risk က 0.85 နဲ့ statistically significant ဖြစ်တယ်ဆိုတော့ travelers diarrhea မှာတော့ lactobacillus နဲ့ Saccharomyces boulardii ကပေးရင်ကောင်းတယ်ပေါ့နော်အဲ့တော့ကျမတို့ guideline World Gastroenterology Organization WGO guideline 2023 ကလည်းသူ recommend လုပ်ပါတယ် acute diarrhea in adult မှာ lactobacillus paracasei နဲ့ lactobacillus rhamnosus ကို 10 to the power 9 CFU BD ပေးလို့ရတယ် Saccharomyces boulardii လည်းပေးလို့ရတယ်250 mg BD ပေးလို့ရတယ်ဆိုပြီးတော့ WGO က recommend လုပ်ထားတာရှိပါတယ်ပြီးတော့နောက်တစ်ခုကတော့ antibiotic associated diarrhea ပေါ့ antibiotic associated diarrhea ကတော့ antibiotics ပေးပြီးရင်ဖြစ်တယ် early onset ကတော့ပေးနေတော့ဖြစ်တယ် delay onset ကတော့ 2 months after discontinuation မှာဖြစ်တယ်ပေါ့နော်ဆိုတော့probiotics က antibiotics associated diarrhea တွေမှာ prevention ရော treatment အနေနဲ့ရောမှာပေးလို့ရတယ် clostridium difficile associated diarrhea မှာလည်းပေးလို့ရတယ်အဲ့တော့ antibiotics ပေးရင် probiotics ကိုဘယ်အချိန်စပေးမလဲဆိုတော့ first day of antibiotics ပေးရင်စပေးမယ်ပြီးရင်1 to 2 weeks ဆက်ပေးမယ် following completion of antibiotics ပြီးတဲ့အထိသူကဆက်ပေးမယ်သူကပေးလို့ရှိရင်လည်း probiotics နဲ့ prebiotics ကို same time ပေးလို့ရတယ်လို့ပြောပါတယ်ဆိုတော့ AAD prevention မှာဘယ်လိုပေးမလဲဆိုတော့သူ meta analysis တွေမှာလုပ်ကြည့်တာမှာဆိုလို့ရှိရင်သူ36 RCT လူ9000ကျော်လောက်ကိုလုပ်တာဆိုလို့ရှိရင်သူ reduce the risk ပေါ့နော် risk ကိုသူ38% reduction လုပ်နိုင်တယ်ဆိုပြီးတော့ပြောပါတယ်အဲ့ဒါကြောင့်လေ WGO က2023မှာသူ recommend လုပ်ထားတယ်သူပေးရတဲ့ဆေးရဲ့ dose တွေကတော့သူ့ရဲ့ species ပေါ်လိုက်ပြီးကွာပါတယ် lactobacillus တွေပေးလို့ရတယ် Saccharomyces ပေးလို့ရတယ်ပြီးတော့ mixture ပေါ့နော် bifidobacterium တို့ bacillus တို့ lactobacillus အပေါင်း mixture တွေလည်းပေးလို့ရပါတယ်ပြီးတော့ clostridium difficile associated diarrhea တွေမှာလည်း lactobacillus တွေလည်းပေးလို့ရတယ်ပြီးတော့ lactobacillus နဲ့ bifidobacterium အပေါင်းလည်းပေးလို့ရပါတယ်ပြီးတော့နောက်တစ်ခုကတော့ကျမတို့ radiotherapy နဲ့ chemotherapy induced diarrhea တွေမှာလည်းပေးလို့ရတယ်ဆိုတော့ radiation လုပ်လိုက်တယ်ဆိုလို့ရှိရင်တော့ intestinal microbiomes တွေ mucosa permeability နဲ့ motility တွေက change ဖြစ်သွားတော့ patient တွေက diarrhea ရတတ်တယ်အဲ့တော့ probiotics ပေးလိုက်လို့ရှိရင်သူ incidence and severity of diarrhea ကိုသူကရောစေတယ်လို့ပြောတယ်အဲ့တော့ therapeutic trials တွေလုပ်ကြည့်တော့သူ different combinations of lactobacillus ရဲ့ bifidobacterium ရဲ့ပြီးတော့ VSL3 mixture ပေးလို့ရှိရင်သူကကောင်းတယ်လို့တော့သူ trial တွေမှာပြောထားတာရှိပါတယ်ပြီးတော့နောက်တစ်ခုကတော့ probiotics in H pylori ပေါ့ဆိုတော့ကျမတို့ H pylori မှာတော့အခုနောက်ပိုင်းတော်တော်များများလဲသုံးပါတယ်အဲ့တော့ Mastress 6 consensus report ကတော့သူ lactobacillus နဲ့ Saccharomyces boulardii ကadverse events တွေကိုသူကနည်းစေတယ်နည်းတဲ့အတွက်ကြောင့်မလို့သူက H pylori eradication rate ကိုသူကပို့ပြီးတော့နည်းနည်းလေးကောင်းစေတယ်ဆိုပြီးတော့ study တွေမှာ meta analysis 3ခုမှာပြောထားတာရှိတယ်ဆိုတော့ H pylori eradication rate ကောင်းစေတာသူက reducing side effects ကိုနည်းပြီးတော့သူကကောင်းစေတာဆိုပြီးတော့သူကပြောပါတယ်ဆိုတော့ WGO guideline ကလည်းသူ recommend လုပ်တယ်အဲ့တော့ကျမတို့ lactobacillus rhamnosus ပေးလို့ရတယ် bifidobacterium တွေပေးလို့ရတယ်ပြီးတော့ mixture ပေးလို့ရတယ်ပြီးတော့ Saccharomyces boulardii ပေးလို့ရတယ် dose တွေကတော့ species တစ်ခုနဲ့တစ်ခုကိုလိုက်ပြီးတော့မတူပါဘူးပြီးတော့နောက်တစ်ခုကတော့ probiotics in
irritable bowel syndrome ပေါ့နော်ဆိုတော့irritable bowel syndrome မှာဆိုတော့ evidence တွေကဘာပြလဲဆိုတော့ meta analysis မှာ35 placebo control trial လူ3000ကိုလုပ်ထားတာမှာ probiotics က symptomatic relief ကိုသူက favorable effects ဖြစ်တယ်လို့ပြောပါတယ် number need to treat က7မှာဆိုတော့သူကအဲ့မှာကြတော့သူကဟွာပေါ့နော် probiotic strain တွေကိုလိုက်ပြီးတော့ symptom relief ဖြစ်တာကတော့မတူဘူး lactobacillus ကတော့ flatulence ကိုကောင်းစေတယ် bifidobacterium ဆိုရင် abdominal pain နဲ့ global symptom ကိုသက်သာစေတယ်ပြီးတော့ E. coli နဲ့ strep ကတော့ persistent symptom relief ကိုကောင်းစေတယ်ဆိုပြီးတော့ဒီ meta analysis ကတော့2014ကလုပ်ထားတဲ့ meta analysis ကတော့ပြောထားတာရှိပါတယ်။နောက်တစ်ခုကတော့ဂျပန်မှာလုပ်ထားတဲ့ RCT တစ်ခုကတော့သူ lactobacillus ကို၄ဘက်ပေးကြည့်လို့ရှိရင်သူက quality of life ကိုကောင်းတယ် frequency of watery stool ကိုသူကနည်းစေတယ် pain ကိုလည်းသက်သာစေတယ်လို့ပြောတယ်ဒါပေမဲ့သူက overall IBS score ကိုတော့သူကတိတ်မလျော့ဘူးလို့ဂျပန် study ကတော့2012ကလုပ်ထားတဲ့ study ကတော့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ Saccharomyces boulardii ပေါ့နော် IBS မှာလုပ်ကြည့်တယ်ဆိုလို့ရှိရင် significant improvement in health related quality of life ကိုတော့ကောင်းစေတယ်ဒါပေမဲ့ not improve the individual intestinal symptoms လို့ပြောပါတယ် Saccharomyces boulardii ပေါ့နော်အဲ့တော့ WGO recommend လုပ်ထားတာကတော့သူ irritable bowel syndrome မှာ bifidobacterium ဆိုရင် global IBS symptom နဲ့ quality of life ကိုကောင်းစေတယ် lactobacillus plantarum ဆိုလို့ရှိရင် severity of the pain ကိုသက်သာစေတယ်ပြီးတဲ့အခါကျတော့ lactobacillus နဲ့ E. coli mixture ဆိုလို့ရှိရင် IBS ကိုကောင်းစေတယ်လို့ပြောတယ် bacillus တွေဆိုရင်တော့ pain နဲ့သူသဖြင့်သူက constipation ကိုကောင်းစေတယ်လို့ပြောတယ်ဆိုတော့IBS မှာတော့ကျမတို့ type အမျိုးမျိုးရှိတာဆိုတော့ဒီ constipation type diarrhea type pain ဖြစ်တဲ့ type bloating ဖြစ်တဲ့ type ပေါ့နော်အဲ့ type တွေကိုမူတည်ပြီးတော့ပေးရတဲ့အဲ့ lactobacillus species နဲ့ dose လေးတွေကတော့ကွာပါတယ်ပြီးတော့ constipation ပေါ့နော်အဲ့တော့ constipation မှာလည်းပေးလို့ရတယ်သူတို့ကတော့ constipation မှာတော့ပြောတာတော့ lactobacillus reuteri တို့ပြီးတော့ prebiotics lactulose တို့ပေါ့နော်ပြီးတော့ mixture တွေကသူကကောင်းတယ်လို့သူကပြောတယ် head and lumpy stool ကိုသူကရော့စေတယ်ပေါ့နော်ပြီးတော့အဲ့ဒီelderly တွေသူသဖြင့် nursing home မှာနေတဲ့ elderly တွေဆိုလို့ရှိရင်တော့ mixture ပေးလိုက်လို့ရှိရင် improve ဖြစ်တယ်ဆိုပြီးတော့ WGO guideline ကတော့ recommend လုပ်ပါတယ်ပြီးတော့နောက်တစ်ခုကတော့ကျမတို့ inflammatory bowel disease ပေါ့နော်အဲ့တော့ inflammatory bowel disease မှာပြောတာကတော့ the evidence ကဘာပြလဲဆိုတော့ pouchitis ပေါ့ pouchitis မှာဆိုလို့ရှိရင်တော့ mixture VSL3 mixture ပေးလို့ရှိရင် initial attack ကိုလည်း prevent လုပ်တယ် relapse ကိုလည်းသူကprevent လုပ်တယ်ဆိုပြီးတော့သူက recommend လုပ်ထားတာရှိပါတယ်အဲ့တော့ WGO ကလည်း pouchitis မှာ mixture ပေးလို့ရှိရင်သူက active pouchitis က maintenance of clinical remission မှာရော mixture ပေးလို့ရှိရင်သူကကောင်းတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုက what about UC ပေါ့ ulcerative colitis မှာလည်းသူ India ကလုပ်ထားတဲ့ meta analysis တစ်ခုကတော့ကျမတို့ Saccharomyces ရယ် lactobacillus ရယ် bifidobacterium VSL3 mixture ပေးလို့ရှိရင် inducing remission active UC ပေါ့နော်အဲ့တော့ mild to moderate active UC တွေမှာသူကပေးရင်ကောင်းတယ်ဆိုပြီးတော့ study ထဲမှာပြောထားတာရှိပါတယ်ပြီးတော့ WGO ကလည်း recommend လုပ်ပါတယ် mixture ကောင်းတယ်ပေါ့နော်ပြီးတော့ remission ကိုလည်း induce လုပ်နိုင်တယ် maintenance ကိုလည်းလုပ်နိုင်တယ်ဆိုပြီးပြောပါတယ်အဲ့တော့ what about Crohn's မှာတော့သူက no role လို့ပြောပါတယ်အဲ့တော့ Crohn's မှာ probiotics ပေးတာအကျိုးမရှိဘူးလို့ပြောပါတယ်ပြီးတော့နောက်တစ်ခုက hepatic encephalopathy ပေါ့အဲ့တော့ hepatic encephalopathy ကတော့2011ကလုပ်တဲ့ study ကတော့ no benefit လို့ပြောတယ်ဒါပေမဲ့ အိန္ဒိယမှာလုပ်ထားတဲ့ RCT တစ်ခုပေါ့နော်လူနာpatient 235ယောက်လုပ်ထားတာ 6 months of the VSL3 in cirrhosis patients with hepatic encephalopathy ဆိုလို့ရှိရင် VSL3 နဲ့သူက lactulose က equally သူက efficacious ဖြစ်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ recurrence ကိုလည်းတားရတယ်လို့ပြောတယ်ဒါပေမဲ့သူကတော့ဒါ single center study ဖြစ်တဲ့အတွက်ကြောင့်မလို့တခြား data တွေကိုတော့ဆက်ပြီးတော့စောင့်ကြည့်ဖို့တော့လိုပါတယ်အဲ့တော့နောက် Indian study တစ်ခုကသူက incidence of hepatic encephalopathy ကိုသူကကောင်းစေတယ်ဆိုပြီးတော့ Indian now study တစ်ခုကလည်းသူကပြောတယ်အဲ့တော့ WGO ကတော့ hepatic encephalopathy မှာ lactulose ကိုလည်းပြောတယ်ခုနကပြောတဲ့ mixture VSL3 ကလည်း primary prophylaxis အနေနဲ့လည်းပေးလို့ရတယ် secondary prophylaxis အနေနဲ့လည်းပေးလို့ရတယ်ပြီးတော့ minimal hepatic encephalopathy ကိုလည်း improvement ဖြစ်တယ်ဆိုပြီးတော့ WGO က recommend လုပ်ထားတာရှိပါတယ်
So now indications, others indications for the gut disease တွေမှာတော့ lactose intolerance မှာပေးလို့ရတယ် NAFLD မှာပေးလို့ရတယ် and complicated symptomatic diverticular disease တွေမှာပေးလို့ရတယ်ပြီးတော့ NSAID induced enteropathy တွေမှာပေးလို့ရတယ်ခုနပြောတဲ့ heart and lumpy stools တွေမှာပေးလို့ရတယ်ပြီးတော့နောက်တစ်ခုဒီ 2023 WGO မှာပို့ WGO guideline မှာပို့ပါလာတာတော့သူက oral candidiasis တွေမှာပါ prophylaxis and treatment အနေနဲ့ပေးလို့ရတယ်ဆိုပြီးတော့သူကပြောပါတယ်ပြီးတော့နောက်တစ်ခုကတော့ tropical spew တို့ small bowel bacteria overgrowth တို့ liver disease complications တွေမှာလည်းပေးလို့ရတယ်ဆိုပြီးတော့ indications တွေကပြောပါတယ်အဲ့တော့ကျွန်မပြောသွားတဲ့ဟာတွေကိုပြန်ပြီးတော့ summarize ပြန်လုပ်ရမယ်ဆိုရင် summary of recommendations ပေါ့နော်အဲ့တော့ကျွန်မ guideline 3ခုကိုပြန်ပြီး summarize လုပ်ပါမယ် World Gastroenterology Organization American Gastroenterology Association နဲ့ Asia Pacific Consensus 3ခုက acute diarrhea ဆိုရင်WGO နဲ့ Asian Pacific က recommend လုပ်ပါတယ်သူရဲ့ပေးရမယ့်အဲ့ဒီဟိုဟာတွေကတော့ probiotics ဒီ microbiomes တွေကတော့ WGO ကတော့ lactobacillus နဲ့ saccharomyces Asia Pacific ကတော့ saccharomyces နဲ့ lactobacillus ပေါ့နော် AGA ကတော့သူ acute diarrhea မှာသူ mention မလုပ်ထားပါဘူးပြီးတော့နောက်တစ်ခုကတော့ antibiotic associated diarrhea ကတော့ guideline 3ခုစလုံးငါ recommend လုပ်ပါတယ်ပေးရမယ့်ဟာတွေတော့ saccharomyces ပါတယ် lactobacillus ပါတယ် bifidobacterium ပါပါတယ်ပြီးတော့နောက်တစ်ခုကတော့ Clostridium difficile associated diarrhea ဆိုရင် WGO နဲ့ Asian Pacific က recommend လုပ်ထားပါတယ် AGA ကတော့ recommend မလုပ်ဘူး trial အနေနဲ့ပဲသူတို့ကပေးတယ်လို့ပြောပါတယ် radiotherapy induced ကတော့ WGO နဲ့အဲ့လို Asian Pacific ကပေးလို့ရတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုက H pylori နော် H pylori associated diarrhea ဆိုလို့ရှိရင်တော့ဟို guideline 3ခုစလုံးက recommend လုပ်တယ် IBS ဆိုလို့ရှိရင်လည်း WGO နဲ့ Asia Pacific က recommend လုပ်ပါတယ်ပြီးတော့ IBD inflammatory bowel disease pouchitis ဆိုလို့ရှိရင်all three guidelines recommend the mixture of the VSL3 and the ulcerative colitis မှာ inducing remission or maintenance အနေနဲ့ရော WGO က recommend လုပ်ပါတယ် Asian Pacific ကလည်း recommend လုပ်တယ် AGA ကတော့သူက recommend မလုပ်ထားဘူးပြီးတော့နောက်တစ်ခုက Crohn's မှာတော့ guideline 3ခုစလုံးကမပေးဘူးလို့ပြောပါတယ်အဲ့တော့ hepatic encephalopathy ကတော့ WGO တစ်ခုကပဲ recommend လုပ်ပါတယ်ကျန်တဲ့ guideline နှစ်ခုကတော့ recommend လုပ်ထားတာမရှိပါဘူးဆိုတော့ကျမတို့နောက်ဆုံးပြန်ပြီး summarize လုပ်ရမယ်ဆိုရင်တော့ probiotics တစ်ခုကိုကျမတို့ရွေးချယ်တော့မယ်ဆိုရင် clinician တယောက်အနေနဲ့ကျမတို့ strain specificity ကိုကြည့်ရပါမယ်ပြီးတော့နောက်ကျမတို့ကဘယ် disease အတွက်ပေးမှာလဲဆိုတာကြည့်ရမယ်ပြီးတဲ့အခါကျတော့အောက်တစ်ခုကတော့အဲ့ဒီ disease တစ်ခုအတွက်ပေးမယ်ဆိုလို့ရှိရင် RCT တွေမှာဘယ်လိုပြောထားလဲ guidelines တွေ recommendations တွေကဘယ်လိုပြောထားလဲဆိုတာကိုကြည့်ပြီးတော့ပေးရပါမယ်ပြီးတော့နောက်တစ်ခုကတော့ cost ပေါ့နော်ပြီးတော့နောက် regulations ပေါ့နော်အဲ့တော့ဒီ product တစ်ခုဆိုလို့ရှိရင် safe ဘယ်လောက်ဖြစ်အောင်ထုတ်ထားလဲသူရဲ့ shelf life ကဘယ်လိုပြောထားလဲသူရဲ့ storage တွေသူရဲ့ transportation တွေအဲ့ဒါတွေကစကြည့်ပြီးတော့ကျမတို့က clinician ကဟို choice လုပ်ရမယ်လို့ပြောပါတယ်အဲ့တော့ to summarize my presentation so take home message အနေနဲ့ကျွန်မပြောချင်တာကတော့ probiotics တွေကဒီနောက်ပိုင်းမှာ become popular and can be used as a natural intervention to alleviate the many gut disorders but the probiotics are not all the same different probiotics have different property and probiotics are generally safe but not entirely without risks. The optimal effective doses remains unclear. The duration of the probiotics varies with the disease and the clinician should give the probiotic with the rational use depends on the strain specificity, disease specificity, evidence base, cause and regulations of the country. Andဒါတွေကတော့ guidelines တွေက recommend လုပ်ထားတဲ့ indications ပေါ့နော် acute infectious diarrhea antibiotic associated diarrhea clostridium difficile associated diarrhea H pylori associated diarrhea inflammatory bowel disease pouchitis ulcerative colitis and irritable bowel syndrome and hepatic encephalopathy အဲ့တော့ further research တွေအနေနဲ့ကတော့ probiotics တွေကကျမတို့တစ်ခုတည်းသုံးမလားဒါမှမဟုတ် combination သုံးမလား
dose ကို disease specific like optimal dosage တွေဘယ်လိုသုံးမလဲပြီးရခါကျ duration of therapy ဘယ်လိုပေးမလဲပြီးတော့ population group ပေါ့နော် special population groups တွေဖြစ်တဲ့ infants တွေ elderly groups တွေပြီးတော့ကျမတို့ pregnancy တွေ breastfed တွေမှာဘယ်လိုပေးမလဲနောက် immunocompromise တွေမှာဘယ်လိုမျိုးပေးရင်ဘာအန္တရာယ်ရှိနိုင်လဲဆိုတော့ study တွေကိုဆက်လုပ်ဖို့လိုပါတယ် So this is the end of my presentation and thank you for your kind attention. Thank you, Professor Dr. Mumia, for your very exciting, informative, and guideline reference presentation about probiotics. It's a time to question and answer. So may I request two speakers to take a seat on the stage. And audience can start the questions. There are a lot of questions from online. We will answer in-person question first. If we have enough time, we will continue to answer online questions. May I request two speakers to take a seat on the stage. So now we can start. You can start or you can shoot the question to the two speakers. They are very eager and very happy to answer your questions. So for me, I learned a lot from the two speakers. Sincerely confess, before attending that symposium, I know nothing about probiotic and prebiotic. Now, I have a few knowledge after listening these two speakers. So now the floor is open for Q&A. Thank you, everyone. Dr. Ucho, yes, please. အားလုံးကျေးဇူးတင်ပါတယ်အထူးဖြင့်ဆရာကြီးတွေကျေးဇူးတင်ပါတယ်ဆရာအသိနဲ့တော့အမားတို့ဟုတ်ကဲ့ကျွန်တော်မေးချင်တာကပါဟိုကျွန်တော်တို့ probiotic prebiotic dysbiosis symbiosis အခုနောက်က postbiosis လာပြီအဲ့ဒါလေးကြားဘူးနေလို့ကျွန်တော်တို့သိတာမလဲလို့နော်အဲ့ဒါလေးတစ်ချက်ခဲ့ postbiosis ပေါ့နော်အဲ့ဒါလေးတစ်ချက်နောက်ကကျတော့တစ်ခါကျလို့ရှိရင်ဟိုပါပေါ့နော် probiotic prebiotic စပေးတဲ့ခါကျရင်ဟိုပါပေါ့ white cells တွေက GI မျိုးအစားမှာအဲ့ပါဂတ်မျိုးအစားမှာဟိုများလာတယ်ပြောတယ် proliferation of the PPC increase in the GI မျိုးကိုစားပေါ့နော် I would like to know ပေါ့နော်ဟုတ်အဲ့တခုရဲ့နောက်တစ်ခုကကြာလို့ရှိရင်ကျွန်တော် gut brain axis နာ axis ပေါ့နော်အဲ့ဒါလေးတစ်ချက်လေးလိုရင်းတို့ရှင်လေး I would like to know gist of the gut brain axis နာ axis ပေါ့နော်အဲ့ဒါသိချင်တယ်နောက်ကကျတော့ကျွန်တော်တို့ဟို UTI မှာရောဒီ gut brain ကနာမရှိတော့ဟိုပါပေါ့ urinary tract မှာသုံးပြလို့ရသလားပေါ့နော် Okay. သိချင်တာဟုတ်လားဟုတ်ပါဟုတ် I think that question the both speaker can answer. So may I request to answer Professor Mumia first. So could you please answer the first gut brain axis? So gut brain axis ကတော့ဆရာတို့လည်းသိပြီးသားပါ။ကျမတို့ဒီခန္ဓာကိုယ်ကနေပြီးတော့ဟိုပါပေါ့နော်brain ကနေပြီးတော့ကျမတို့အထူးသဖြင့်တော့ဟိုပါပေါ့ irritable bowel syndrome နေဆိုလို့ရှိရင်အဲ့တော့ကျမတို့ gut ကနေပြီးတော့ the stimulus လုပ်လိုက်လို့ရှိရင် brain ကနေပြီးတော့ hormones တွေထွက်တယ် hormones တွေတော့ထွက်လာလို့ရှိရင်gut ကိုသွားပြီးတော့သူကဟိုဟာတွေပေးတယ်ပေါ့နော်ပေးတဲ့အခါမှာလည်းကျမတို့ pain တွေရတတ်တယ်နော် bloating တွေရတတ်တယ် diarrhea တွေရတတ်တယ်နော်အဲ့တော့ထွက်လာတဲ့အဲ့ဒီကျမတို့ဟိုဟာပေါ့ဟိုတွေပေါ်မူတည်ပြီးတော့ inflammatory cytokines တွေပေါ်မူတည်ပြီးတော့သူ့ရဲ့ effects တွေကလည်းကွာတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျမတို့ gut brain axis ရှိတဲ့အတွက်ကြောင့်မလို့နောက်ပိုင်းဆိုလို့ရှိရင်အဲ့တော့ inflammatory bowel disease မှာကျမတို့ treatment တွေမှာဆိုလို့ရှိရင် psychotherapy တွေပါလာတာပေါ့နော်အဲ့ဒါမျိုးတွေပေးလာကြတယ်ပေါ့ဆိုတော့အဲ့တော့ probiotics အနေနဲ့ကတော့သူကတော့ gut brain axis ဆိုတာတဲ့ကိုပဲသူက microbiomes သူလူခန္ဓာကိုယ်မှာရှိတဲ့ဒီ microbiomes ကိုသူ healthy ဖြစ်အောင်သူကလုပ်ပေးတဲ့ဟာမျိုးပေါ့နော်အဲ့ဒါကတော့သူကတော့ဒါကတော့ probiotics ကတော့သူ disease ကိုလိုက်ပြီးတော့ကျမတို့ပေးရတဲ့ဟာတွေမတူဘူးပေါ့နော်အဲ့ဒါလေးရှိပါတယ်ဟုတ်ကဲ့ဟိုဆရာမေးတာနောက်တစ်ခုကဘာလဲမသိနော် gut lung axis က gut brain gut lung axis ပေါ့
there are a lot of axes. ဟုတ်ကဲ့ဟုတ်ကဲ့ Gut brain axis, ကတ်လန် gut lung axis, gut liver axis, ဒီဘက်ဟုတ်ကဲ့ gut and urinary axis. ဒီလိုမျိုးထွက်ထားပါ တော့အရင်တော့ကတော့ brain ကပဲအကုန်လုံး control လုပ်ထားတယ်အောက်မိတာပေါ့ ဟုတ်ကဲ့ အခုတော့ brain နဲ့ gut နဲ့လည်း association ရှိတယ် gut နဲ့ liver လည်း association ရှိတယ်gut brain urinary tract ပေါ့လေ ဆိုတော့ကျွန်တော်ထင်တာတော့ဒီကိုယ်လုံးမှာရှိတဲ့ဟာတွေကတစ်ခုနဲ့တစ်ခု link ဖြစ်နေတာပေါ့ကျွန်တော်တို့ကတော့ကျွန်တော်ယောဂဖြစ် GI မဲကုတယ် ဟုတ်ဟုတ် အခုနောက်ပိုင်း GI ကုအောင်လည်းမရတော့ ဟုတ်ကဲ့ပါဆရာ GI နဲ့ brain မှာတွဲကုမှရအောင် ဟုတ်ကဲ့ especially functional GI disorder like non-ulcer dysphagia နားဆက်ချင် အဲ့ဒါမျိုးဒါမှမဟုတ် IBS လို့ဟာမျိုးပေါ့နော် ဒီစားအဲ့ဒီ ကျွန်တော်တို့ကတော့လူနာလာရင်အစာရင်သေးပဲပြီးတယ်အဲ့ functional case ကြီးအစာရင်သေးပဲပြီးဦးနဲ့မပြောက်ဘူးတဲ့ ဟုတ်ကဲ့ဆရာ မပြောက်တော့ဆရာဝန်လည်းနာမည်ပြည့်လူနာလည်းမပြောက်လူနာလည်းမကျေနပ်ပေါ့မကျေနပ်ဆိုတာဟောလေသူ့ယောဂမှာမတက်တာတော့ ဟုတ်ကဲ့ဆ မ ရာ တက်တာတော့ကျွန်တော်တို့ကလည်းဘိုက်နာရင်ဘိုက်နာပြောက်စီးပြီးတယ်လေစီးပြီးတယ် anti spasmodic ပြီးတယ် PPI ပြီးတယ် H2 blocker ပြီးတယ်လူနာဘက်ကမတက်တာဘူးမတက်တာတဲ့ခါကျတော့ဆရာဝန်တွေလည်းလိုက်ရှာကြတော့နော် we learn from our mistake ပေါ့ဟောဆက်စချင်း H pylori ကုတော့ကအရင်တော့အစာအိမ်ထဲမှာ H pylori ရှိတယ်ဆိုတော့ကျွန်တော်တို့မသိဘူးမသိတော့အစာယောဂဖြစ်ရင်ကျွန်တော် antacid ပြီးတယ် no ပြီးတယ်နောက်အဲ့တော့ပေါ်တဲ့ Takemet ဆိုတဲ့ဆေးပါညာပြီးတယ်ပြီးတော့ဘာဖြစ်လဲဆို H pylori မှာကျွန်တော်တို့မသိတာဘူးပြီးတော့အစာရင်ဖြစ်ရင်မပြောက်တော့ဘူးတစ်သက်လုံးပဲနောက်စောင်းနေဆိုရင်ပြန်ဖြစ်ပြန်ပြီး H pylori မကူမရှိရင်အစာရင်ကပျောက်မှာမဟုတ်တော့ H pylori ရှိတယ်ဆိုတော့ကျွန်တော်တို့မသိဘူး1983ကျမှဒေါက်တာဝရန်ဒေါက်တာမာရှယ်ပေါ့ဒေါက်တာဝရန်ကတော့ pathologist ဒေါက်တာမာရှယ်က endocrine gastroenterologist သူတို့နှစ်ယောက်က H pylori discover လုပ်ပြီးတော့မှကျွန်တော်တို့ကုနာတက်တက်ဆင်အောင်လွဲတာပေါ့လူနာကိုနှစ်ပေါင်းများစွာကျွန်တော်တို့အစာယောဂကုနာတက်တက်ဆင်အောင်လွဲတယ်လွဲတာတော့ကျွန်တော်တို့အပြစ်လည်းမဟုတ်ကျွန်တော်တို့က according to our best of our knowledge ကျွန်တော်တို့ကုတာစာအုပ်ထဲမှာလည်းဒီလိုပဲရေးထားတာအစာရင်ဖြစ်လို့ရှိရင် acid ကိုချပါအရင်တော့ကျွန်တော်နားလည်ထားတာ no acid no ulcer အခုကတော့ no H pylori no ulcer ဖြစ်သွားပြီအဲ့တော့ NSAID ကတော့နောက် add on ဖြစ်လာတော့နော် another add on ကတော့ anticoagulant ပေါ့ aspirin လို့ဘာလို့ကြောင့်ဖြစ်တယ်အဓိကဖြစ်လို့ရှိရင်တော့အစာရင်ပိုးက H pylori ကြောင့်ဖြစ်မယ် second common cause ကတော့ NSAID အဲ့မှာကျွန်တော်တို့မေ့နေတာတော့သွေးကျဲစည်းပေါ့ low dose aspirin အဲ့ဒါကလည်းကျွန်တော်တို့မေ့နေတဲ့ထဲမှာပါတာပေါ့နော်ဆိုတော့အဲ့ဒါတွေကြောင့်မို့gastric ulcer ဖြစ်တယ်90%ပေါ့ other 10% တော့ other causes တော့ဖြစ်မယ်အခုမှကျွန်တော်တို့အဲ့ဒါတွေသိတာ ဟုတ်ကဲ့ပါဆရာ သိတော့အဲ့ဒါကိုကျွန်တော်တို့ကုကြတာအရင်တော့ကုထားတဲ့အထဲမှာကျွန်တော်တို့လွဲတာပေါ့ကျွန်တော်တို့ antacid ပြီးတယ် sodiumate ပြီးတယ် no ပဲတောက်ခိုင်းတယ်ဘာမှမစားဘူးဘာတွေတွေ့လာဆို mid alkali syndrome ဆိုတာပေါ်လာတာ ဟုတ် နွားနို့နဲ့ alkali တွေရွက်တောက်လူနာဘာလည်းမစားဘူးကျွန်တော်တို့ကြောင့်ဖြစ်တာ ဟုတ် ဒါ physician induced ပေါ့ iatrogenic complication ခေါ်မှာပေါ့နော်အဲ့ဒါကျွန်တော်တို့ဝေမခံဘူးဒီလိုပဲကြော်သွားလိုက်ကြတာပေါ့နော်မှန်တော့ကျွန်တော်တို့ကြောင့်လူနာမှာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဆက်စချင်းတော့မသိတဲ့အခါကျ TB ကို streptomycin isoniazid နဲ့ပဲကုတင်မနာအောင်ထိုးရတယ် isoniazid တောက်တယ်အဲ့တော့အဲ့ဆေးပဲရှိတာ哦နောက်ပိုင်းကျတော့ rifampicin ပေါ်လာတော့ rifampicin နဲ့ကုတယ်နောက်ပိုင်းကျတော့ကုရင်နဲ့ကျွန်တော်တို့နားလဲလာဆိုတော့ကျွန်တော်တို့ကစာအဟောင်းတွေကျွန်တော်ပြန်ဖတ်ရရင်တော့ကျွန်တော်တို့ဆရာတွေသင်ခဲ့တာသူတို့ရဲ့ the best of their knowledge နဲ့သင်ခဲ့တာအဲ့ဒီအချိန်တုန်းကတော့သူတို့သင်ခဲ့တဲ့ textbook ထဲမှာအမှန်ပဲဒါပေမဲ့အခုကတော့ဆရာတွေသင်ခဲ့တာလွဲနေပြီဆိုတာ science က always changing ဖြစ်သွားတော့နော်ဆိုတော့ကျွန်တော်တို့အခုပြောတဲ့ဟာတွေကလည်းနောက်10နှစ်ကြာရင်လွဲနေမှန်ရင်လည်းမှန်အောင်ပါဗောနော်ဆိုတော့ကျွန်တော်ပြောချင်တယ် continuous learning is very important ဟုတ်ကဲ့ အများတန်းပြောတယ်တပည့်ကိုစာဖတ်ပါဘယ်ချိန်ထိဖတ်ရမလဲ ဒီ မသိမချင်းဖတ်ပါကျွန်တော်ပြောတယ်မသိမချင်းမဖတ်ချင်ဘူးဘယ်လိုလုပ်အောင်လဲဆိုစိတ်မကူတော့ဘူးဆိုရင်တော့မဖတ်နဲ့တော့ဗောနော်စိတ်ကူမယ်ဆိုတော့စာဖတ်ရမယ်တချို့ကလည်းကျွန်တော်ပြောတယ်ဘာတွေလျှောက်ပြောနေမှမသိဘူးဆိုစိတ်ကူမယ်ဆိုတော့စာမဖတ်ဘဲနဲ့ကုလို့မရခု probiotic ပေးမယ်ဆိုကျွန်တော်ထင်တယ်ဆရာတို့ပြန်သွားရင်ဆရာတို့ mindset တော့ change သွားတော့အရင်တော့ကျွန်တော်ထင်တယ်ဆရာတို့ပေးခြင်းသလိုပေးနေကြတာ including me ပေါ့ကျွန်တော်လည်းပေးခြင်းသလိုပေးတာပဲဘာအဓိကပေးတယ်ဆိုဒီကုမ္ပဏီကဒါကောင်းတယ်လို့လာကြော်ညာကျွန်တော်သုံးလိုက်တာပဲဒီကုမ္ပဏီကကျွန်တော်ကိုစေကန်းအတွက်စေယုံအတွက်$10 သိန်းလာလှူသွားရင်ကျွန်တော်သူစေးသုံးလိုက်တာဘာလို့စေယုံမှာပတ်စံမှမရှိတာဘူးနောက်ကစေယုံအတွက်အခန်းပြင်ပေးတယ်ဆိုရင်အခန်းပြင်ပေးတဲ့ကုမ္ပဏီကစေးကျွန်တော်သုံးလိုက်တာပဲအဲ့လိုမှမသုံးရင်လည်းကုမ္ပဏီကလည်းလှူအားကြုံမနဲ့ပေါ့နော်အဲ့တော့အခုကတော့ကျွန်တော်တို့ကဘယ်ကိုသွားကျင်တာလဲဆို evidence based medicine ကိုသွားကျင်တာ evidence based medicine ကတယောက်တည်းသွားလို့မရဘူးကျွန်တော်တယောက်တည်းသွားလို့မရဘူးမတော်ချင်းတယောက်တည်းသွားလို့မရဘူး
မတော်လက်မြတ်နဲ့တယောက်တည်းသွားလို့မရဘူးမတော်သန်းတိတယောက်တည်းသွားလို့မရဘူးအကုန်လုံးပါမှရမှာ including family physician GP physician surgeon အဲ့ဒါကျွန်တော်တို့ဘက်ကပေါ့ authority ဘိုင်းကကျွန်တော်တို့ရဲ့ out of our control အဲ့ဒါကျွန်တော်တို့ကဘာမှ control လုပ်မရတော့ control လုပ်လို့ရတာကတော့ကျွန်တော်တို့အချင်းချင်းကတော့ကျွန်တော်တို့ educate လုပ်လို့ရတယ် teach လုပ်လို့ရတယ် share လုပ်လို့ရတယ်အဲ့ဒါနဲ့ပဲကျွန်တော်တို့ကတော့ evidence base လို့ဆက်သွားမှာပေါ့နော် for example စာဖတ်ဖို့ဆိုလို့ရှိရင်တော့ဒီလိုပွဲတက်လိုက်လို့ရှိရင်တော့တော်တော်ကြီးအကျိုးရှိမှာပေါ့နော်တချို့ကလည်းကျွန်တော်ပြောတယ်ဆရာလည်းမနေ့ပိုင်းမလုပ်ပါနဲ့ GP နဲ့တိုက်နေလို့တဲ့ GP ကနောက်မြန်ဆွေးလို့မရဘူးလားကျွန်တော်စိတ်ထဲမှာစဉ်းစားကြည့်တာလေဒီပွဲမျိုးကိုနားထောင်မှုကဘယ်လို့မှမရနိုင်ဘူးဒီ lecture တွေဆရာတို့ဖတ်ကြည့်မယ်ဆိုရင်အများကြီးပါ3လလောက်ဖတ်တော့မှနားလည်မှာမဟုတ်ဘူးဒီအခုပြောသွားတဲ့ presentation ရဲ့110လောက်တောင်ဆရာတို့ခေါင်းထဲကိုရောက်မှာမဟုတ်ဘူးတချို့ကလည်းပြောတယ် GP ရှိလို့တဲ့ GP က7နာရီ9နာရီထိုင်9နာရီ7နာရီထိုင်နေဆိုရင်10 to 3ကိုမြန်ပြောင်းလဲလို့မရဘူးလားမသိဘူးเนาะကျွန်တော်စိတ်ထဲမှာစဉ်းစားကြည့်တာပါကျွန်တော်တို့ကတော့ Sunday လုံးဝအစီကံမထိုင်ဘူးမထိုင်ဘူးဆိုတာဒီလို talk တွေပြောကျင်လို့ပေါ့နော်ပြောကျင်လို့ဆိုတာကျွန်တော်တို့ရဲ့ standard ကတော်တော်ကြီးကိုကျန်ခဲ့ပြီဆိုတော့အဲ့ဒါကိုကျွန်တော်တို့မှဝင်ပြီးတော့မထိုင်ရင်စုပ်ပြတ်တက်ပြီးတော့ဟိုအောက်ခြေကိုကျွန်တော်တို့ရောက်မဲ့သဘောရှိတယ်ဆိုတော့ကျွန်တော်တို့ကတော့ကျွန်တော်တို့ GI အနေနဲ့ပေါ့နော်ကျန်တဲ့လူတွေလောက်ကြပါလေဆိုတော့သူတို့လေလုံနေတော့ကာဒီရဲ့လုတ်တယ်ညူရိုတွေ diabetes ဆိုတာအားလောက်တာတိတိလောက်ကို share လုပ်နေတာအပတ်တိုင်းလောက်ကိုရှိတယ်ညူရိုလဲလုတ်တယ် cardiology လုတ်တယ်ဆရာဦးချစ်စိုးလို့ဆိုနေလုတ်တယ်ဆိုတော့ကျွန်တော်တို့ GI ကတော့အပြောနည်းလေးနေတယ်ဆိုတော့အပြောကောင်းတဲ့လူတွေရှိပါတယ်ဆိုတော့အပြောနည်းနေတယ်အလုတ်ကတအားများတော့ဆို intervention ပဲလုပ်ရတဲ့ခါကျတော့ဘလို့မှချိန်မရှိတော့ကျွန်တော်တို့သူတို့အတင်းဆွဲထုတ်လာတာပေါ့နော်အတင်းဆွဲထုတ်လာဆိုတာဟိုအလုတ်ထဲမှာယူရနှစ်မြုပ်နေလို့ရှိရင်ကို knowledge ကိုသူများကို share လုပ်မှလည်းရမှာကိုတယောက်တည်းသိုံနေတော့ဒီ knowledge ကကျွန်တော်တို့အတွက်ဘာမှသိမထူဘူးဖိုင်ကိုပဲ gain ဖြစ်လာတာပေါ့နော်ကျွန်တော်တို့ဟိုဆေးကြောင်းမှာဖျောင်းနိုင်လေးတွေနဲ့ဓာတ်ပုံလေးတွေကျွန်တော်တမင်ချိတ်ထားတာအမတော်ကြီးသင်းတို့အရင်တော့ကလုပ်သွားတဲ့ပမခရုပ်တို့ဆေးကြောင်းရဲ့ EC committee တို့ဘာလို့ကဒီဓာတ်ပုံတွေကျွန်တော်တမင်ရွေးထားတာပေါ့အလင်းရောင်အကုန်မျှကျင်တာနောက်ဖျောင်းနိုင်တိုင်းနဲ့ကူးတာလေးတွေကျွန်တော်တို့တမင်ချိတ်ထားတာတစ်တိုင်းဆိုရင်လင်းတာပေါ့နော်နှစ်တိုင်းဆိုရင်တော့ပိုလင်းတာပေါ့သုံးတိုင်းဆိုပိုလင်းမယ်နောက်ကျွန်တော်အလင်းကိုနောက်ဖျောင်းနိုင်ကိုမျှလိုက်လို့ကျွန်တော်အလင်းရော့သွားတယ်မရှိဘူးနောက်ဖျောင်းနိုင်မျှလိုက်လို့ပိုလင်းလာတာပဲလို့ကျွန်တော်တို့ထင်တာပဲလေအဲ့ဒါနဲ့ကျွန်တော်ဆေးကြောင်းမှာအဲ့ဒီပုံတွေကိုကျွန်တော်တို့ကတ်ထားတယ်အနေကင်းဘေးရှင်းပေါ့နော်ဆေးဖျောင်းနိုင်လို့ယူဆလို့ရတယ်ဒါမှမဟုတ်ဖျားကိုဖျောင်းနိုင်လို့ကျွန်တော်တို့ရဲ့ဟာတော့ကျွန်တော်တို့ရည်ရွယ်ချက်ကတော့ lightning and sharing လုပ်ချင်တာအဲ့ဒါမျိုးကျွန်တော်ဒီပုံတွေကိုဥချစ်ဆိုးရိုက်ထားတဲ့ကကျွန်တော်တို့ဝယ်တာပေါ့နော်တချို့ဟာတွေကကျွန်တော်တို့စေးကြောင်းရဲ့ fan နဲ့ဝယ်ရတယ်တချို့ကတော့ဥချစ်ဆိုးကသူလှူတာပေါ့နော်ဒီပုံတွေကျွန်တော်တို့အမြင်အနှိုးချိတ်ထားတာအခုတော့ရှိလားမရှိလားကျွန်တော်လည်းမသိတော့ဘူးစေးကြောင်းမရောက်တော့နောက်အဲ့အခန်းတွေကျွန်တော်တို့ပြင်တာပေါ့နော် for example မတော်ကြီးအင်းဆိုဒီလက်ချာလေးသူမတက်လဲရတာမှသိလဲစေးမကူတော့ဘူးဘာမှလည်းသိဟိုမလုပ်တော့ဘူးတောက်လျှောက်အမကတော့လေပွဲတိုင်းကိုကျွန်တော်တို့ပွဲတွေမဟုတ်ပါဘူးတက်တယ်ဆိုအမကတော့နမူနာယူကောင်းတယ်အကုန်လုံးအမလိုက်တက်တယ်သိကျင်မေးတယ် share လုပ်တယ်တကယ်တော့အမကကျွန်တော်တို့ဆရာမတက်ရင်တော့ကျွန်တော်တို့ဘာမှမသိခင်မှာအဲ့သိမြင့်ရဲ့ microscope ဆိုတာဒီလိုဟဲ့ကောင်းငုံပြီးဒီလိုကြည့်ရတယ် stain ဆိုတာဘယ်လိုဆိုးရတယ်ဒီ slide ပြားတွေမကွဲအောင်နင်တို့ဘယ်လိုလုပ်ရလဲစူလဲစူအော်လဲအော်အတန်လဲဆောက်ဆိုတာနဲ့ကျွန်တော်တို့ nickname ပေးထားတာအမစူကမူးရှိလာပါမလို့ကျွန်တော်တို့ nickname ပေးထားတာအမလာပြီးပြေးကြပါတော့ပြေးကြအမလည်းအော်လဲအော်ကျွန်တော်တငယ်ချင်းပမခတရာဦးသိန်းလွင်ရဲ့အမျိုးပေါ့သိန်းလွင်နဲ့ကျွန်တော်တွေကကတ်ရပေါ့နော်ကတ်ရဆိုတော့အမကတော့ကျွန်တော်တို့မှတ်မိကျင်နေမိရမှတ်မိကျင်တခါကျရင်အမလာရင်ကျွန်တော်တို့ပြေးတာပဲစာမေးတာတို့စူတာတို့ဖြစ်မှာဆိုလို့အမလည်းမေးလဲမေးစူလဲစူတင်လဲတင်ပြီးတော့အမနဲ့ကျွန်တော်တို့လွတ်သွားတော့ကံကောင်းတာပေါ့နော်သတ်တယ်ပြီး microbe ကလွတ်သွားတော့ကံကောင်းပြီအောင်မိတာဘယ်ဟုတ်ပါမလဲ pharmacology မှာဒုက္ခနဲ့လှတွေ့တော့တာပဲ pharmacology တွေမှာဆရာဦးလှဦးတို့ဆရာဦးသောအောင်တို့ဒီဟိုက block တုံးကြီးတွေနဲ့ဘာတွေမှမသိဘူးဖြေရတာအဲ့ဒါပြီးတော့ပတ်ဝန်းပြီးတော့လွတ်ပြီးအောင်မိတာပတ်2ကြတော့မှအကြီးကျယ်ဒုက္ခရောက်တာချိုင်းက3လနှိပ်စက်လိုက်တာဟိုမလေးဂျုံးကိုပြန်တာပဲအဲ့ဒါပြီးတော့ surgery 3လဟိုဖုတ်ကိုကြီးနေတာပဲ round လိုက်မေးလိုက်ဖြေလိုက် OG မမတွေရဲ့ဆရာမကြီးတွေပေါ့နော်သူတို့ရဲ့ trend တွေသူတို့ရဲ့အကြိုက်တွေ
အဲ့ဒါပြီးတော့နောက်ဆုံးကြမယ်စင်ရောက်တဲ့ခါကျမှနောက်ဆုံးပိတ်အိတ်နဲ့လွယ်ဟိုဟင်းငါရောတခိုင်မုံတီရောအတုပ်ဆုံရောဥမမောင်ဝင်းကကျွေးလိုက်ဥကျော်မြင့်ထွန်းကကျွေးလိုက်ဆရာမျိုးတွေတို့ကကျွေးလိုက်နေအဲ့ကျွန်တော်တို့ဒီပုံဖြစ်လာတော့အဲ့ဒါပြီးတော့ပြီးဟောက်စာခြင်းရောက်တဲ့ခါကျတော့မှပဲပဲနေနေကျွန်တော်တို့အနှွာခံရတော့တာညလည်းမအေးရဘူးနေ့လည်းမအေးရဘူးဆေးတွေလည်းလိုက်ထိုးရတယ်ဟောထဲမှာဘာပတ်စံမှလည်းမရှိဘူးအိတ်ဖို့ချင်အောင်လည်းမရှိဘူးကိုယ်ဥဖို့နေရာကိုပြောရတယ်အကြီးရတယ်ဘာမှတော့တိတ်မစီစဉ်ပေးနိုင်ဘူး FA နဲ့ကျွန်တော်တို့ပဲလောက်ကြတယ်အဲ့ဒီဘော်တွေဖြတ်တန်းပြီးတော့ကျွန်တော်တို့ဆရာဝန်ဖြစ်လာတော့ဗောနော်အဲ့ဒီအချိန်တော့နောက်ဘယ်တော့မှဆရာဝန်မလုပ်တော့ပါဘူးလို့ကြောက်ပါပြီဗောနော်ငါတော့မှားမိနေခြင်းပဲဒီလမ်းကိုရွေးမိတာအဲ့ဒါပြီးတဲ့ခါကျတော့မှဟုတ်သေးပါဘူးဒီလောက်တောင်သင်ပြီးမှတော့နည်းနည်းတော့ဆေးကုကြည့်အောင်ဆိုကုကြည့်တော့ကုရင်နဲ့ခုနအထုအထောင်းတွေကကျွန်တော်တို့တကယ်ကိုတန်ဖိုးမဖြတ်နိုင်တဲ့ experience အတွေ့အကြုံတွေပေါ့နော်အဲ့ဒါတွေနဲ့ပဲကျွန်တော်တို့ AS လုပ်တယ် MSc တက်တယ် membership သွားတယ်ဒီတိုင်းပဲနေမယ်ဆိုမရဘူး doc trade ဆိုတာတက်ရမယ် doc trade မတက်ရင် promotion မပေးဘူးတဲ့ကျွန်တော်ဆရာကတော့ပြောတယ် promotion မပေးခြင်းနဲ့နေဖို့ကွာတဲ့မတက်ချင်လည်းမတက်နဲ့တဲ့အဲ့ဆိုကျွန်တော်မတက်တော့ဘူးဆရာတဲ့ပြောတဲ့ခါကျရတယ်တဲ့မတက်ချင်တဲ့နေတဲ့ဒီဌာနမင်းနဲ့ငါနဲ့2ယောက်ပဲရှိတာတဲ့မင်းမပေးတယ်ဘယ်သူမှပေးလို့ရမှာမဟုတ်ဘူးတဲ့ admin ကတော့ပြောတယ်ဆရာတို့အဲ့လိုမဟုတ်ဘူးနော်တဲ့နောက်လူလာနိုင်သေးတယ်တဲ့ဆရာဦးသိန်းစောကိုပြောတယ်ဆရာတပည့်နေရာနောက်လူကလာနိုင်သေးတာတဲ့အဲ့ဒါဆိုရင်ဆရာတပည့်ကနေရာရမှာမဟုတ်ဘူးတဲ့ဆရာဦးသိန်းစောကပြောတယ်မင်းဘယ်လိုလုပ်မှာလဲဆရာကျွန်တော်ကတော့တက်ချင်သေးကိုလုံးဝမရှိတော့ဘူးလို့တောက်ထိတ်တယ်ကျွန်တော်ဒုက္ခလည်းမခံချင်ဘူးဆိုမင်းမခံချင်တဲ့နေကွာတဲ့ငါလည်းမတင်ချင်ဘူးတဲ့အဲ့ရှုပ်တုံးကကြည့်လို့တဲ့သူနဲ့နောက်ဆုံးရောက်ကြည့်နောက်ဆုံးနေ့ကျတော့ဖောင်က2ယောက်တာ3ယောက်တာတင်ပြီးပြီတစောင်ပဲကျွန်တော်ပဲကြံတော့တာနောက်ဆုံးနေ့ကြီးကျွန်တော်ခြေတုံးချတော့လည်းတက်ရင်ကောင်းမလားမတက်ရင်ကောင်းမလားတက်ရင်လည်းမဝင်းကအကျွေးခံအောင်အဲ့တကယ်ပုတ်ဖြတ်ရမယ် PSN နဲ့တွေ့ရအောင် PSN နဲ့တွေ့ရင်လည်းကျွန်တော်ရည်ရတော့ကွဲမဲ့သဘောရှိတယ်ဒီ topic ကိုသူတို့ရွေးမှနေဆိုကျွန်တော်ကတော့လုံးဝမတက်ဘူးပဲခိုင်မှာဆုံးဖြတ်တာတော့ဆရာဦးသိန်းစောကတော့ last minute ရောက်ပြီးတယ်မင်းတက်မှလားမတက်ဘူးလားဆိုတော့ဆရာသဘောပဲဆရာလို့ကျွန်တော်တို့ပြောလိုက်တော့တက်ကွာတဲ့ပြီးတာပဲဆရာကျွန်တော်ရှောက်တယ်ရှောက်တော့3ယောက်လာတယ်နောက်တက်ထဲကရာထူးကြီးနဲ့တယောက်ကလည်းသူက GI တက်အဲ့အချိန်တော့လေ2003ခုနှစ်ကျွန်တော်က first doctorate ပေါ့အဲ့တော့သူကလည်းရာထူးလေးကြီးတယ်ကျွန်တော်လည်းများတော့အပေါ်ကနေပြီးတော့သူလည်း GI တက်မယ်ဆိုအဲ့ချိန်တော့သူက1ယောက်ပဲရွေးပါလို့ပြောထားတာဆက်စချင်းဖွင့်တော့လေအများကြီးမနိုင်ပါဘူးဆိုတော့ဆရာဦးသိန်းစောတော့အပြတ်ပဲပြောလိုက်တယ်1ယောက်ပဲရွေးမှာတဲ့အသားဖြူတရုပ်လိုအဲ့ကောင်လေးတကောင်ပဲငါရွေးမှာတဲ့ကျန်တဲ့သူကရှောက်ချင်တဲ့ရှောက်မရှောက်ချင်တဲ့နေတဲ့အပြတ်ပဲပြီးတော့နာမည်တော့မပြောလိုက်ဘူးအဲ့ဒီကောင်လေးတကောင်ပဲငါရွေးမှာတဲ့ကျန်တဲ့လူအပေါ်ကလာတာတို့အပွင့်တို့ပါလဲကျွန်တော်တိတ်မသိဘူးရှောက်ချင်ဒီပညာသွားရှောက်ကြည့်တယ်သူကတော့ဒီပညာရှောက်ပြီးတော့အခုဒီပညာမှာယာထူးကြီးနဲ့ဟောဖြစ်ပြီမှန်တော့သူလည်း GI လုပ်ချင်တာပေါ့ဆရာဦးသိန်းစောကတော့ပြက်ပဲမင်းတက်မှာလားတက်ရင်တော့မေးတာဖြေပေါ့နော်မေးတာဖြေနိုင်ရမှာဆိုတော့သူမေးတဲ့ question ကတော့ကျွန်တော်တို့တော့ဘာမှတော့သိထူးထူးတော့မပေါ့ဝတ်ထဲမှာဆရာတဲ့အောင်3နှစ်လောက်လာတာပဲသူမေးတဲ့ question တွေကတော့ကျွန်တော်တော့ဘာမှမခက်ခဲဘူးကျန်တဲ့လူတွေတော့နည်းခက်ခဲမှာပေါ့အဲ့ဒါနဲ့ကျွန်တော်ထောက်ထွေးဖြစ်လာတယ်ပြောစီချင်တာကတော့ကျွန်တော်တို့ကစာဖတ်ဖို့တော့အများကြီးလို့ GB လုပ်လည်းဖတ်ရမှာပဲ family physician လုပ်လည်းဖတ်အောင် consultant လုပ်လည်းဖတ်အောင်မျိုးစုံဖတ်ရမှာပေါ့နော်ဖတ်ရင်းနဲ့ပဲကျွန်တော်တို့ဒီဟာကိုရောက်လာတာပေါ့နော် so other question please မတော့ကြည့်တယ်ဟုတ်ကဲ့microphone လေးရှိပြီးပါလားနော် First of all ကတော့ congratulations ပေါ့နော်အဲ့တော့အဲ့ဒီ2015တုန်းကတော့ Microbiology Society က Gut Microbiomes in Health and Disease ဆိုပြီးတော့တခါ symposium လုပ်ခဲ့ပါတယ်အခုကလောလောဆယ်ကတော့ just to clarify the terminology ပေါ့နော်တို့အားလုံးရဲ့ body ပေါ်မှာ and outside the body and inside the body မှာ microflora လို့ခေါ်တဲ့ microbiota ဆိုတာရှိပါတယ် microbiota microflora ငကိုတွေက maybe on the skin maybe in the vagina but အရေးကြီးဆုံးက the gut microbiota microbial flora biome ဆိုတာဘာလဲဆိုတော့ it's the genes of the microbial flora အဲ့ဒါကိုမှ microbiome လို့ခေါ်တာပေါ့နော်ဆိုတော့အားလုံးကသိဖို့က it's not only in the gut in health and disease က gut တွေမကတော့ဘူးခုနပြောတဲ့ gut brain axis တို့ gut joint axis တို့ axis တွေအများကြီးရှိတယ်ဆိုတော့
the microbial flora, microbiota မကောင်းလို့ရှိရင် if it changes เนาะ maybe due to antibiotic ဘာညာပေါ့เนาะအဲ့ဒါဆိုလို့ရှိရင်ဘာတွေဖြစ်သွားမလဲဆိုတော့ disease က not only in the gut all over the body all organs ဖြစ်နိုင်တယ် everywhere even in the joint เนาะ even ဟိုအခုနောက်ဆုံးတော့ပြောတယ် CA colon ကလည်း because of the gut flora change เนาะ and even CA colon ဖြစ်ရင်တောင်မှ the response to CA therapy အဲ့ဒါတောင်မှ it depends on the diversity of the microbial flora ပေါ့နော်အဲ့ဒါလေးတစ်ခုပြောချင်တယ်အဲ့တော့ပြောချင်တာ not only in the gut everywhere in the body if there is changes in the microbial genome microbiome အဲ့ဒါဆိုရင်အများကြီးယောဂတွေဖြစ်နိုင်တယ်ဆိုတာတစ်ခုပေါ့နော်နောက်တစ်ခုကတော့ဗာလဲဆိုတော့ဆရာကြီးကိုဒါလိုရင်းတိုရှင်းမယ်ဒီဟာနဲ့ပတ်သက်လို့ကတော့ဆရာကြီးအခုဆိုရင်လေဆရာဝန်နေ register လုပ်ထားတာ9000ကျော်သွားပါပြီ just for your information နောက်တစ်ခုကနောက်ပိုင်းမှာအထွေထွေယောဂကု license ခေါ်တဲ့အရင်တော့ဆမခေါ်တဲ့ we don't call it sama anymore general license ပေါ့နော် general practitioners license နောက်တစ်ခုက specialist license ဆိုတာရှိနေပါပြီပေါ့ဒါပေမဲ့ the total number of registered doctors က9000ကျော်သွားပါပြီ but not all are here some have gone away thank you အမားကတော့ခုနပြောသလိုပဲ up to date တွေအကုန်ပြောနိုင်တယ်ကျွန်တော်တို့ CA ကိုလုံးမှာလည်းဟုတ်ပါတယ်အမားပြောသလိုပဲ CA ကိုလုံးတို့ CA stomach တို့ all over the body မှာဒီ microbiome က not only in GI tract ပေါ့နော် GI tract မှာတော့အများဆုံးရှိတယ်ဒါမှမဟုတ်လည်း access တွေပြောကြတာပေါ့နော်ဆိုတော့စာဖတ်ရင်တော့အဆင်ပြေတာပေါ့အဲ့တော့ကျွန်တော်စဉ်းစားကြည့်တာပေါ့နော် microbiome ကဒါအခုမှကျွန်တော်စပြီးတော့စိတ်ဝင်စားကြမှာထင်တယ်အရင်တော့ပြောကြတာတော့အများဖြင့်ပြောကြတာတော့ product bite ကို favor လုပ်ပြီးတော့ပြောကြတာပေါ့နော်အခုကတော့တကယ် scientific talk ပေါ့နော်ကျွန်တော်တို့လုပ်ကတော့ scientific ပဲပေါ့ကုမ္ပဏီကကြော်ညာတာတော့ကုမ္ပဏီအလုပ်ပေါ့နော်ဒါကတော့လေသူစီကြော်ညာမှာပေါ့နော်အဲ့တော့ကျွန်တော်တို့မေးထားတဲ့ online question တွေလည်းအများကြီးရှိတယ်ပထမ question လည်းရှိတယ်ဒုတိယ question အများကြီးပဲရှိတယ်အဲ့ဒါလေးတွေကျွန်တော်တို့ဖြေရင်းနဲ့ဆရာတို့မေးချင်တာလေးတွေဟိုစဉ်းစားထားပေါ့နော်အဲ့တော့နောက်ထပ်တော့ကျွန်တော်စဉ်းစားထားတာဒီ microbiome CME တခုတော့ကျွန်တော်တို့အထပ်လုပ်ချင်တာပေါ့နော်ဒါအခုမှပဲ first ဟိုဖြစ်မှာပေါ့နော်အဲ့တော့ဒီစိတ်ဝင်စားလို့ရှိမယ်စိတ်ဝင်စားလို့ထပ်တက်လို့ရအောင်ထပ်လုပ်ရင်တော့ GID speaker နှစ်ယောက်ကိုပဲကျွန်တော်ပြန်ဖိတ်ချင်တာပေါ့ဒီ topic ကိုပဲထပ်ပြောနည်းနည်း modify လုပ်အဲ့ဒါက microbiology တက်ကိုကျွန်တော်ဖိတ်ချင်တယ်ဘာလို့ဆို microbiology ကလည်းကျွန်တော်ပြောတဲ့ microbiome တို့ microflora တို့ကောင်းကောင်းပြောနိုင်တယ်အဲ့ဒါကျွန်တော်ကဖိတ်ချင်တယ်နောက် physician တက်ကိုဖိတ်ချင်တယ် physician or pediatrician ပေါ့ pediatric မှာလည်းဒီဟာတွေအများကြီးပဲကျွန်တော် idea ကတော့ GI speaker တူတူပဲပေါ့နော်15မိနစ်လောက် microbiology တယောက် physician တယောက် pediatrician တယောက်ပေါ့နော်ကျွန်တော်တို့ဘွဲကတော့လောဆယ်ဒီဘက်နေတာဟိုဘက်ကတော့တော်တော်ကောင်းတယ်အခါတော်တောင်ပေးနေပြီနော်ဆရာတို့ဒီက lunch မြန်မကြိုက်ဘူးဆိုရင်ဟိုဘက်မှာပုံမြန်ကောင်းမယ်အဝိုင်းတွေကဒီဘက်တောင်ရောက်လာပြီတော်တော်ပဲနာမည်ကြီးတာ1000ကျော်လောက်ရှိတယ်ပြောတယ်ဆရာတို့စိတ်ပါတယ်တော့လေ့လာပြီးတော့လေဘာဘုရုပွဲလဲတော့မသိဘူးတော့ကိုယ်ဝယ်ဒီအတွက်စိတ်ပါတယ်ဆိုနေပါသွားကြည့်သူတို့ဘယ်လိုရိုက်လဲမိကိုတွေဘယ်လိုမှုတ်တယ်လဲပန်းကုန်းကဘယ်လိုကဆွတ်တယ်လဲလက်ဆက်ကဘယ်လိုကဆွတ်တယ်လဲဒီဘက်ကခဏသွားပြေးကြည့်ပြီးတွေ့တယ်ပြန်လာလို့ရတာပေါ့နော် online ဟာလေးတွေကျွန်တော်နည်းနည်းလေးဖြည့်ကြည့်လိုက်မယ်နော်အဲ့ဒါဆရာတို့ပြီးတော့မှမေးချင်တာရှိရင်ဖြစ်တော့ပထမ question ကတော့နန်းခင်ဘုန်းနေဖြည့်ပေးမလားဖတ်ကြည့်ပြီးတော့လေဟုတ်နာဆရာကျော်စန်းမိထားတာပါရှင် from which we get microbiome naturally တဲ့အမပြောထားတဲ့လိုပဲ microbiome naturally ရနိုင်တဲ့ဟာဆိုအဓိကပါပဲလဲဆို probiotic တွေပေါ့နော်သူကပါလဲဆို food တွေရနိုင်တယ် food တွေကနေပြီးတော့မှအမတို့ပါလဲဆို probiotic ပါတဲ့ food တွေပါတယ်အဲ့ဒါတွေကပါလဲဆို fermented vegetable တွေပေါ့နော်ဒီဟိုလောက်ထားတဲ့ဟာတွေရနောက်ကင်ချီတွေနောက်ကကျတော့ miso တဟူးတွေကနေရနိုင်တယ်နောက်တစ်ခါကျတော့ပါလဲဆိုတော့အမတို့yogurt တရားနေရနိုင်တာပေါ့ဒါအများစု probiotic ပါတဲ့အများစု food တွေပေါ့အဲ့ရနေပြီးတော့ naturally ရနိုင်ပါတယ်လို့နည်းနည်းလေးအဲ့ဒီဖြည့်လိုက်မယ်နော်အဲ့တော့တချို့ကလည်းကျွန်တော်တို့မေးတယ် fermented ဟိုဖြစ်တော့ဗမာတို့စရာတွေအောင်မကောင်းလားတဲ့တချို့ကလည်းကျွန်တော်တို့မေးတယ်ကျွန်တော်တို့စားနေတဲ့ဗမာတို့စရာတွေမှာဟင်းကလာတို့ခုနအရွက်ပေါင်းစုပေါ့မုံလာခြင်းတို့ချင်ဘတ်တွေနှံပတ်ခြင်းတွေရောမကောင်းလားပေါ့နော်ဆိုတော့သူတို့ study လုပ်ကြည့်တော့လည်းပါတယ်ထမ်းရည်မှာလည်းပါတယ်ထမ်းရည်တော်တော်ကောင်းတယ်ကောင်းတယ်ဆိုအရသာရောသူ့ရဲ့ယူဖြစ်တဲ့ဟာရောချိုတဲ့ဟာခါတဲ့ဟာတွေကောင်းတယ်ဒါပေမဲ့တန့်လားမတန့်လားတော့ကျွန်တော်မသိဘူးကောင်းတာတကယ်ကောင်းတယ်
နောက်တစ်ခါကျွန်တော်တို့အချင်းတည်းစားနေတဲ့လက်လုပ်ချင်တယ်တကယ်ကောင်းတယ်အဲ့ဒီမှာ probiotic ပါတယ်မကောင်းတာတော့အရင်ညစ်ပတ်တာသူများနိုင်ငံကင်ချီကောင်းနေဆိုကင်ချီလုတ်လို့ရှိရင်ကျွန်တော်တို့သွားကြည့်လိုက်စရာလက်အိတ်စွတ်တယ်အောက်ကကိုအထက်ထက်လုတ်တယ်ဆေးတယ်ကြောတယ် process လုပ်တယ်အကောင်းဆုံးကိုကျွန်တော်ရွေးပြီးလုပ်တာကျွန်တော်တို့ကအញ្ញံဆုံးအဆုပ်အပြတ်ဆုံးဟာတွေကိုစံစည်းနဲ့စိလက်နဲ့နယ်မပြီးအိုးထဲမှာထည့်ဆိုတော့ကျွန်တော်တို့ရဲ့ product တွေတကယ်တော့ကောင်းပါတယ်ကောင်းတယ်အဲ့ဒါမဲ့ဟိုကျွန်တော်တို့လုပ်တဲ့ method ကမှားတာပေါ့အဲ့ဒါကိုလည်း educate လုပ်လိုက်လို့ရှိရင်ဒီ product တွေကကျွန်တော်တို့စိုင်ပေါ်ရောက်လာမှာကောင်းကောင်းမွန်မွန်သာလုပ်လိုက်လို့ရှိရင်ကစွန်ရဲ့ချင်ဘတ်တို့ဟင်္ဂလာချင်ဘတ်တို့မုံလာချင်ဘတ်တို့အဲ့ဒါသေချာစေးကြောပြုတ်ပြီးတော့ကျွန်တော်စဉ်းစားအဲ့အလုပ်ကိုကျွန်တော်ပြောင်းလုပ်ရင်တော့ကောင်းမလားလို့ဘာလို့အဲ့ဒါဆိုကျွန်တော်အများကြီးစုမိမှာမကြိုက်တဲ့လူလည်းမရှိဘူးကျွန်တော်ကောင်းကောင်းလုပ် packaging ကောင်းကောင်းလုပ်ပြီးတော့ဒီမှာလုပ်ပြီးရင် share ခေါ်ဆရာဝန်တွေကြီးပဲလုပ်တီးတဲ့ကောင်းရင်စက်ရုံလုပ်ပြီးလို့ရှိရင်သူများကိုပို့မိတ်တင်မြတ်မှာပေါ့ဦးဝင်ကြွားနဲ့ဆရာတို့စိတ်ပါလို့ရှိရင်လည်းကောင်းပါတယ်ချမ်းမြေဆရာတော်ကြီးကိုကျွန်တော်စေးသွားခုတော့သူကမေးတယ်ချင်းဘတ်တာအားကြိုက်တာတဲ့ချင်းမစားရင်တက်တာတဲ့အဲ့ဒါဆက်စားတယ်ဆိုတာရှင်မြတ်စားတာစားပါလို့ဟောဆိုအထက်မှာ probiotic အများကြီးပါတခါကျတော့ win short တယ်ရှင်မြတ်ညစ်ပတ်တာကိုဗျာလို့တခါတွေကိုပြောလိုက်ဆိုဘယ်လိုပြောရမလဲအိမ်လုတ်ပဲကတ်ပါလို့ဆိုင်ရတွေဝယ်မကတ်ပါနဲ့လို့အိမ်လုတ်ကိုစတဲ့ကိုကစွန်းရဲဆိုတဲ့အရွယ်နုနုလေးတွေကောင်းကောင်းလေးတွေရေစက်နဲ့စီးပေါ့ဗျာလို့ရေဘုံဝင်ရရေစီးတော့ရှင်မြတ်အကုန်ဖြစ်မှာပဲလို့အိုးလဲတန်းတန်းနဲ့ပလင်းလဲတန်းတန်းနဲ့ဆိုအခုတော့ချမ်းမြေဆရာတော်ကြီးတော့အစင်တော့ပြေးနေတာပဲဟောကျွန်တော်တို့ရဲ့ local made ဟိုဟာတွေနဲ့လေအဲ့တော့ကျွန်တော်တို့ရှိတဲ့ဟာတွေလည်း probiotic တွေအများကြီးပါပါတယ်ဒိန်ရင်ဝယ်တော့လည်းကျွန်တော်တို့ win short တာပဲဒိန်ရင်ကညစ်ပတ်တာကိုနှုတ်ကလည်းဘယ်လိုနှုတ်တွေမှမသိဘူး date expire ကိုသူတို့ကတော့အကောင်းဆုံးနှုတ်ဆိုတာကိုသူကလုပ်တယ် date ကောင်းတဲ့ဟာကျွန်တော်တို့က expire ဖြစ်ပြီးတိုးမဲ့ဟာမျိုးကိုတော့ဒိန်ရင်တို့လုပ်ပြပြီးတော့ကျွန်တော်တို့ရောင်းတာပေါ့နော်ဆိုတော့ကျွန်တော်တို့ဟာတော့သူတို့ပြုတ်ပြကျွန်တော်တို့ခံနေရတာပေါ့နော်ဆိုတော့ကျွန်တော်တို့ local ဟာတွေလည်းကောင်းပါတယ်ဆရာတို့ဟိုဖြစ်စီးပွားပြောင်းပေါ့ဆရာ GB ကတိတ်မကြိုက်ဘူးဆရာဝန်ကလူမိုက်တွေလုပ်တာလူမိုက်တွေဆရာဝန်လုပ်တာလူလိမ္မာတွေကဆရာဝန်မလုပ်ဘူးဆရာဝန်ခိုင်းစားတာဆရာဝန်ခိုင်းစားလို့ရှိရင်သူကအကျိုးရှိတယ်ဆရာဝန်တယောက်ကသူကလုံနိုင်အလွန်ဆုံးမနေ့6နိုင်ရည12နာရီပေါ့ဒါထန်ကုန်ပဲပေါ့နော်ဟိုကတော့ဆရာတို့ခိုင်းစားလို့ရတယ်24နာရီလည်းခိုင်းစားလို့ရတယ်အချိန်ပိုင်းနဲ့လည်းခိုင်းစားလို့ရတယ်ဆရာဟုတ်နောက် question တစ်ခုတော့ဆွေးနွေးမြဖြေပြီးမလားခင်ဟုတ်ကဲ့ဟိုဘကိုးကဆရာတယောက်မေးထားတာပေါ့နော်အော်ဘကိုးကဆရာတယောက်မေးထားတာပါဒေါက်တာမင်းမဟာထွန်းဆရာမေးထားတဲ့မေးခွန်းကိုကျွန်မဖြေရမယ်ဆိုရင်ဆရာရဲ့ first question ကcommunity ထဲမှာအသုံးပြုနေတဲ့ probiotics တွေဘာတွေသုံးနေပါလဲဘောနော် microbes တွေဘာတွေသုံးနေပါလဲတဲ့ let me know about the common microbes that uses probiotics in current situation ဆိုတော့ကျွန်တော်တို့ဒီမှာသုံးနေတာကတော့ကျွန်မပါဝါပိုင်းထဲမှာလည်းပါပါတယ် lactobacillus species တွေပါတယ် saccharomyces ပါတယ် E. coli ပါတယ်ပြီးတော့ bifidobacterium ပါတယ်ပေါ့နော်အဲ့ဒါတွေတော့သုံးနေတာရှိပါတယ်ပြီးတော့နောက်ဆရာဆက်မေးထားတာ how long probiotics will take to work for diarrhea and constipation အဲ့တော့ guideline တွေမှာလည်းကျွန်မပြောသွားပါတယ်အကုန် guideline တွေကတော့သူက duration ကိုတိတိကျကျရေးထားတာမရှိပါဘူး dose တွေပဲ WGO တို့ဘာလို့ပါဆို dose ကိုတော့ dose နဲ့သူ့ရဲ့ strain ပေါ့နော်ဘယ် strain ကိုပေးရမယ် dose ဘယ်လောက်ပေးရမယ်ကိုတော့သူက describe လုပ်ထားပါတယ် duration တွေကိုတော့သူကပြပြသားသားရေးထားတာမရှိပါဘူးအဲ့တော့ diarrhea ဆိုလို့ရှိရင်တော့သူ antibiotic associated diarrhea ဆိုလို့ရှိရင်တော့သူ antibiotic စပေးရင်ပေးနေတော့ပေးပေါ့နော်2ပတ်လောက်ပေးလို့ရတယ်လို့ပြောပါတယ်အဲ့တော့ရိုးရိုး infectious diarrhea တွေဆိုလို့ရှိရင်လည်းအဲ့လို guideline တွေမှာတော့ကျွန်တော်တို့ပြပြသားသားဘယ်လောက်ပေးပါဘယ်လောက် duration ပေးပါလို့ရေးထားတာမရှိဘူးအဲ့တော့ constipation ပေါ့နော်အဲ့တော့ရိုးရိုး functional constipation ရော IBS constipation ရောမှာရောသူကတော့အဲ့ lactobacillus species ကကောင်းတယ်လို့ပြောတယ် dose ကိုလည်းကျွန်မ guideline ထဲမှာကျွန်မရဲ့ presentation ထဲမှာပါပါတယ်ဒါပေမဲ့ duration ကိုတော့သူကဘယ်လောက်ပေးပါလို့ဟိုတိတိပပအဲ့လိုသတ်မှတ်ထားတာမရှိပါဘူးဆရာပြီးတော့နောက်မေးခွန်းတစ်ခုကတော့ probiotic နဲ့ prebiotics ဘာကွာလဲကတော့ဒေါ်နန်းကမုံတင်ဖြေပါလိမ့်မယ်ဆရာဟုတ်ဆရာရဲ့မေးခွန်းကတော့ what are the difference between probiotic and prebiotic with aspect of immunologic benefit တဲ့ဆရာသူက difference ဆိုကြတဲ့ကဆရာ prebiotic နဲ့ probiotic ကငကိုတည်းက nature မတူတာပါဆရာ prebiotic ဆိုတာကကျတော့ဒီ probiotic တွေရဲ့သူ့ရဲ့ function ကိုကောင်းကောင်းလုပ်ပေးနိုင်ဖို့အတွက်သူက supportive role အနေနဲ့ပါလာတဲ့ဟာသူအဲ့ဒါ prebiotic ပါဆရာ probiotic ဆိုတာဒါဒီ microbe ပေါ့နော်ဒီအကောင်ကဟာမှာ probiotic အဲ့တော့သူတို့ရဲ့ဟာကွာငကိုတည်းကွာသူက different ရှိနေပြီးသားပါဆရာဟုတ်နောက်မေးခွန်းတစ်ခုကတော့ဆရာဒေါက်တာစိန်စု
Is there any relationship between probiotic and autoimmune diseases that can probiotic improve the autoimmune diseases condition? How a mechanism probiotic micro ဒါတွေကဘာတွေထုတ်ပေးလဲဆိုကျမတို့ကိုဒီ signaling တွေပေါ့နော် anti inflammatory signaling တွေထုတ်ပေးတယ်အဲ့ဒါတွေကနေသူကဘာလဲဆို lymphocyte ကိုသူက bind လုပ်ပြီးတော့မှသူက immune ကိုသူကဘာဖြစ်လဲဆိုတော့ဒီ immunity ကိုသူကကောင်းစေတာပေါ့နော် immunity ကိုကောင်းတဲ့အတွက်ကြောင့် mature ဖြစ်လာတဲ့ခါကျတော့သူကဘာဖြစ်လဲဆို immune tolerance ရသွားပါတယ်ဆရာအဲ့မှာမှသူကတကယ်လို့ microbiome ဒါတွေကပြောင်းသွားတဲ့အချိန်မျိုးမှာဆိုရင်ခဏပြောတဲ့ anti inflammatory signaling တွေမထွက်နိုင်တော့ဘူးအဲ့တော့ဘာလဲဆို pathogen associated အားတွေပဲများလာတယ်ဘာတွေလဲဆို lipopolysaccharide တွေများလာတယ်နောက်ခါကျပါလဲဆိုသူက microphage တွေကိုသွားပြီးတော့ bind လုပ်တဲ့အချိန်မျိုးမှာဆိုရင်သူကဘာလဲဆို anti inflammatory cytokine တွေထွက်လာတဲ့အတွက်ကြောင့် chronic inflammation ရတာပါဆရာအဲ့ရနေပြီးတော့မှ autoimmune disease ဖြစ်လာတာပါဆရာအဲ့တော့သူက probiotic တွေပေးခြင်းအဖြစ် autoimmune disease ကိုလုံနိုင်သလားဆိုတာကတော့ဆရာသူကဘာလဲဆိုအခုမှသူက ပေါ့နော် research မှာပဲရှိနေတော့မှာဘယ် antibiotic ကိုဘယ် probiotic ကိုပေးရင်ကောင်းမလဲမကောင်းလဲဆိုတာတော့ research ပဲရှိပါသေးတယ်ဆရာဟုတ်ကဲ့နောက်တစ်ခုဆုံးမြဖြည့်ပေးမလားမသိဘူးเนาะဆရာအဲ့ဒါဒေါ်နန်းကမုန်တင်ဖြည့်ပါလိမ့်မယ်ဖေဟုတ်နောက်တစ်ခုကတော့fecal meta transplant ကိုတဲ့ဘယ်အချိန်မှာ choice လုပ်ပြီးဘယ်နှစ်ရက်ပေးတာလဲတဲ့ hospitalization လိုအပ်ပါသလားရှင်တဲ့ဒီနိုင်ငံမှာသုံးနေပါသလားရှင်တဲ့အဲ့တော့ဘယ်အချိန်မှာ choice လဲဆိုတော့ other factor တွေပေါ့နော်ကျွန်မကျန်တာတွေနဲ့ treatment တွေလုပ်ပြီးတဲ့အချိန်မှာသူ response မရှိဘူးဆိုရင်တော့ဒါကိုသုံးဖို့လုပ်ပါတယ်ကျမတို့နိုင်ငံမှာတော့မသုံးသေးပါဘူးသူကတော့ဒီ hospitalization တော့မလိုပါဘူးသူကဗာလဲဆို single factor နဲ့ခဏပြောတဲ့နီးတွေအများကြီးပြောခဲ့ပါတယ်သူကဗာလဲသုံးလဲဆိုတော့ဒီ nasogastric ကနေလည်းထည့်နိုင်တယ် nasoduodenal လည်းထည့်နိုင်တယ်ဒါမှမဟုတ် enema နေပြီးတော့လည်းထည့်နိုင်တယ်နောက်တစ်ခါကျ colonoscope လုပ်ပြီးတော့မှအဲ့မှာပြီးတော့မှထည့်ခဲ့တာလည်းရတယ်နောက်တစ်ခါကျဒီနောက်ပိုင်းမှာပေါ်လာတာ capsule လေးတွေလည်းပေါ်လာပါတယ် capsule ဆိုတော့တောက်အောင်ပါပေါ့နော်အဲ့လိုမျိုးလေးနဲ့လုပ်လို့ရပါတယ်ဟုတ်နော်ဂျားရနည်းလေးဆရာ question ဖြည့်ပေးလိုက်မယ်ဆရာ fecal microbiota transplant တို့တန်းကင်းကိုဆိုတော့ officially တော့ကျွန်တော်တို့မလုပ်ဘူးကျွန်တော်နိုင်ငံမှာလေ unofficially လုပ်တာတော့နှစ်ပေါင်းရတာကြားလာကျွန်တော်ချီးစားလာတာတကယ်တော့ feces ဆိုပဲပြန်ထည့်တာပါဆိုတော့ကျွန်တော်တို့စားတဲ့အစားအသောက်ကစမှာမတန်တာအောင်နော်ကျွန်တော်တို့ကကိုယ့်ကို self fecal microbiota transplant we did since our childhood starting from first day ပေါ့နော်သူများနိုင်ငံတော့မသိဘူးကျွန်တော်တို့ fecal microbiota transplant တော့ကျွန်တော်တို့မွေးရတဲ့ကစတာသူကတော့ fecal ကို transplant လုပ်တာပေါ့အဲ့တော့သူတို့ရှိမှာတော့ transplant law ရှိတယ်အဲ့ transplant law အတိုင်းလုပ်အောင်transplant ရဲ့အောက်ကန်းကဘယ်ပုံမူတည်လဲဆိုလို့ရှိရင်ကျန်တာတွေအကုန်လုံးနဲ့ဆိုင် donor ပုံမူတည်တယ်တဲ့ donor ပေါ့ donor ရဲ့ stool ကအရန် fresh ဖြစ်ပြီးတော့အရန်ကောင်းတယ်ဆိုလို့ရှိရင်သူ့ရဲ့အောက်ကန်းကကောင်းတယ်ပြောတယ်ထားပါတော့နော်ကျွန်တော် stool ကနာမည်ကြီးတယ်ကောင်းတယ်ဆိုရင်ကျွန်တော်ဈေးပို့ရတယ်အဲ့ကျွန်တော် stool ကို study လုပ်ပြီးပြီဆိုတော့တချို့ဆိုလို့ရှိရင်အဲ့ stool ကိုလိုချင်လို့ weight ရှေ့မှာတော့စောင့်ကြတာပေါ့နော်စောင့်တယ်သူ book လုပ်ထားတယ်ထွက်လို့ရှိရင်ယူရမယ်ထွက်လို့ရှိရင်ယူရမယ်တချို့ကတော့အရန်နာမည်ကြီးတယ်ဆိုတော့လေသူ stool နဲ့ transplant လုပ်လို့ရှိရင်အောက်ကန်းတွေကကောင်းတယ်ဘာလို့သူ stool ထဲမှာအကုန်လုံးလည်းဖြစ်ထားပြီးသားပေါ့အဲ့တော့ donor screening လုပ်ရတာ BCR transplant လုပ်တာတွေအကုန်လုံးလိုပဲအကုန်လုပ်ရတယ်သူ stool ကိုအကုန်လုပ်ရတယ် HIV လုပ်ရတယ် Crufy check အဲ့ဒါတွေအကုန်လုပ်ရတယ်ကျွန်တော်မေးကြည့်တယ်ဘာလို့ကုန်ဆို donor screening ရဲ့ဈေးက$8,000ဝင်းကိုတန့်လားမတန့်လားဆရာတို့စဉ်းစားတာကြည့်ပြီတော့နော်ပြီးတဲ့ခါကျတော့ခုနပြောသလိုပဲ scope နဲ့ထည့်တာလည်းရှိတယ်နော် scope နဲ့ထည့်ရင်တော့ကျွန်တော် mass ဆို3တက်လောက်တက်ရတာပေါ့နော်ဒီအနံ့ကျွန်တော်တို့ညှိစုနေတော့ဖြစ်တာပေါ့နော်အနံ့ကို fresh မှာပိုကောင်းတယ်လို့ပြောတာပေါ့နော် fresh juice ဆိုရင်အနံ့နဲ့ fresh အနံ့ရမှာပေါ့ဆရာအဲ့တော့အပားကျင် scope လုပ်ရင်းလည်းထည့်တယ်လူနာကတော့အိပ်ပျော်နေတော့ပြဿနာမရှိဘူးအိပ်မပျော်တာ endoscopic ပေါ့နော်ဒီအနံ့ကြီးနဲ့ဒီအခန်းထဲမှာနော်နောက်တစ်ခါကျရင်သူက positive ventilation တို့ negative ventilation ဒီအနံ့တွေအထဲမှာအလုံးလေလိုက်နေတဲ့ခါကျတော့လေအရင်တော့ OT ရထွက်လာရင်နတ်ဆိုဆရာဝန်တို့ဆို OT အနံ့ရှိတယ်ဈေးလေးရောက်သွားရင်ဘူဂျိုဈေးလေးရောက်သွားရင်ဘာမှမွေရလို့ဆရာမဘာယူမှာတော့ဆိုကျွန်တော်ဘာကြောင့်သိလဲကျွန်တော်အနံ့ဆေးရုံအနံ့ထွက်တာပေါ့နော်အခု GN လူတွေဘူဂျိုဈေးလေးသွားရင်လည်းဆရာတို့ဘာယူမလဲမေးတာနော်ဘာလို့လဲကျွန်တော်အနံ့ထွက်တာဘယ်လိုအနံ့နေတော့ဆရာတို့ရှူကြည့်ရင်သိမှာပေါ့နော်အဲ့တော့ကျွန်တော်တို့ကကက်ပွတ်တယ်လုတ်တယ်ပြီးတော့ချွတ်တာပေါ့နော်အဲ့တော့တချို့ကလည်း colonoscope နဲ့ထည့်တယ်တချို့ကကြတော့ nasogastric နဲ့ကနေထည့်တယ်
Bea Gong le, Macong le, could he look near Rome? A Tomia Gong the Bureau, Columna Terra, who gone the Bureau. A diga to a Coloma or Luchin, Stomach him out of Amadia or Demalochin. Colo name of very poorly mirror, not a car convenient about it. Lunaro to a do a tema better is to a what headline or can I pure of it. The high was a day of Mapulia down the machine with your ten, go out and move to me high, So anyhow, surely pure, Father Pian Biva, to car, The Fike microbiota transfer, Volumian, Father Pian, is a general. Jinji are to Jinu, Father Pian later, no? Generally, Balapiamu Machida, no? To show a pure, sweet doing it, oh, the Galunta in it. A pure, now so no general, Arnold Subon usually, if he came back, Biota transfer, Obamaru Bala Pianeta, F and T is Rupia. Through the Diamond, Pianluma Malureano, Computer, Badabian, Moxne, Brenda, ne, Canani, ne, Maniani, Miai Pare, so we were tentative lead out. See to the Blue and Nale computer and also general Poma you computer do a pianite. A little better than I Bemasa resolution. HIV to do a charo. The barrier method to be seated we will allow upon it, ye. Saunu so yes, we remember. General Domaga can soon on it out lower. A little see through Minji wood. Minji did out Bomaru was up and Biva as we are kind. You don't get a rubber so to a two. Teresa Mayang, no so no, Sao Yamia, Bevare, Badabian kind of one pin, condone to do time with Gila Bare. I don't go to condone to a corner, no, the sure Badabian Yankate, no condo, Mayinji, condo, no, it's no Pancana. A look at you look at more prostitution maintenance, really, a condo, yearly pane. Now by no Kachari Piana, no, general, general, Mamu, Richard Lily to equal time in Miro, now so. CONDOM general Pamadu, condone to Pada generator. So FND general also to the Fika Magura Biota transfer FND to a collected. Kunamaru we covering access or no? And our general Pite Kajaro functional GI disorder Lubiojar, FGI Lubiojar. Isaac Lumba Kajaro, Lunale Machina, Siawale Puaman, and Anna. Functional is very sensitive. The function never generally changing beyond Yara, no? Complaint Amia is that the case of function never. Lunavega Girole, the what I do is not nice. Lakamu K in it. Function agent is or Rushima, Gigi, the Beluja, Bulumian Jojam Lebono. The Gloma de Shalumia. Shalumia function agent is or Romeo, Sia, we all do now, the out, you're happy with you, the function is the answer. Generally, Badabian kind of generally, Nimus in a Badabian Gida, Poma, Lomolotaru. Poma Hoto or function bureau. The Nigerian Bama Lune function is a function of the Yilabono. From Nabanya through Shima, function agent is a grown don't take Madono. Those are Luna, let the bureau, don't know, take my child. See, I don't are comfortable people, do not have a happy people. The function agent is so not only said don't deserve side to the Balo so. DGB and Lubiancora. So Lunari Larusian, the grown tono yare. Disorder or gut brain interaction. But Rolito, Lara, no? Disorder Pedro, cut brain interaction by disorder Pedro. Now some function is a long to don't know. DGBI is the long tone. Since 2023 December, Savio, so generally DGBI is a don't know yaro, no? Don't way so in the Colonia function Hobu DGBI mono, Bama function Hobu disorder or cut brain interaction bono. So that is when I simply mathematics. Now question if you want. Shadow, well, if Pian Dama through. Lucky draw, Mamina, Lucky draw, first like I don't know, Magina, Shadow, Lugine, PC to Pima, the Pian Ryan, no Jani was, no? Now, about later, the machine, the Lucky draw, Joe Moon, the Pian Ryan, or Shadow Lugine, PC, maybe about Pima. Through a Bama Magina, the general, Madio, BBC laser already. Count a PC who of Pima was there, downward through Magina, any animal, Shadow, IBC, and Lugine solution. Where be the debut, lucky draw night, lucky draw Canada, General Sarama. The question is being, lucky draw Same, lucky draw Sabino, clothing remarks, Piome, Jumi Academy, Canabimo, no? Canabi, lunch of Musana, no. Pongjao, Sunday, Sigu, Sigu, Medioraro.
ကျွန်တော်ကမြန်မြန်ပြေးရမှာပေါ့နော်အဲ့တော့ question လေးတွေကျွန်တော်မြန်မြန်ဆက်ဖြေလိုက်မယ် lucky draw ဆရာတို့မေ့သွားမှာဆိုလို့ကောင်းတဲ့ပစ္စည်းတစ်ခုတော့ကျွန်တော်ထင်တာပဲနော် Okay,နောက်တစ်ခုကတော့ can we use probiotic as daily supplement for people with central obesity and dyslipidemia တဲ့ဆရာအဲ့ဒါတွေကတော့ဆရာဘယ် guideline မှာတော့လေ recommendation မှာတော့မပြေ daily ပေးရမယ်ဆိုတဲ့ဟာမျိုးမပြောသေးပါဘူးဆရာဟုတ်ကဲ့ So we have a lot of questions from online so data ဆွေမများကိုပြန်နဲ့တစ်ခုကျွန်တော်ဖြည့်ခိုင်းလိုက်မယ်နော်အဲ့ဒါဖြည့်ပြီးရင်တော့ audience တွေကမေးချင်တာလေးတစ်ခုနောက်ပြီးရင်ကျွန်တော်တို့အခမ်းအနားကို summarize လုပ်ပြီးရရပါမယ် online ကမေးထားတယ်ကျွန်တော်တို့ဆက်ဖြည့်ပေးပါမယ်ဒီကနေပြီးတော့လေပြီးတဲ့ခါကျလို့ရှိရင်ခုနကဒါမှလည်းဆရာတို့အချိန်ဟိုဟာဖြစ်မှာပေါ့နော်အဲ့တော့ online ကမေးထားတဲ့ question တွေအများကြီးကျန်တဲ့ထဲကဒေါ်ဆွေမများနောက်ဆုံးတစ်ခုဖြည့်ပါမယ်ဖြည့်ပြီးတော့ကျန်တာတွေကိုကျွန်တော်တို့တက်နိုင်တော့ online ကိုပြန်ဖြည့်ပေးပါမယ်အဲ့ဒါပြီးတော့ audience တွေကမေးချင်တာလေးတစ်ခုနှစ်ခုလောက်ပြီးလို့ရှိရင်ကျွန်တော်တို့ summarize လုပ်ပြီးတော့အခမ်းအနားကို master ceremony ပြန်လွှဲပေးလိုက်ပါမယ်ဟုတ် ဟုတ်ကဲ့ဟိုနောက်တစ်ခုမေးထားတာတော့ anonymous attendance ကမေးထားတာ can prebiotics and probiotics can give in acute GE ပေါ့နော်အဲ့တော့ acute GE မှာတော့ကျွန်တော်တို့ guideline တွေကလည်း recommend လုပ်ပါတယ်အဲ့တော့ probiotics ကပေးလို့ရတယ် acute infectious diarrhea ရော antibiotic associated diarrhea ရော clostridium difficile associated diarrhea ရောဟိုဟာပေးလို့ရပါတယ်အဲ့တော့ပေးလို့ရတဲ့ဟာတွေကတော့ Saccharomyces boulardii တို့ပါတို့ပေးလို့ရတာရှိပါတယ်နော်ပြီးတော့နောက်ဟာတွေကတော့ဟို HIV associated diarrhea မှာပေးလို့ရလားဆိုတော့ HIV associated diarrhea လို့တော့သူက guideline တွေကတော့မပြောဘူးပေါ့နော် infectious diarrhea မှာပေးလို့ရတယ်ဆိုတော့ကျမတို့လည်း HIV associated diarrhea တွေမှာ probiotics တော့ပေးပါတယ် HIV associated diarrhea တွေကျွန်တော်တို့သုံးကြည့်ပါတယ်သုံးကြည့်တော့တချို့တွေလည်းအဆင်ပြေတယ်တချို့တွေလည်းအဆင်မပြေဘူးเนาะဘာလို့အဆင်မပြေလဲဆိုတော့သူ့ရဲ့ microbiota နဲ့ microflora ကျွန်တော်တို့ ਨੇ တူမှာမဟုတ်တော့ဘူး immune ရှိတဲ့စာကြာနေပြီသူ့ပေးထားတဲ့ဆေးတွေကလည်းခုနဘာတွေပြောင်းနေမလဲမသိဘူး antiviral တွေရတယ်လေဆိုတော့တချို့က response လုပ်တယ်တချို့က response မလုပ်ဘူးဆိုတော့ response လုပ်ရင်တော့လည်းကျွန်တော်တို့အဲ့လူကိုဒီဆေးပဲဆက်ပေးတာပေါ့နော်မလုပ်ဘူးဆိုရင်တစ်ချက်ပဲ H barrier immune တအားကြာနေတယ်ကျွန်တော်မပေးတော့ immune တအားကြာနေတော့သူက it's a contraindication to use the probiotic ပေါ့နော်ကျောင်းကျန်တဲ့ဟာလေးတွေကကျွန်တော်တို့ပြီးတော့ဖြည့်ပေးပါမယ်ဆရာတို့ in person တက်တဲ့ဆရာတွေကဗာမြန်မေးချင်တယ်မြင် question တစ်ခုလောက်တော့ကျွန်တော်တို့ဖြည့်ပေးနိုင်အောင်မထင်တယ်ခင်ဗျဆရာတို့မေးရမရှိတော့ဘူးဆိုလဲကျွန်တော်အခမ်းအနားကို summarize လုပ်ပြီးတော့ရက်လိုက်ပါမယ်နော်ဒီနေ့အခမ်းအနားကိုလာတက်ပေးကြတဲ့ general physician တွေ family physician တွေ surgeon တွေ internal medicine က specialist တွေနောက် MO တွေနောက် GI department ကအဖွဲ့တွေရယ်နောက်ဆရာမကြီးဘာမခတော်ကြီးသင်းဘာမခဒေါ်လာမြတ်နယ်ဘာမခဒေါ်တန်းထင်းတက်တဲ့အဖွဲ့တွေ online တက်တဲ့အဖွဲ့တွေစေယုံအုပ်တွေနောက်စေယုံကတာဝန်ရှိတဲ့အဖွဲ့တွေနောက် endoscopy ခန်းအဖွဲ့တွေကျွန်တော်တို့ရဲ့ senior ဖြစ်တဲ့ဆရာတွေတငယ်ချင်းတွေနောက် junior ဖြစ်တဲ့လူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဒီဟာကို support လုပ်ပေးတဲ့ AA အဖွဲ့လည်းကျေးဇူးအများကြီးတင်ပါတယ်ခုနပြောသလိုပဲ symposium တစ်ခုတော့ကျွန်တော်ပြန်လုပ်ဖို့တော့မှန်းထားပါတယ်မှန်းထားတာအဲ့အချိန်မှာတော့ဒီ two speaker ကိုတော့ကျွန်တော်ပြန်ဖိတ်ချင်တယ်ဟောဆိုဒီ knowledge အကျန်တဲ့လူတွေရောက်ဖို့တော့လိုသေးတယ်နောက် microbiology ကိုတော့ကျွန်တော်တယောက်ဖိတ်ချင်တယ်especially မတော်ကြီးစင်းပေါ့နော်အမပြောပြမယ်ဆိုတော့ကျွန်တော်တို့အတွက်ကတော့ is an honor for us ပေါ့နော်ဆိုတော့အမတကယ်လို့အလုပ်ရှုပ်တယ်မပြောနိုင်ဘူးဆိုတော့အမ recommend လုပ်တဲ့တယောက်ကိုကျွန်တော်တို့ဖိတ်ချင်ပါတယ်နောက် pediatrician တယောက်ကိုကျွန်တော်တို့ဖိတ်ချင်ပါတယ်အမတော်လမ်းမြတ်နယ်ဖြစ်ဖြစ်အမ recommend လုပ်တဲ့တယောက်ကိုကျွန်တော်တို့ဖိတ်ချင်ပါတယ် physician တယောက်ကိုလည်းကျွန်တော်တို့ဖိတ်ချင်ပါတယ်ဘာလို့ physician လည်းအရင်အသုံးများတာပေါ့အဲ့ဒီ900လောက်နဲ့ကုမ္ပဏီကတော့ဘယ်ကုမ္ပဏီကယူမလဲတော့မသိဘူးပေါ့နော် AA ကယူမယ်ဆိုတော့ AA တော့ကျွန်တော် first ဆိုစဉ်းစားထားတာပေါ့ဘာလို့သူလောက်ထားတော့ AA ကမယူရင်တော့လေလုပ်ချင်တဲ့ကုမ္ပဏီတွေအများကြီးရှိတော့ဒီတစ်လ2လလောက်အတွင်းမှာကျွန်တော်တို့ဒီ symposium ခက်ကြီးကြီးကိုလုပ်ချင်ပါတယ်ဘာလို့ဆိုတော့ probiotic ရဲ့အသုံးကပဲတော်လူသုံးနေကြတာအကုန်လုံးလွဲနေကြတာအဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့ guide လုပ်ပြီးလိုက်လို့ရှိရင်ပို့ပြီးတော့ကောင်းလာမယ်လို့ထင်ပါတယ်နော်နောက်နားထောင်နေနေပဲအမတို့ကြီးနေကျွန်တော်တို့ information ပေးတာဆရာဝန်9000ကျော်ရှိတယ်ဆရာတို့ဘာမှအားမငင်ကြနဲ့နော်9000ကျော်ဆိုဗမာပြည်လူကြီးကလည်းစည်ရင်းစရာရဆိုတော့ကျွန်တော်တို့6တန်း60ကျော်သွားပြီလို့ထင်တယ်စည်ရင်းစရာရတော့ on ground မှာတော့ဘယ်လောက်ရှိတယ်ကျွန်တော်တို့မသိဘူး on ground ကတဝက်လောက်ရှိသလားဘယ်နေရာတွေမှာဘယ်လောက်ရှိတယ်ကျွန်တော်တို့လည်းမသိဘူးcensus လောက်ထားတာကတော့လွန်ခဲ့တဲ့အနှစ်20လောက်က52တန်းပေါ့နော်နောက်အဲ့တဲ့ထပ်ပြီးလောက်ထားတာတော့ဟောလောက်ရှိတယ်58တန်းပေါ့နော်တကယ်ဆိုအဲ့လူကြီးတိုးနှုံးနဲ့တွက်မယ်ဆိုတော့ကျွန်တော်တို့ကတန်း60လောက်ဖြစ်ရမှာပေါ့နော် on ground မှာဘယ်လောက်ရှိတယ်တော့မသိဘူးဆရာဝန်ကတော့ဆရာတို့စိတ်မူနဲ့
9000ကျော်ရှိတယ်တဲ့ကျွန်တော်တွေ့ကြည့်တယ်9000ကျော်တည်တဲ့ဆရာဝန်တွေအဲ့ထဲမှာပါတာပေါ့နော်ဒီစမအလိုပဲထုတ်ထားပေးတာပေါ့နော်တည်သွားတဲ့ဆရာကြီးတွေပေါ့နော်ဥပမာဆရာဦးမောင်ဝင်းစမတွေထဲမှာပါနေတာ9000ကျော်ထဲမှာတည်သွားတဲ့ဆရာကြီးတွေမရှိတော့တငယ်ချင်းတွေမှာနှုတ်လိုက်မယ်ဆိုရင်တော့အဲ့ဒါကလည်း2000 3000လောက်တော့ကျွန်တော်တို့တွေကရော့သွားပြီထင်တယ်ကျွန်တော်တို့စီနီယာတွေထဲမှာဆုံးသွားတဲ့ဆရာကြီးတွေအကုန်လုံးကတော့အဲ့ဒါတွေကကျွန်တော်တို့ကပြန်ပြီးတော့ active ဘယ်လောက်များဖြစ်နေတယ်ကျွန်တော်တို့ပြန်စဉ်းစားကြည့်ရတာပေါ့နော်နောက်တစ်ခါ physician လုပ်နေသူက clinical ကိုပြောတာပေါ့နော် clinical တကယ်ကို GP လုပ်တယ်ပါညာဘယ်နှစ်ယောက်များရှိမလဲတော့ကျွန်တော်မသိဘူးအများကြီး admin မှာလည်းဆရာဝန်တွေပဲရှိတယ် COD ကလည်းဆရာဝန်တွေ NGO မှာလုပ်တဲ့ဟာတွေကားပွဲစားဆရာဝန်တွေလည်းရှိသေးတယ်အများကြီးပဲဆိုတော့ကျွန်တော်တို့ချမ်းသာတယ်အိမ်ပွဲစားဆရာဝန်တွေအများကြီးရှိတယ်တကယ် clinician ကဘယ်လောက်များကြံမလဲတော့မသိဘူးနောက်တစ်ခါကျတော့ဒီပြည်ပကိုအလေသွားတဲ့ဆရာဝန်တွေကလည်းတဝက်လောက်တော့ရှိမှထင်တယ်ဆိုတော့ကျွန်တော်တို့9000မှာဘယ်လောက်များစစ်ကြည့်လိုက်ရင်ဘယ်လောက်များကြံပြီးကျွန်တော်မှန်းတာတော့1000ကိုမကျော်တော့ဘူးထင်တယ်ကျွန်တော်မှန်းကြည့်လိုက်ကျွန်တော်မှားခြင်းနဲ့မှားပါပေါ့နော်စိတ်ပိုင်းဆရာတို့စင်းလေးလိုက်တွေ့ကြည့်ဖို့တော့ကောင်းတယ်နော်ဘဝကြီးမှာတကယ်admin လည်းမလုပ်ဘူး clinician ပဲလုပ်တဲ့လူကဘယ်လောက်များရှိတယ်ဆိုအဲ့အချိုးစားနေဆိုတော့ကျွန်တော်တို့ကတော်တော်နေဦးပေါ့နော်9000တာတကယ်ရှိတော့ကျွန်တော်တို့အရင်ကောင်းတာပဲနော်9000တာတကယ်ရှိတော့ကျွန်တော်တို့မှာအင်အားအပြည့်စုံတဲ့သူများတွေကိုညတို့မှာတစ်နှစ်3000လောက်ရှိရင်ငါတို့ကလည်းအနှစ်60လောက်မှာ9000လောက်ရှိနေပြီပေါ့ကျွန်တော်တို့ကပြန်ပြောနေတာပေါ့နော်တကယ်လုံနေဆရာဝန်တွေကျွန်တော်ချီးကျူးပါတယ်ဘာလဲဆိုတော့အပြင်ထွက်ရင်ဒီမဲ့ကောင်းတယ်ဆိုတာသိတာပဲဘယ်သူမှမသိဘူးမရှိဘူးအပြင်မှာသွားလုပ်မယ်ဆိုရင် nurse အိတ်သွားလုပ်ရင်တော့မှကျွန်တော်တို့လည်းပို့အဆင်ပြေတော့တယ်အင်္ဂလိပ်လိုလည်းတတ်တယ် medical terms တွေလည်းတတ်တယ်ဘာလို့ဒီမှာလုပ်နေကြလဲဆိုတော့ဒီနိုင်ငံမှာနေရင်လို့ပေါ့ဒီကလူတွေ treat လုပ်ခြင်းလို့ပေါ့ဒီမှာ service ပေးခြင်းလို့ပေါ့အဲ့လူတော့ကျွန်တော်က honor လုပ်ပါတယ်ဆရာတို့ထွက်မပြေးကြပါနဲ့ထွက်ပြေးရင်ကျွန်တော်တို့ဘယ်သူပြမှာမသိဘူးဆရာတို့ပဲကျွန်တော်တို့အားကိုးပြီးတော့ပြနေတယ်ယူရီးယားသွားမယ်ဆိုတဲ့တောင်းတယ်ပတ်စံရှိတဲ့လူကပြဿနာမရှိဘူးဆရာပတ်စံရှိတဲ့လူကကျွန်တော်တို့ပြမှာလည်းမဟုတ်ဘူးယူရီးယားစင်ကာပူဂျပန်ကဘာပတ်ပြီးပြလို့ရတယ်ကျွန်တော်တို့အားထားနေတဲ့လူကြီးက80လောက်ကကျွန်တော်တို့အားထားနေရတာအပြင်လည်းမထွက်နိုင်ဘူးရန်ကုန်လာပြဖို့တော့မလိုဘူး GP ဒါတွေပဲအားထားနေရတာဒီလူတွေပဲကျွန်တော်တို့က service ပေးနေတာယူရီးယားသွားခြင်းလို့ကျွန်တော်လာပြောကျွန်တော်လုံးဝစိတ်မဆိုးဘူးရတယ်သွားပါသွားပြီးတော့ပြန်လာလို့နားမလည်လည်းပြန်မေးလို့ရတယ်ရှင်းပြတယ်ဆရာယူရီးယားပုံစံတိုင်းရှင်းပြမယ်ရပါတယ်ယူရီးယားပုံစံရှင်းပြမယ်ယူရီးယားလူတော့ကျွန်တော်ပေးမှရမယ်နော်ယူရီးယားပုံစံတိုင်းလေးရှင်းပြခြင်းနဲ့စက်က2000လောက်နေဆိုတော့အဲ့တော့တိတ်အဆင်မပြေတော့ဘူးဆရာယူရီးယားပုံစံတိုင်းရှင်းပြအားရတယ်ယူရီးယားပုံစံစင်ကာပူပုံစံတိုင်းရှင်းပြစီခြင်းနဲ့ရတယ်စင်ကာပူက10 minute ကိုသူကပုတ်လို့ထားလို့ရှိရင်စင်ကာပူ60 working ဝင်လာလို့ရှိရင်120 long consultation ဆိုမိနစ်20ကျော်သွားလို့ရှိရင်စင်ကာပူစလုံး200ပေါ့နော်ဆိုတော့သူတို့စင်ကာပူစတိုင်နဲ့ဆွေးနွေးရင်လည်းကျွန်တော်တို့ကဆွေးနွေးလို့ရတယ်စလုံး200ရရင်လည်းကျွန်တော်2ယောက်လောက်ကြည့်ပြီးကျွန်တော်တစ်နေ့လုံးဘာမှမလုပ်တော့ဘူးတရက်ကျွန်တော်2ယောက်ပဲကြည့်မှာယူရီးယားစတိုင်ကြည့်ပါဆိုပြီးကျွန်တော်တရက်9ယောက်ဆိုတော်ပြီမိနစ်20ပေးမယ်ပတ်တယောက်ကိုပတ်3000ပတ်3000ဘောင်းကြီး3သိန်းလားမသိဖြစ်မှာနော်ခုပေါက်ဈေးက100လောက်ရှိမယ်တင်တယ်95ကနေတက်လာတာနော်စီဈေးကလည်း2900ပတ်ဈေးကလည်း100ကျော်လာပြီဆိုတော့ယူရီးယားကိုကြည့်ပါဆိုကျွန်တော်ကြည့်ပြီးမယ်ဝမ်းသာအားနဲ့9ယောက်လောက်ဆိုကျွန်တော်တော်ပြီလောဘမကြည့်ဘူးနော်ပတ်3000ဆိုတော့3သိန်း15သိန်းဆိုတော့ကျွန်တော်စားလို့ရပြီတော့တင်လေတလားလုံးတော့ကျွန်တော်စားလို့ရပြီကျွန်တော်အသုံးပြုအသိမရှိဘူးဆိုတော့လုတ်ပြီးနေတဲ့ဆရာတို့ကျွန်တော်ကျေးဇူးအများကြီးတင်တယ်ဆရာဝန်ကြီးဖြတ်ပြောတယ်ငွေမက်တယ်ဆိုတော့ငွေမက်လို့တော့မဟုတ်ပါဘူးမရှိရင်တော့ကျွန်တော်တို့ကဘာနဲ့သွားစားကြမလဲပေါ့နော်ကျွန်တော်တို့ဆရာရဲ့အရန်ကျေးဇူးတင်တာပဲနေ့တိုင်းထမင်းလာပို့နေတာတို့ဟင်းလာပို့နေတာတို့တယောက်မှလည်းမရှိဘူးဆိုတော့တခါတည်းတော့ပို့တာတော့ရှိတာပေါ့နော်ဆိုတော့ကျွန်တော်တို့ကဒီစေကန်း income နဲ့ပဲကျွန်တော်တို့ကရက်တည်နေရတာဒါပေမဲ့ကျွန်တော်တို့ဝင်တဲ့ income ကကျွန်တော်တို့တမာစီကကျွန်တော်တို့လိုတာလုပ်တယ်ကောင်းတာလုပ်ပေးတယ်ရဖားလုပ်တင်ရဖားလုပ်ပေးတယ်ကိုကုနိုင်ကုပေးတယ်ကိုမကုနိုင်တဲ့ဒီဟာကြီးကိုကျွန်တော်တို့ဆွဲမထားဘူးနိုင်ငံသားသွားတင်ရင်လည်းကျွန်တော်လွှဲပေးလိုက်တာပဲဒါကတော့ဘာမှပြောမဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့ဝင်တဲ့ income ကိုတော့ကျွန်တော်တို့ကတော့တမာစီကလိုပဲယူဆတာပေါ့နော်တချို့လည်းကျွန်တော်တို့ FOC လုပ်ပေးတယ်နော်ဆရာဝန်တွေလုပ်ပေးတယ်တချို့ဆရာဝန်ကြီးကျွန်တော် FOC မလုပ်ပေးဘူးဘာလို့မလုပ်ပေးလဲဆိုတော့သူ့ကိုကြည့်တဲ့စံသက်က2000သူလာကြော့တာ9သိန်းဖို့လောက်ရှိတယ်ပို့ကုန်တယ်ပို့ပြီးတော့လေသူခင်ဗျာပို့လေအလုပ်ရှုပ်တယ်နောက်တစ်ခေါက်တည်းပြန်လာရတယ်ဆိုတော့တချို့ကြတော့ကျွန်တော်ပတ်စံယူလိုက်တယ်ဆိုတာသူ့မကုန်စေခြင်းလို့ယူလိုက်တာတချို့ကလည်းအပြင်မှာပြောတယ်ဆရာဝန်ချင်းတော့ပတ်စံယူတယ်ပတ်စံမယူခြင်းဘူးတချို့ကြတော့အားနာပြီးတော့လေလာပို့တာအဲ့ဒါသူ2000မကသူပို့ကုန်တယ်အဲ့တော့တချို့ကတော့ကျွန်တော်တော့ယူလိုက်တယ်တချို့တော့လည်းကျွန်တော်မယူလိုက်ဘူးသူ့ပုံမူတည်ပြီးတော့ပေါ့နော်ယူခြင်းလို့ယူတာမဟုတ်ပါဘူးကျွန်တော်တို့ colleague တွေကကျွန်တော်တို့ FOC လုပ်ပေးရအောင်ထားပါတော့အမတော်ကြီးသွင်းကျွန်တော် FOC လုပ်နောက်နေ့ကျအမနေမှာမဟုတ်ဘူးအမကျွန်တော်တခုခုယူတာပါပဲဆိုအများကြီးပဲပို့ကုန်တယ်ဆရာမကြီးတွေဆရာဦးစောဝင်းတို့ဆရာဦးတိုးလွင်တို့ဆိုရဲအလကားလုပ်ပေးလိုက်တယ်လာပေးလို့ရှိရင် I watch ပေါ်လာပေးတယ်ကျွန်တော်လုပ်ပေးတဲ့ဟာတွေသူတို့အများကြီးကိုလေပေးရတော့တချို့တွေဆိုလို့ရှိရင်ကျွန်တော်က
FOC မလို့ဘယ်နဲ့ပတ်စံယူလိုက်တာဆိုတမင်အဲ့ဆရာတွေကိုတက်တာစေခြင်းလို့ပေါ့နော်အချင်းချင်းကတော့ကျွန်တော်တို့မယူပါဘူးအဲ့တော့ဒီနေ့ပြောပြတဲ့ speaker နဲ့ကိုလည်းကျွန်တော်ရန်ကုန်ကြီးလုပ်ပါတယ် summarize လုပ်ရမယ်ဆိုလို့ရှိရင်တော့ပြောသွားတော့ microbiome အကြောင်းပြောတယ် probiotic အကြောင်းပြောတယ်အဲ့တော့မေးကြတဲ့ question က what is the best probiotic ပေါ့ the best probiotic ဆိုကျွန်တော်တို့တော့မရှိဘူးအဲ့တော့ဆရာရဲ့ strain ပေါ်မူတည်မယ်လူနာရဲ့ condition ပေါ်မူတည်မယ် underlying comorbidity ပေါ်မူတည်မယ်ဘာ antibiotic တောက်ထားလဲအသက်ဘယ်လောက်လဲကြားလားမလားအမေရိကန်မှာနေတာလားဂျပန်မှာနေတာလားဗမာမှာနေတာလားတောမှာနေတာလား hygiene ကဘယ်လောက်ရှိတယ်အဲ့ဒါတွေမျိုးစုံပေါ်မူတည်ပြီးတော့သူနဲ့ကြိုက်တဲ့ probiotic ဖြစ်မှာပေါ့နော်သူတို့ရှိမှာတော့ microbiome study ဆိုတာရှိတယ်အဲ့ study ကြည့်ပြီးတော့ပေးကြတယ်ကျွန်တော်တို့ antibiotic guide လုပ်တယ်လို့ပေါ့သူခန္ဓာကိုယ်ရဲ့ stew ကထွက်လာတဲ့ microbiome ကို microbiome study ဆိုတာရှိတယ်ရှိပြီးတော့မှသူတို့ကအဲ့အတွက်ပေးကြတာကျွန်တော်တို့ကတော့ microbiome study မလုပ်နိုင်ဘူးပေါ့နော်နောက်တစ်ခုကများများတောင်းရင်ကောင်းသလားဆိုတော့မကောင်းအဲ့ဒါတော့ရှင်းသွားပြီလို့ထင်ပါတယ်နော်ကျွန်တော်တို့လည်းလာမေးတယ်20 billion နဲ့30 billion နဲ့နော်ကျွန်တော်တို့ပြောလိုက်တယ် online ဟာတော့ကျွန်တော်တို့တစ်ခါမှမတောက်ဘူးလို့အလကားပေးလဲကျွန်တော်တောက်မှာမဟုတ်ဘူးလို့ made in USA တို့ made in UK တို့ဆိုတာအဲ့ဒါမကဘူး made in USA plus UK plus ဂျပန်နဲ့ကျွန်တော်ရိုက်ပြီးလို့ရတယ်လို့ဘူးပေါ်မှာကြိုက်တဲ့ဒစိတ်လေးပြောလို့ရတယ်ဆိုတော့အဲ့ဒါကို control လုပ်တဲ့ online ကို control လုပ်ဖို့တအားခက်ခဲတာမြေပြင်တော့မှကျွန်တော်တို့ control လုပ်တအားခက်ခဲတယ်ကျွန်တော် online ပေါ်ကပစ္စည်းတွေကိုဘယ်လိုမှ control မလုပ်နိုင်ဘူးနောက်တစ်ခါသေချာပြောသွားတယ် shelf life ကအရေးကြီးတယ်ပေါ့နော်သူ shelf life ဘယ်လောက်ရှိမှန်းဆရာတို့မသိနိုင်ဘူးဆရာအဲ့တော့နိုင်ငံခြားသားတွေနေမေးကြည့်တယ်အစားအသောက်က probiotic ပဲဟာကောင်းတယ်ဆို fresh တွေကောင်းနေပဲတဲ့အများကြီးပါတယ်ကြာလေ probiotic ကညော့သွားတယ်အဲ့တော့အမေရိကန်ကနေတကယ်တွင်လာမယ်ဆိုလို့ရှိရင်လေမြန်နဲ့တော့ဘယ်သူမှပို့မှာမဟုတ်ကြဘူးအကောင်းဆုံးကကားလမ်းနဲ့လည်းမဖြစ်နိုင်ဘူးသင်္ဘောနဲ့ပဲပို့သင်္ဘောနဲ့အောက်မှာထားတော့သူဒီဟာကိုဘယ်လိုများအပူချိန်ထိန်းမလဲဘယ်လိုလုပ်မလဲမသိဘူးနော်အဲ့တော့ online probiotic တော့ကျွန်တော်ကသိအားမပေးဘူးတချို့လည်းသူတို့ probiotic ကစိတ်ချရပါတယ် USA ကသွင်းတာ USA ကသွင်းတာကိစ္စမရှိဘူးသူဘယ်လို transfer လုပ်လဲဒီရောက်တော့ဘယ်လို storage လုပ်ထားလဲသူတို့ပြောတဲ့ temperature မှာထိန်းလားမထိန်းလားဆိုတော့ကျွန်တော်တို့ probiotic prebiotic တို့ဗမာပြည်မှာရှိတဲ့ကုမ္ပဏီအားတွေပဲသုံးပါတယ်။ဘာလို့ဆိုသူတို့ကကျွန်တော်တို့ပြောတဲ့ဟာတွေရဲ့ 100% မှာသူတို့90လောက်တော့လိုက်နာတယ်။သူတို့လည်းရန်ကုန်ပြည်တော့မလိုက်နာဘူး။ခိုးတဲ့နေရာမှာခိုးတယ်။အေးအေးကန်းရှိတဲ့နေရာမှာရှိတယ်။အဲ့ဒါကိုတော့ကျွန်တော်တို့က beyond our control အဲ့ဒါကတော့ FTA တို့ဘာတော့ဝင်ဆက်ရမှာပေါ့နော်။အဲ့တော့ဘာပဲပြော online နဲ့တော့ကျွန်တော်အများကြီးသူတို့ယုံတယ်။အဲ့တော့ကုမ္ပဏီကသွင်းတဲ့ဟာကိုပဲကျွန်တော်သုံးပါတယ်။ဘယ်ကုမ္ပဏီကသုံးလဲဆိုလို့ရှိရင်တော့ကျုံတဲ့ကုမ္ပဏီသုံးတယ်။ကျုံတဲ့ကုမ္ပဏီဆိုတာကတော့ဘယ်ကုမ္ပဏီကဘယ်လိုလုပ်ထားမှမသိဘူးအဲ့တော့သူတို့ကပြောတော့ research evidence တွေလုပ်ထားတဲ့ probiotic တွေရွေးသုံးပါတယ်ကုမ္ပဏီတစ်ခုမှမရှိဘူးကျွန်တော်တို့ဗမာပြည်မှာကျွန်တော်တို့ကလုပ်ပါလို့ပြောရင်ဟုတ်ကဲ့ဆရာသူပြီးလို့ရှိရင်နောက်ပျောက်သွားတော့ sample လေး10ရောက်လောက်စားလာပြီး10အယောက်20အဲ့လောက်နဲ့ကျွန်တော်တို့မဖြစ်နိုင်ဘူးတကယ်သူပစ္စည်းကို IBS မှာကောင်းစေခြင်းလို့ဆိုရင်ကျွန်တော်တို့ဒီပစ္စည်း sample လာပြီး control နဲ့ disease နဲ့ကျွန်တော်တို့အယောက်50လောက်လုပ်ကြည့်မယ်ပြီးတော့ကောင်းရင်လည်းကောင်းတယ်ဆိုပြီးပါထွက်မယ်မကောင်းရင်လည်းမကောင်းဘူးဆိုတာထွက်မယ်မကောင်းလည်းဘာမှဝမ်းနေစရာမရှိဘူးမကောင်းဘူးဆိုတာလည်းဒါရလက်တစ်ခုပဲတချို့ကလည်းသူတို့အဖြေကောင်းမှပဲထုတ်ချင်တာပေါ့နော်ကျွန်တော်တို့ကတော့ evidence base ရှိတဲ့အောင်သုံးသိချင်တယ်မရှိတဲ့ခါကျတော့သူများနိုင်ငံ evidence ဆိုရင်ကုတ်လုပ်တာပေါ့နော်အများဆုံးကတော့ bioflow ပဲ bioflow ရဲ့ paper တွေအများကြီးပဲနောက်ထွက်တာနိုင်ငံခြား paper တွေအများကြီးထွက်တာရှိတယ်အဲ့တော့ဒီ AA တို့ခုနက Medi မြန်မာတို့သူတို့ product တွေကို scientific ဖြစ်စေချင်ဆို paper ထုတ်အောင် paper ထုတ်တော့မှကျွန်တော်တို့ကဒီဟာတွေကနိုင်ငံခြားကိုလည်းပြောလို့ရတယ် evidence base ဘာလို့မြန်မာပြည်ရဲ့ microbiome နဲ့ urea microbiome ဘယ်လိုမှမတူနိုင်ဘူးဆိုတော့အဲ့ဒါတွေကကုမ္ပဏီဘက်ကလုပ်ရမှာပါဗောနော်နောက်တစ်ခါကျတော့ duration ဘယ်လောက်သုံးရမလဲတို့ဆိုများပြောထားတယ် probiotic တောက်တိုင်းကောင်းလားမကောင်းလားတို့ဆိုများတို့ဒေါ်နန်းခင်မတို့ပြောကြတယ်နောက်တစ်ခါကျရင်ကျွန်တော်တို့ research တွေအများကြီးလုပ်တာဗောနော် safety ပေါ့နောက်တစ်ခါ probiotic အကုန်လုံးတူသလားဆိုတော့ရှင်းပါပြီနော် all the probiotic are not the same နော် probiotic နေတိုင်းတောင်းရောကောင်းလားဆိုတော့မကောင်းယောဂရှင်တော့ဘယ်လောက်ကြာတောက်အောင်မလဲဥပမာ antibiotic ပေးရဆိုရင်စပေးတဲ့နေမှာတောက် antibiotic ရက်လို့ရှိရင်သူ့ရက် H pylori ဆိုရင်2ပတ်တွဲပေး traveler diarrhea ဆို2ပတ်ပေး IBS ဆိုရင်တော့1လလောက်ပေး chronic disease ဆိုတော့နည်းနည်းပူကြပေးအများအား antibiotic တို့တောက်နေပြီရှိတယ်တနေ့ကို2ထုပ်3ထုပ်ကျွန်တော်တို့ recommend မလုပ်ဘူး guideline မှာလည်းမပါဘူးเนาะနောက်စာဖတ်ရင်တော့ကျွန်တော်တို့ guideline ကိုကျွန်တော်တို့သွားအောင် guideline ကအခု recent ထွက်တာ WGO guideline ပေါ့နော် WGO guideline က2023မှာထွက်ထားတာ ACG guideline ရှိတယ် Asian Pacific guideline ရှိတယ်အဲ့ guideline သုံးခုဖတ်လိုက်ရင်တော့ဆရာတို့ probiotic prebiotic တွေရွေးတာလွယ်သွားမယ် Nepheli မှာပဲ probiotic သုံးရမယ်အဲ့တော့ဆရာပေးကန်ဒီမှာဆရာ probiotic မှာဘာပါလဲဆိုတော့ဆရာဖတ်ရတော့Lactobacillus ပါတာလားဘယ် strain ပါတာလဲ Streptomyces ပါတာလား Borrelia ပါတာလား E. coli ပါတာအဲ့ဒါကိုကျွန်တော်တို့ antibiotic စာသင်သလိုစာဖတ်သလိုပြန်ဖတ်ရမယ်ဒီတိုင်းဒီဆေးပေးလို့မရဘူးယောဂရဲ့ condition ကပါတယ်ကျွန်တော်တို့က Nepheli တွေပေးခြင်းနေဆိုရင် Nepheli IBD တွေပေးခြင်း IBD တွေ probiotic ပါရှိတယ်အလွတ်ကျရတော့
IBS ရဲ့ sample ပဲနဲ့တရားကုလို့မရဘူးပေါ့နော်။ safety မှာတော့ generally safe လို့ပြောတာ။ FDA ကတော့တကဘာလုံးမှာသူတို့လှုပ်လာတယ်ဆိုတော့သိတယ်။ safe လို့ဘယ်တော့မှမပြောဘူး။ generally safe လို့ပဲပြောတယ်။ဆိုတော့နောက်ပြီးတော့ not without risk လို့ပြောထားတယ်။အဲ့ဒီစကားလုံးလေးကကျွန်တော်တို့တော်တော်ကြီးကိုကျွန်တော်တို့တန်ဖိုးရှိတာပေါ့နော်။လူနာမင်းရင်တော့ generally safe but not without risk. It depends on your choice ပေါ့နော် up to you ပဲ။ရှုရတယ်ကျွန်တော်တို့ဗာပြောကျွန်တော်ကဒါမတောက်ပါနဲ့ပြောတယ်အပြင်ရောက်တာနဲ့ဝယ်ပြီးတော့သူတောက်မှာပဲ။ဆိုတော့ဒီကတော့သူ့ choice ပေါ့နော်။ his body his decision ပေါ့နော်ကျွန်တော်တို့အဲ့လိုပဲအဲ့လိုလုပ်တဲ့တယ်ကျွန်တော်ဘာမှစိတ်မဆိုးဘူး။ဘာလို့လဲဆိုတော့သူ့ခန္ဓာကိုယ်နဲ့သူဆုံးဖြတ်တာပဲနော်ကျွန်တော်တို့ကဗာပြောကျွန်တော်တို့က SK2 လိမ့်မှာလို့ပြောတယ် तू ကလာကွန်လိမ့်နေလိမ့်မှာနော်သူ့ရဲ့ဟိုပါပဲနော်ဒါမှမဟုတ် तू ကခုနပရိုမီနာတို့ဘာလို့ပြောင်းလိမ့်နေလိမ့်မယ်ဒါမှမဟုတ်တရားရှိတယ်ရွှေဘုံနန်းသူလိမ့်နေလိမ့်မယ်ကျွန်တော်တို့ကဘယ်ဟာတော့ဘယ်လိုရှိတယ်လောက်ကျွန်တော်တို့ကပြောနိုင်တာပဲရှိတာပေါ့နော်တော့ probiotic ဆိုလည်းကျွန်တော်တို့အဲ့လောက်ပဲလုပ်ပေးနေပါ safety ကတော့ generally safe caution လို့တယ် common side effect တွေကတော့ bloating ဖြစ်တယ်တေးစေဟိုဖြစ်တယ်interaction လေးတွေရနိုင်တယ် allergy လေးတွေရနိုင်တယ်စားတောက်ပြီးဟိုဖြစ်တယ် ill ဖြစ်တဲ့လူတွေမသုံးပါနဲ့ critically ill ဖြစ်တဲ့လူဆိုမသုံးနဲ့ especially ICU လူနာတွေမသုံးပါနဲ့ sepsis တွေမှာမသုံးပါနဲ့ fungemia တွေမှာမသုံးပါနဲ့နောက်တစ်ခုကတော့ indwelling catheter ထည့်ထားတဲ့ patient တွေမှာမသုံးပါနဲ့ ICU လိုင်းရှိလို့ရှိရင်မသုံးပါနဲ့အဲ့ဒီပြဿနာဘယ်ကစလဲဆို ICU ထဲမှာ patient တယောက်က acute severe pancreatitis ရတယ်အဲ့ဒီလူနာကို probiotic ပေးလိုက်တယ်ပေးလိုက်ပြီးတော့ septicemia နဲ့ fungemia ရပြီးတော့ဆုံးသွားတယ်ဆုံးသွားပြီးဆိုပြန်လိုက်တဲ့ခါကျတော့မှ probiotic ကိုသွားတွေ့တဲ့ခါကျတော့severe sepsis မှာမသုံးပါနဲ့ acute pancreatitis မှာလည်းသူတို့ကဒီဟာကြောင့်တော့မဟုတ်ဘူးပေါ့လေသူ septicemia ဝင်သွားတာဒီ probiotic ကြောင့်လို့ထင်တယ်ဆိုတော့ပြေးကြတယ်အဲ့ဒါတွေတက်မှာနောက်မသုံးဖို့သူတို့ပြောတာပေါ့နော်နောက်တစ်ခုကတော့ all the probiotic က the same လားဆိုရင်တော့ not the same ပေါ့နော် final my remarks ကတော့congratulations for two speaker Dr. Nankin Pongtin, consultant gastroenterologist from Yangon General Hospital, Department of Gastroenterology, University of Medicine 2, the second speaker, Associate Professor Dr. Sumomya, Department of Gastroenterology, Yangon General Hospital, University of Medicine 1, for your excellence and scientific and knowledgeable contribution to our medical society. The last one remark is the best lecture for me about microbiome and probiotic during my gastroenterology career. So thank you everyone. Thank you. So I will refer the events to the master of ceremony. Thank you. Thank you ပါဆရာကြီးဟုတ်ကဲ့ပါQ&A အစီအစဉ်ကိုအခုလိုမျိုးစိတ်ရှည်စွာနဲ့ပေါ့နော်တတိချာချာလေးဖြည့်ပေးသွားပါတယ် Chairperson ဆရာကြီး Consultant Gastroenterologist Professor သိမ့်မြင့် Speaker များဖြစ်ကြတယ်အမဒေါက်တာဆွေမုံများနဲ့အမဒေါက်တာနန်းခင်ဖုန်းတင်တို့အားအထူးပင်ကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်ဆက်လက်ပြီးတော့ကျွန်တော်တို့ AA Medical Product Ltd ရဲ့Microbiomes Product Presentation အစီအစဉ်ဖြစ်ပါတယ် Product Presentation ပြောကြားပေးပါရန် AA Medical Product Ltd မှာ Public Relation and Product Manager ဒေါက်တာအောင်နီလိုင်အားစင်မြင့်မော်ဆိုလေးသားစွာဖိတ်ခေါ်အပ်ပါတယ်ရှင် Product Training ပြီးမှ Lucky Draw အစီအစဉ်လေးကိုကျင်းပပေးမှာဖြစ်ပါတယ်ဆရာဆရာမတို့အားလုံးကဆက်လက်ပြီးတော့နားဆင်ပေးကြဖို့လည်းမေတ္တာရပ်ခံပါတယ်ရှင်ကျွန်တော်တို့ Lucky Draw ကိုဒီ physical ပေါ့နော် physical လာတဲ့ဆရာဆရာမများအားလုံးကိုကျွန်တော်တို့၄စုပေါ့နော်မဲဖောက်ပေးပါမယ် online ကဆရာဆရာမများကိုလည်းမဲဖောက်ပေးမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီနေ့AA Medical မှာကြီးမှုကျင်းပါတယ်ပေါ့နော်ဒီစိတ်ဝင်စားစရာကောင်းတဲ့ microbes microbiome ပေါ့နော်ဒီ topic လေးကိုonline ကနေရောလူကိုယ်တိုင်ရောကြွားရောက်ချင်းမြင်နေတဲ့ဆရာဆရာမတို့အထူးပဲကျေးဇူးတင်ရှိပါတယ်အမှန်စိတ်ဝင်စားစရာကောင်းပါတယ်ကျွန်တော်တို့ဘာလို့သတိရလဲဆိုတော့ကျောင်းလုံးอ่ะပေါ့နော် microbiology pathology biochemistry ဒီနေ့ပြောရတဲ့ဘာသာပေါင်းစုံအကုန်ပါပါတယ် clinical အစပေါ့နော်ကြွားရောက်လာတဲ့ဆရာမကြီးတွေလည်းအထူးကျေးဇူးတင်ပါတယ်။နောက်ကျွန်တော်တို့သိတယ်လို့နဲ့ပေါ့နော်မသိသေးတဲ့အကြောင်းအရာတွေရောနောက်သိချင်နေတဲ့အကြောင်းအရာတွေရောဆရာကြီးကောင်းစဉ်ပေးထားတယ်လို့ပဲ what we want to know ပေါ့။အဲ့တော့ကျွန်တော်တို့တော်တော်များများလည်းသိလိုက်ရပါတယ်။ဒီနေ့အချိန်လေးနည်းနေတဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ presentation လေးကိုအတူချုပ်လေးပဲပြောပါမယ်။ Microbiomes founder
ပေါင်တာနဲ့ capsule 2မျိုးရှိပါတယ်ဟိုးရင်တော့ဆရာတို့လည်းသိချင်သိမှာပါ Medilet S ဆိုတဲ့နာမည်နဲ့တွင်းပါတယ်2020နောက်ပိုင်းမှာ Medibio S ဆိုပြီးတော့ USA ကနေကျွန်တော်ပြောင်းထုတ်ပါတယ်အရင်တော့ကိုရီးယားမိတ်ပေါ့နော်အဲ့တော့ formula ကတော့အတူတူပါပဲပေါင်တာအရင်ထွက်ပြီးတော့ capsule ကနောက်ကနေလိုက်ထုတ်လုပ်ပါတယ်အဲ့တော့ဒီပေါင်တာတော့လက်ရှိဈေးကွက်မှာတော့ကျွန်တော်တို့ကတစ်ထုပ်တစ်ဘူးမှ25တုပ်ပါပါတယ် capsule ကတော့10လုံးက3က packaging ဖြစ်ပါတယ်အဲ့တော့ပါဝင်တဲ့ content တွေကတော့ပေါ့နော်ဟိုမတို့ခုန guideline နဲ့တော့နည်းနည်းလေးတော့မတူပေါ့ကျွန်တော်တို့ဒီမှာပါတာတော့ bacillus subtilis 1 gram ပေါင်တာတစ်ထုပ်မှာ bacillus subtilis 25 million streptococcus pcm က225 million ဖြစ်ပါတယ်capsule မှာတော့သူကဒီ bacillus subtilis က50 million နဲ့ enterococcus pcm က450ပေါ့နော်အဲ့တော့ bacillus subtilis ရှင်းလိုက်ရင်တော့1 capsule ကဒီဘက်ကပေါင်တာ2ထုပ်နဲ့ညီမျှပါတယ်ဟိုဘက်က streptococcus pcm ကဒီက450ဟိုမှာ200အစိတ်ပေါ့နော်ဒီမှာနည်းနည်းလေး label လေးမှာပါကွာခြားချက်ရှိလဲဒီဘက်မှာ streptococcus pcm လို့ပြောပြီးဒီဘက်မှာ enterococcus pcm ဖြစ်နေပါတကယ်တော့တစ်မျိုးတည်းပါပဲဟိုအရင်တော့ကသူတို့က streptococcus pcm လို့ပြောပြီးတော့ဒီ1984နောက်ပိုင်းပေါ့နော်ဒီreclassify ပြန်လုပ်လိုက်တဲ့အခါမှာ enterococcus pcm လို့လည်းခေါ်လို့ရပါတယ်အမျိုးအစားတူတူပါပဲကျွန်တော်တို့ပေါင်တာအရင်တော့ထုတ်ထားတဲ့အတွက်ပေါ့နော်ဒီ label မှာတော့ဒီနာမည်ကိုမပြောင်းတာပဲနဲ့ capsule မှာပဲကျွန်တော်ဒီနာမည်ပြောင်းလိုက်တာပါအကောင်ကတော့အတူတူပါပဲခင်ဗျာအဲ့တော့ဒီမျိုးပေါ့နော်ဒီ microbe ကျွန်တော်တို့ဒီမှာပါတဲ့ microbial နှစ်ခုမျိုးရဲ့ထူးခြားတဲ့အာနိသင်လေးတွေရှိပါတယ် enterococcus pcm ကတော့သူက immune system ကို regulate လုပ်ပေးပါတယ်ဒါကြောင့်ခုနအမပြောသွားတဲ့ဒီ autoimmune တွေမှာလည်းသုံးလို့ရပါတယ်ဆရာကြီးပြောသလို trial လေးတွေကျွန်တော်တို့လုပ်ကြည့်ပြီးတော့အဆင်ပြေသုံးလို့ရပါတယ်နောက်တစ်ခုကတော့ဒီ barrier function gut ရဲ့ပေါ့နော် barrier function ကိုလည်း improve လုပ်ပေးပါတယ်နောက်သူ့မှာထူးခြားတဲ့အချက်တွေက antimicrobial substance တွေ produce လုပ်ပေးပါတယ်အထူးသဖြင့် bacteriocin နဲ့ organic acids တွေပါဒါကြောင့်မလို့ကျွန်တော်တို့အစားတောက်ထဲမှာပါတာပဲဖြစ်ဖြစ်ဘယ်ဟာလာပေါ့နော်ဒီ harmful bacteria တွေ growth ကိုလည်း inhibit လုပ်တယ်ဒါကြောင့် reduce the risk of infection ဖြစ်ပါတယ်တတိယတစ်ချက်ကတော့သူက digestive aids အနေနဲ့လည်းလုပ်ပေးပါတယ်အဓိကတော့သူက breakdown of food and absorption of nutrients မှာသူက facilitate လုပ်ပေးပါတယ်ဒါတော့ခြုံပြောရရင်တော့နောက်ဆုံးကတော့အဓိကတော့ to prevent the diarrhea ပါနောက်တစ်ခုကနောက် microbial ကောင်တစ်ခုဖြစ်တဲ့ bacillus subtilis probiotic ကတော့သူကအဓိက prevent anti-inflammatory response တွေပါthrough in the intestine ပေါ့နော် also the strengthening the gut barrier ဖြစ်ပါတယ်ဒါကြောင့်မလို့ chronic inflammation ဒီ within the gut မှာဆိုရင်လည်းသူ့ကိုပြီးလို့ရပါတယ်အဲ့တော့သူရဲ့ action အနေနဲ့ပြန်ပြောရရင်တော့အဓိကတော့ normal gut flora တွေကို restore ပြန်လုပ်ပေးတယ် harmful bacteria တွေကို inhibit လုပ်ပေးတယ် digestive function ကောင်းအောင်လုပ်ပေးတယ် immune system ကောင်းအောင်လုပ်ပေးပါတယ်အဲ့တော့ indication အနေနဲ့ကတော့ main indication ကတော့ဟိုဆရာတို့လည်းသိပြီးပါပဲ anti diarrhea effect ရှိတဲ့အတွက်အဓိကတော့ကျွန်တော် antibiotic induced diarrhea မှာပေးပါတယ်နောက်တစ်ချက်ကတော့ကျွန်တော်ပုံမှန် daily life မှာကြုံနေရတဲ့ constipation loose stool abdominal fullness ပေါ့အစားသဖြင့်ဒီ symptom တွေမှာလည်းပေးလို့ရတယ်နောက် IBS လို့ခေါ်တဲ့ irritable bowel syndrome symptom တွေကိုတက်တာအောင်လည်းပေးပြီးလို့ရပါတယ်dosage အနေနဲ့ကတော့ကျွန်တော်ဒီ production site ဘက်ကပြောတာတော့ဒီ capsule ဆိုရင်ပေါ့နော်ကလေးကြီးတွေကနေစပြီးလူကြီးတွေအတူကြီးရွယ်ပါတယ် above 12 years so ပေါ့ one capsule for one time 2 to 3 times a day ဖြစ်ပါတယ်ပေါင်တာအနေနဲ့ကတော့သူကကလေးငယ်လေးတွေပါပေးလို့ရပါတယ်ခင်ဗျာခုန dose ကတစ်ဝက်ဖြစ်တဲ့အတွက်ပေါ့နော်ကလေးငယ်လေးတွေဆိုရင်အနည်းဆုံးတစ်ထုပ်ကနေ2ထုပ်တစ်နေ့2ကြိမ်ပေါ့အများလူကြီးတွေကျတော့2ထုပ်ကနေ4ထုပ်တစ်နေ့1 to 2 twice a day ဖြစ်ပါတယ်ပြန်ပြောရရင်တော့ summary အနေနဲ့ဆိုရင်တော့အဓိကတော့ခုနပြောတဲ့ anti inflammatory effect ရှိတဲ့ဒီ bacillus subtilis နဲ့ကျွန်တော်ပုံမှန်ဒီimmune system ကို regulate လုပ်ပြီးတဲ့ streptococcus pcm တို့ပေါင်းထားပါတယ်နောက်တစ်ခုက powder form နဲ့ capsule form လေးရှိပါတယ် also used in adults and children ဖြစ်ပါတယ်ကျွန်တော်တို့ဒီ product ကတော့ room temperature မှာပဲထားလို့ရပါတယ် no need to refrigerate ပါအဲ့တော့ဒီနေ့ topic လေးပေါ့နော် implant စိတ်ဝင်စားကြအောင်တဲ့ topic လေးကိုလည်းဟိုဆရာကြီးပြေးထားတဲ့ခေါင်းစဉ်အတိုင်းပေါ့နော်microbiome what we want to know ပေါ့နော် implant မှာတန်ဖို့ရှိပါတယ်ကျွန်တော်တို့ဗလဲအကြောင်းတော့ဘာမှမသင်ခဲ့ရပါဘူး probiotic နဲ့ပတ်သက်လို့အကောင်တွေပဲသင်ခဲ့ရတယ်နော်အမကြော်ကြည်နေလဲပါတဲ့အတွက်ဟိုအကောင်တွေပဲအတကုံချက်ခဲ့ရတယ်ဟိုဘာကောင်းလဲမကောင်းလဲမသိဘူးဆရာကြီးပြောလို့ပဲအခုတည်းဒီလဲဘာကောင်းလဲကျွန်တော်တို့မသိဘူးဆရာကြီးပြောလို့ကိုယ့်အကိုဖတ်လဲသိမှာမဟုတ်ဘူးနော်ဒီအချိန်တိုလေးအတွင်းမှာအမ2ယောက်ရဲ့ရှင်းပြမှုကြောင့်ကျွန်တော်တော်တော်လေးကိုရလိုက်ပါတယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ပြီးရင် lucky draw အစီအစဉ်လေးလည်းရှိပါတယ်ခင်ဗျကျေးဇူးပါခင်ဗျ